okay အခုအတန်းကြား okay အားလုံးမင်္ဂလာပါလို့အခုမှဂျပန်စာနဲ့လိုက်လို့ပေးတော့ကျေးဇူးများတင်ပါတယ် thank you so much okay ဒီနေ့က trade skill တွေက200ပြည့်ဖို့တနေ့ပဲကျန်တော့ဆိုတော့ဆက်ပြီးတော့လုပ်ရရှာကျွန်တော်အခု engineering လုပ်နေပေါ့နော် engineer နဲ့နေတယ်တော့ထောင်ကျော် craft လိုက်တာမှပဲဟိုနည်းမဲ့ရတယ်နည်းနည်းပဲရတယ်ဆိုတော့နဲ့ခံစားနေရတယ်ပေါ့နော်ဒီတော့မြင်တယ်186 180 90နည်းနည်းတော့အချိန်တော့ပေးရအောင်မယ်ကြည့်ရတဲ့ပုံစံပေါ့နော်ကြည့်ရတာနည်းနည်းတော့အချိန်ပေးရအောင်မယ်ဆိုတော့ let's see အခုလောလောဆယ် weaver fan အရင်51တော့ weaver fan ရင်တော့တစ်ပတ်တော့ပတ်လိုက်မယ်ပတ်ပြီးတော့မှပဲဒီဘက်လာအဲ့လိုပဲလို့ဟိုဒီနားကနေဒီဘက်တော့မယ်ဆိုနီးတော့နီးပါလမ်းလျှောက်သွားတော့ရထားလိုက်ပါပြီးတော့သူတို့တွေ map တွေ nerf လိုက်ဆိုတော့နောက်ပြီးတော့ကျွန်တော်ဖုန်းဆောင်းနေမာ30စက္ကန့်ဆောင်းပညာစာ50ခွန်ဆိုတော့12နိုင်တည်းစယူတော့ထားလိုက်ပါတော့ရရမ်းလိုက်လို့ပေးရကျေးဇူးပါ thank you so much come on reflect မနေ့ကတော့တနေအကုန်လုံးရှာလိုက်တာလည်းဘာမှမကြောက်လို့နည်းနည်းတော့ set အလေး set နည်းနည်း set Eva Farma က bonus တွေကမရှိတယ်လို့ဘာလဲသိနေခုမှမတွေ့လိုက်ရ Okay infuse claw မဟုတ် trophy တော့မဟုတ်စာကီတို့မင်္ဂလာပါတက်လုပ်ပေးတာလေးကျေးဇူးများတင်ပါတယ်တော့အောင်လိုက်လာလိုက်တော့မလိုက်လာတော့Hello Louis ค่ะ Louis လို့ပဲခေါ်တာအဲ့လိုပဲကျေးဇူးများတင်ပါတယ်
မင်္ဂလာပါအီနိုဆာကီစားပြီးကြပြီလားဟိုဘက်တန်းတော့လို့ရတယ်နောက်ပြီးတော့ဂျိုကိုတို့မင်္ဂလာပါ Thank you for the like hello ဒီရေးတွေကအပေါ်ကနေကောက်နေမြင်ရတဲ့ဟာကြီးဆိုးရHello ဝင်းဖောင်တို့မင်္ဂလာပါယူလာစီဗရီယာ promotion ဘယ်လောက်လို့လဲ C3 ဆိုတော့ C0 ကနေစလို့ရှိရင်တော့ C0 ကနေစလို့ရှိရင်အများဆုံးလိုတာတော့သိလိမ့်မယ်ပေါ့နော်ပြောတယ်50-50ဆိုတော့ C3 ဟာလား C3 ဆိုတော့ 50-50 ပါတွင်ဆို6ခါဖြစ်ရမယ်အခု 50-50 အခုက show မဟုတ်သေးဘူးဆိုရှင်6က show တာဖြစ်ရင်တော့9ကပေါ့နော်ဆိုတော့ကို9လီလီ15 450အခါ450စာဆွဲဖို့ရှိရမယ်မ show လို့ရှင်
公安给我敲了54 540ခါအခါ940ဆွဲစာရှိရကန်ကောင်းတို့နှစ်ခါစတိုက်ဟိုနေ50-50ကိုနိုင်တော့ရင်တော့ဒါတစ်မျိုးပေါ့နော်အဲ့လိုမျိုးအမေတေချာတော့အခါ940ရှိလို့ရှင်တော့တေချာပေါ့ C3 ရတယ်90 100% sure 5 star ရမယ်အဲ့5 star မှာ sure လား50-50လားဆိုတော့ဒါနောက်တော့ကဏ္ဍပေါ့ဆိုတော့5ခါဆွဲရမယ် CZ 3ခါအေးပေါ့3ခါ3ကောင်ထပ်လို့တာယူလာ3ခါထပ်လို့ရဆိုတော့ကံပေါ်မှာလည်းအရန်မှုတည်ရဆိုတော့အကောင်းပါပြီဗျာSomething good မထွက်လာပြီ Jack ဟောဒါဟိုနေ profession တော့မှာ16တောင်ဖြစ်တော့မယ်နှစ်ဆနီးများတော့ဒီနေ့အာရုံမှုတွေအစီးတက်တော့ဒီနောက်ကနေလာရင်တော့မိရော White gondola နဲ့ ice gondola ကပုံစံရတူတူလာပဲHello နိုင်ငံကိုမင်္ဂလာပါ
နေပြီးတော့ east side တော့ဒီတိုင်းလမ်းလျှောက်ပြန်တဲ့အချိန်ကြီးရတယ်တဲ့ကြာပြီးတော့ and a report houseညီဝကလည်းနှမျိုးကိုကောင်းလိုက်တာဟိုပြင်းပြင်းနဲ့ရှုပ်ရှက်ခတ်ကောင်သူတို့ပြင်လိုက်တာနဲ့ပြင်လိုက်မှာပိုးတော့စိုးတော့တလုံးမျိုးပါဒီဥစ္စာ furniture ဒီမှာပြစ်ထားလိုက်လို့ရရှင်းတဲ့ရှင်းပြပါရအနည်းအချင်းရကားလေLock. Where the heck is lock? Okay, come here. Cool. That's a chowder. Boom, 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 boom. Do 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 do. No, they're not that good. No, no. တစ်ချံဝင်းစွာနဲ့လုံးထိုးဝဲရှိ Hello မြင့်ထွန်းတို့လိုက်လုပ်ပြီးတော့ကျေးဇူးများတင်ပါတယ် Thank you so much Hello Black for PVP စသချင်းကတော့ yes luck လို့ဒီမှာတစ်ပင်ပြောင်းနေ
ဟိုဘက်တစ်တင်မှာတော့ခိုးရတော့မယ်လို့ဘက်ကတော့ okay တလားတော့ရှိဒီကဒီမှာလာလဲ chest လာရဆိုတော့12နိုင်ရစတယ်ပဲထားပါဦးဒီနေ့12ကစတယ်နော်มาဒီမှာ stack တက်ရပါ stack တက်ထပ်ထွက်လာပါ stack တက် stack တက် stack တက်ဟိုင်းထွက်လာတော့ stack တက်ထပ်မထွက်လာတော့ဦးတဲ့ရက်ကိုစေးဖို့ပဲရတာ300မပြည့်ဘူးတစ်ချက်ထပ်ကုန်ပြီးတော့မှာဟာဟိုရှင်ကမ်းမဲဆိုလို့life ကကြည့်300တော့ထားနော်300ဟုတ်တယ်အကုန်လုံးဒီဘက်ပြောင်းလာတယ်
Spitfire. Green cherries. Gun allowed here. About all. Voilà, voilà, voilà. 야, 차라리 오시. Hello, ทุกคนนี่มิงลาวาလို့วันนี้တော့ရှင်းထိုးကျင့်နေရမလားทุกคนချင်းနေဘလို့ရှိရလဲမရပါဘူးနည်းနည်းရုပ်စာ New World လို့ခေါ်ရတယ်လို့ Amazon Gaming Studio ကထုတ်ထားတဲ့ game မှာတော့ဟုတ်တာတော့တစ်လားနှစ်လားအဲ့ဒါတစ်လားကျော်လောက်နှစ်လားလောက်လို့ရှိတော့ညာ Budget PC နဲ့အဆင်မပြေဘူးထင်တယ်အာပြင်နိုင်တယ်ရော
budget PC ကခဏကိုထုခန့်လင်းတို့အနေနဲ့ budget ကဘယ်လောက်လဲတော့ဥပမာဆိုကြပါစို့ကျွန်တော်ညီဆက်ပေါ့နော်3သိန်းခွဲပေါ့နော်တော်နည်းဆိုရင်တော့ဆော့လို့ရတယ်လွန်ခဲ့တဲ့နှစ်3နှစ်တော့ဝယ်ထားတဲ့3သိန်းခွဲတန်ဟိုဗာလဲ monitor ဘာမှမပေါ့ PC box ကြီးပဲဆိုလို့ရှိရင်တော့ဆော့လို့ရတယ်ကျွန်တော်ညီတော့ဆော့တယ်ဆိုတော့ budget တော့ဘယ်လောက်တော့တယောက် budget မတူဆိုတော့လေဆိုတော့ဥပမာဒါကျွန်တော်ခမန်းကြီးအရာပြောမှဆိုလို့ရှိရင်ဆိုအောင်ပြောတလို့မျိုးပဲကျွန်တော်အဲ့ဒီ PC box ပဲ3နှစ်လွန်ခဲ့တဲ့3နှစ်ခွဲ4နှစ်တော့ဝယ်ထားတဲ့ set 3သိန်းခွဲပေးရတယ်အဲ့ဒီဟာနဲ့တောင်ဆော့လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တိတော့ဒီဥစ္စာ requirement တော့အဲ့လောက်ထိတော့မမြင့်ဘူးဒါပေမဲ့အခုသူ့ရဲ့ပြဿနာပါလဲဆိုလို့ရှိရင်ခုနေပါလဲ server က Asia server မရှိဘူးအဲအကြောင်း latency ကကြာဟိုနေ latency ရှိတယ်ပေါ့ကွာ latency ရှိတယ်အဲ့လိုမျိုးအဲ့ latency ပြဿနာကပို့ပြီးဟိုနေပါလဲပို့ပြီးတော့မြင့်တယ်ပေါ့နော်သူခါအဲ့လိုမျိုးချောက budget က 600k ဆိုဥစေရထောင်တောင်းတိန်6သိန်းပဲရတယ်ဝယ်ထားတာတော့ကြာနေပြီ6သိန်းဆိုမစိုးပါဘူးလို့6သိန်းကတော့မစိုးပါဘူးအချင်းမှာစစ်စစ်အဖြစ်နဲ့အဆင်ပြေတယ်ကန်ရှင်ဖက်တောင်မှနည်းနည်းနော်ဒီဥစ္စာပိုနည်းနည်းပိုစားမယ်ကန်ရှင်ဖက်နဲ့ရှင်းမယ်ဆိုဒီဥစ္စာနည်းနည်းပိုမြင်မယ်အဲ့မှာကျွန်တော်ထင်တာတော့အားလုံးပေါင်းလိုရဲ့ setting နဲ့ဆော့ရင်တော့လုံးလို့ဆော့လို့ရမှာပါဥပမာဆိုဆော့ကျင်ခဲ့လို့ပြောတာပေါ့နော်အဲ့လိုမျိုးအဲ့ဒါဆိုတော့6သိန်းလောက်ဆိုတော့မစိုးပါဘူးကျွန်တော်ညီ3သိန်းခွဲနဲ့တောင်မှအဆင်ပြေနေတာဆော့နေလိုရဲ့ setting အကုန်ပြောင်းပြီးဖြစ်နိုင်လို့ရှိရင် VPN ရှင်းပို့ကောင်းတယ်ပေါ့နော် VPN က paid VPN မှာလည်းကောင်းလိမ့်မယ် paid VPN မဟုတ်လို့ရှိရင်တော့ကန်ကောင်းတော့ကောင်းမယ်ပေါ့နော်ကန်မကောင်းရင်တော့PVPN မဟုတ်တဲ့အတွက်သူကကန်ကောင်းကန်ဆိုးရှိနေတယ်အဓိကဟိုနေမှာလဲ port ကကောင်းသွားလို့ရှိရင်တော့မဆိုးပါဘူး VPN နဲ့ခံဆောလိုက်မဆိုးဒီကserver ရှိတာ Australia server ပဲရှိ Asia server လာမယ်လို့ပြောတယ်ဘယ်ချိန်လာမလဲတော့မသိသေးဘူးဒါပေမဲ့အခုလောလောဆယ်သူတို့လည်း bug ပြင်တာနဲ့ပဲအရန်ရှုံနေသူတို့အဲ့ဒီ AGS ကဘာဘူးရဲ့why would say yeah not bad violent descent ဘာကြီးလဲ schematic ဟုတ်တယ် Albion လိုမျိုးပဲ Albion နဲ့ဆင်းနေပေါ့နော်ဒါပေမဲ့ကျွန်တော်မင်းမဆိုကျွန်တော် Albion တော့ကျွန်တော်ဆော့လိုက်တယ် Albion တော့ကျွန်တော်ဆော့လိုက်တယ်အဲ့ဒီ graphic ရဲ့နောက်ပြီးလို့ရှိရင် graphic တိတ်မကြိုက်တာရဲ့နောက်ပြီးတော့ရှိရင်ဆော့မဲ့လို့မရှိတာနဲ့ဆိုတိတ်ပြီးတော့မဆော့ပြလိုက်ဒါပေမဲ့ဒီဥစားတော့ Albion ရဲ့ graphic နောက်တစ်ဆင့်ပေါ့နော် logo ရှင်းပြောမယ်ဆိုတော့ of course ပေါ့နော်အားလုံး 100% တော့မတူကျွန်တော်မင်းမယ်ဆိုရှင်ခမန်းကြီး85ရာခိုင်နှုန်း80ရာခိုင်နှုန်းက Albion နဲ့ဆင်တယ်ပေါ့အဲ့လိုမျိုးကစားဖို့ကစားနေကြတယ်ဘယ်ကအခုကျွန်တော်သိတာ Albion တော့မှ mobile ထွက်လာပြီလို့ကျွန်တော်သိတော့
OBO တော့မ mobile ရှိလာ X2 Windsword Windsword မှာပတ်စံတော့ပေးရအောင် OBO ကနည်းနည်းပို့ပြီးတော့ grinding ပို့ဖြစ်တယ်ပေါ့နော် crafting တွေကိုပြောတာနော် crafting တွေကိုပြောတာ OBO ကပို့ပြီး grinding ပို့ဖြစ်တယ်ဒီဥစ္စာအဲ့လောက်ထိ grinding မဖြစ်ဘူးပေါ့နော်ကျွန်တော်တင် OBO ကနည်းနည်းဘယ်လိုပြောမလဲအရန်ဟိုဘယ်လိုပြောမလဲ crafting တွေနဲ့ပတ်သက်ကျွန်တော်က crafter အောင်ဆိုတော့ crafting နဲ့အဓိကကျွန်တော်လုပ်တာဆိုတော့အဲ့လောက်ပဲကျွန်တော်ပြော PVP တဲ့ဘာညာတွေကကျွန်တော်တို့တိတ်တော့မသိပေါ့နော်ကျွန်တော်လည်း PVP တိတ်ကစားဟုတ်တယ်လို့ဆိုတော့ PVP တော့ဘာညာဆိုကျွန်တော်ညီတော့ဘာညာတော့မေးရမှာသူတို့တွေအဓိက PVP တော့အဲ့လိုကစားကျွန်တော်ကဒီအတိုင်းမှာ crafter ပစ္စည်းစုတယ် like ကောက်တယ်တွေ့ပြီးသူတို့အင်ကြီးအကောင်းစား craft ပေးတယ်အဲ့လိုမျိုးပေါ့နော်အမေ LBO ကတော့ PVP ချလိုက်လို့ရှိရင်တေတော့လို့ရှိရင်ကိုယ့်ခီရတယ်ကြာသွားတယ်ကွာဒီမှာတော့အဲ့လိုမျိုးကြာတာတော့မရှိဘူးနည်းနည်းကွာတဲ့ဟာအဲ့လိုမျိုးအရင်တော့ဆိုအခုဆိုဒီမှာကျွန်တော် PVP ဖွင့်လာတယ်ကွာအရင်တော့ဆို PVP ဖွင့်လဲရတယ်မဖွင့်လဲရတယ်ပေါ့အခုလည်းဖွင့်လဲရမဖွင့်လဲရဒါပေမဲ့အခုဖွင့်ရင် bonus ကပိုများသွားတယ်အခုလွန်ခဲ့တဲ့2ရက်လောက်ကပဲဟိုဘယ်လိုပြောမလဲ update တင်လိုက်တာလေဆိုတော့ဥပမာဆိုတစ်ပင်ခုတ်လို့ရှိရင်ကောင်းတဲ့ပစ္စည်းကျလာတဲ့ chance ပေါ့နော် luck တွေကိုသူကတိုးပေးလိုက်တယ်အဲဒါကြောင့်ကျွန်တော်လည်းအခု PVP ဖွင့်စောင့်နေရတဲ့အခြေအနေမျိုးပေါ့နော်ဒါပေမဲ့ကျွန်တော်နည်းနည်းတက်တာကအခုလောလောဆယ်ကျွန်တော် server လူနေတဲ့ server merge ဖို့ရှိပါတော့ server တစ်ခုနဲ့ပေါင်းဖို့ရှိအဲ့ပေါင်းတဲ့ဟာမလာသေးဘူးဆိုတော့ကျွန်တော် server လူနေတဲ့အတွက်ကျွန်တော်နည်းနည်းအခုလုံးလို့ရတော့မြင်လှုပ်ထားတာပေါ့နော် craft ဆရာရှိတာတော့လုံးဆရာရှိတာတော့လှုပ်ထားတာအားအကြောင်းလို့ညာ mobile ထွက်လာရဲဟိုတစ်ခါတော့တွေ့လိုက်တယ် mobile ထွက်လာတော့စုံမလားအဲ့တော့လည်းတော်မျိုးဒီဥစ္စာလည်းထွက်တော်မှာနဲ့နောက်ပြီးတော့ကန်ရှင်ဘက်စော့နေတယ်နောက်ပြီးအဲ့တော့လည်းဗာလဲ Master Hunter Story 2စော့နေတာဆိုတော့အားအကြောင်းဟုတ်တယ်ဟုတ်ပဲအဲဒီတော့လည်းကောက်ထားလာတယ်mobile နဲ့ကတိတ်အဆင်မပြေဘူး fishing ဝါရဲဆို FPS ကဟုတ်လားအဲ့ဒါသူတို့ကျွန်တော်ထင်တာအေးဘောလေ I guess mobile ကတော့အရန်ဘယ်လိုပြောမလဲကန်ရှင်တော်မှမလွယ်ဘူးကန်ရှင်တော်မှစောင်းပြောတလို့မျိုးပဲအရန်ဘယ်လိုပြောမလဲ fire အရန်ကြီးရတယ်အဲ့လိုမျိုးဒါတော့မှစောင်းပြောတလို့မျိုးပဲဘယ်လိုမျိုးလူအများကြီးနဲ့စော့တာမဟုတ်သေးဘူး call off တောင်မှ2ယောက်နဲ့တောင်ထစ်နေတာကွာရှင်းပြောရှင်းလူများဆိုပိုတောင်ဆိုးတယ်ကန်ရှင်အဲကြောင့်မလို့လေသူတို့ call off နဲ့ပတ်သက်ပြီးတေချာမလောက်တာနဲ့သူကျွန်တော်သိတလားတော့အဲ lag တဲ့ပြဿနာရှိတယ်တယောက်နဲ့ချိတ်လိုက်လို့ရှင်းကျွန်တော်ဟိုဗာလဲ viewer တွေထဲမှာတော့မှဟိုနင်းဆော့တယ်လို့ရှိတယ် LPN ဆော့တယ်လို့ရှိတယ်တော့ Tempo Suni လားမသိဘူးတော့တစ်ချက်ကြည့်လိုက်လို့ရတယ်သူလဲ guild တွေနဲ့သူလုံနေတာရှိရပေါ့နော်သူဆော့ကျင်တော့သူနဲ့တော့ဆော့လို့ရတယ်တော့သူလဲ guild manage လုပ်နေတဲ့သူတယောက်ထဲမှာပါတယ်အဲ့လိုမျိုး LPN ဆော့တာအဲ့တော့မှသူကျွန်တော်ခေါ်တယ်ကျွန်တော်တော့ဆော့မလားဒါပေမဲ့လဲ new wall ထွက်လာတော့မှဆိုတော့အားလိုက်ပါတော့ new wall ပဲဆော့တော့မှဆိုပြီးတော့ဒီမှာကကန်ရှင်ဘက်တောင်ဖင်းရှိရပဲရဖင်းရတော့မှန်ပါတယ်ကန်ရှင်ဘက်ကျွန်တော်ရှိရတော့နည်းနည်းတော့နေတာပေါ့နော်ကျွန်တော်မေးမယ်ဆို300ဝန်းကျင်ရတော့ okay တယ်ပေါ့ကွာအဲ့ပေါ့နေမှာမလို့800ဖြစ်သွားတာဒါပေမဲ့မြန်မာတော့300ကကျွန်တော်ထင်တာပုံမှန်ပဲပေါ့နော်ကျွန်တော်ဒီမှာနိုင်ငံခြားမှာမလို့တာဖင်းရဟိုလိုပြောမယ်နည်းနည်းလေးနဲ့နှိမ့်လေးနဲ့ရတာလေကျွန်တော်အခုထိုင်ပေါ်မှာဆိုတော့အားအကြောင်း
မြန်မာပြည်မှာဆိုလဲအဲ့တိုင်းမှာကျွန်တော်ထင်တာဘယ်လောက်ထိပဲကောင်းကောင်းဘာလို့စာဗဝေးတာဆိုတော့ဖင်းကတော့300ဝန်းကျင်ကတော့ပုံမှန်ပဲတော့ဒီပေါ့နေဖြစ်သွားတဲ့အတွက်800ဖြစ်သွားတာတော့နောက်ပြီးတော့လဲဟိုဗလဲဥမာဆိုကြပါတော့ VPN ဖွင့်လို့ရှိရင်လည်းဥမာဆိုChina ဟာယူဒါမှမဟုတ်ရှင်လည်းဥမာဆိုShanghai တော့အဲ့လိုမျိုး server ရွေးလိုက်တာပိုကောင်းတရုတ်ပြည်နဲ့နီးတဲ့ server ပိုရွေးတာပိုမှန်လိမ့်မယ်ပေါ့နော် VPN ဖွင့်ထားခဲ့တခါကျ VPN သိရမလားအမှန်ကိုတို့ကမြန်မာနိုင်ငံကနီးနေပြီကွာတခါကျရှင်တော့ VPN တခြားနိုင်ငံကိုပို့လိုက်လို့ရှိရင်အဲ့လိုမျိုးတွေရှိတတ်တယ်ဆိုတော့အဲ့လေးတော့တတိထားလို့ရတယ်လို့ဟိုဘယ်လိုပြောမလဲအဲ့ဒါကြောင့်မလို့လဲဟို800ကျော်ဖြစ်ကောင်းဖြစ်နိုင်ပေါ့နော် VPN ကသုံးခဲ့လို့ရှိရင်ပြောတာ VPN မှာသုံးရင်တော့အဲ့တော့မတတ်နိုင်တော့တခါကြလို့ရှိရင်စောင့်ပြောတော့ server နဲ့နီးတဲ့အဲ့ဒီဟို VPN နိုင်ငံကိုရွေးလိုက်လို့ရှိရင်ပိုပြီးတက်တာရယ်ကွာအဲ့လိုမျိုး39မိနစ်ခချင်းဘက်ကရှန်ဟိုင်းအခြေစိုက်လာဗျရှန်ဟိုင်းခဏလေးဟိုကျွန်တော်ကထိုင်ဝမ်မှာ80ကျော်ပဲရှိတော့အားကြောင့်လို့ရှန်ဟိုင်းလို့ကျွန်တော်ပြောလိုက်တာပေါ့နော်အတိအကျတော့ကျွန်တော်မသိဘူးဒါပေမဲ့ထိုင်ဝမ်နဲ့နီးတဲ့နေရာတွေဆိုပုံမှန်ဆိုရှန်ဟိုင်းတို့ဒါမှမဟုတ်ရှင်နဲ့ကွမ်တုံးတို့အဲ့လိုမျိုးတွေဖြစ်နိုင်တယ်ပေါ့နော်တရုတ်ပြည်အခြေစိုက်တာကတော့တရုတ်ပြည်အခြေစိုက်ပဲဒါပေမဲ့ဆွမ်းပြောတဲ့မျိုးပဲဒီဆွမ်းပြောတဲ့ဒီပင်လယ်အဲ့ဒီတရုတ်ပြည်ရဲ့ဒီဘက်ချမ်းပင်လယ်ရှိတယ်အဲ့ပင်လယ်ဘက်ကတောက်လျှောက်တစ်ချက်အဲ့ဒီအဲ့မှာကျွန်တော်ထင်တာတော့ရှန်ဟိုင်းပဲဖြစ်ဖို့များမှာပါကျွန်တော်မှန်းခိုင်းတော့အဲ့ကြောင့်ကျွန်တော်ရှန်ဟိုင်းပြောလိုက်တာအတိအကျတော့ကျွန်တော်မသိဘူးဒါပေမဲ့ VPN ရွေးတဲ့အချိန်မှာတရုတ်ပြည်ဆိုလို့ရှိရင်တော့အဲ့ဒီဆွမ်းပြောတော့ပင်လယ်ဘက်နီးတဲ့ဘက်ပေါ့နော်အရှေ့ဘက်တရုတ်ပြည်မှာအရှေ့ဘက်ပင်လယ်ဘက်နီးတဲ့ဘက်အဲ့ဒီမြို့ကိုရွေးလိုက်ပိုကောင်းတယ်ပေါ့နော်ပြောပြချင်တာအဲ့လိုမျိုး point ရတော့အဲ့ဒါပေါ့နော်အဲ့လိုမျိုးရှန်ဟိုင်းအခြေစိုက်လားမစိုက်လားတော့ကျွန်တော်လည်းမပြောတတ်ဘူး။ဟောဆိုကျွန်တော်ကဘာလို့ဆိုအဲ့ဒီပင်လယ်ကမ်းစပ်ထိုင်ဝမ်နဲ့အဲ့ဒီတရုတ်ပြည်အရှေ့ဘက်ပင်လယ်ကမ်းစပ်ဘက်မှာဟုတ်ဆိုတော့ကျွန်တော်ကကြည့်လိုက်တာဟောဒီမှာနီးရဆိုတော့အဲ့ဆိုပင်လယ်ကမ်းခြေနားကတ်တဲ့မြို့တွေတစ်ခုခုဖြစ်ဖို့များနေတယ်။ဘူးတော့ရသွားပြီတော့ဘေးရမလဲလို့ဆွေးဖို့မှမရှိတာတော့ဘူးထောက်တော့မရဘူးလို့ဒါပေမဲ့ဟိုမာတော့လိုချင်တယ်ဆွေးဖို့အမှတ်မှမရှိတော့အကုန်ပြီလေလို့ daily ကလည်းတရက်ရတာဘယ်လောက်ပဲလဲ60တရားနောက်ဆုံးဆွေးလို့ရလဲတစ်ခါစားနှစ်ခါစားပေါ့နေလို့ပါမယ်ဆိုဒါပေမဲ့အခုဂျားထဲမှာဟိုဗာလဲ event တွေကရတာအေးဟိုနေ့တော့ event နဲ့အကုန်ပို့အလို့ဆိုရဆေးကားစားလောက်တော့ကြံနေမယ်ဆွဲလိုက်တော့လဲနော်ဘူးထောက်ဘာလို့ဆွဲမှာလဲဆွဲမှာတော့ဖုန်းမှာပဲတော့ဆွဲမယ်ဟိုမှာ20ရှေ့ဘက်ဆုံး20အကျန်သေးတယ်ကျွန်တော်သိတယ်လား20ဟိုဘယ်လိုပြောမလဲ5 star PP ချင်း10ခါလားမသိပဲဆွဲရတယ်10ခါစားတစ်ချက်တော့ဆွဲလို့ရမယ်ဆွဲမယ်ဆိုလဲ3ရက်ကျန်နေတော့
mobile MMORPG ကောင်းလားဆိုတော့ကန်ချင်ဘက်ပဲရှိရအာ mobile တော့မှကြိုကိုရ MMORPG လို့မတွက်ဘူးလို့ RPG ဆိုရင် yes not MMORPG တော့ definitely လို့ MMORPG ဆိုတာတပြိုင်နက်တည်းမှာဥမာဆိုကြပါအယောက်90နဲ့အထက်ပေါ့နော်အဲ့ဒါတွေရှိတယ်ဆိုမှ MMORPG လို့ခေါ်တာအမို့ရှင် MMORPG လို့မခေါ်ဘူးလို့ကျွန်တော်လည်းစကြ MMORPG ပြောတော့ကျွန်တော်ထင်တာလူအများကြီးနဲ့စော့လို့ရမယ်ထင်တော့သူက MMORPG မဟုတ်ဘူးနော် call ဖြစ်သွားတာသူfor RPG so yes ပေါ့နော် definitely not an MMORPG တော့ကန်ချင်တာအဲ့တော့တပြိုင်နက်တည်းမှာကအလုံးလုံးဆုံးရှိလဲ wall ထဲမှာ4ယောက်ပဲဆော့လို့ရတယ်ကျွန်တော်မိမယ်ဆို90နဲ့အထက်မှာပဲဆိုတော့ MMORPG လို့ပြောတာကန်ရှင်ဘက်နှမျိုးကိုကောင်းတာလေအဲ့လားပါသူအများကြီးလုပ်လို့ရတာအဓိကလည်း तू ကလည်း mobile ကို तू ဦးစားပေးပြီးလုပ်လိုက်လို့ပဲပါပါတယ် mobile ကိုအဓိက तू ဦးစားပေးပြီးလုပ်လိုက်တော့ PC မှာဆို तू possibility လည်းအများများတယ်လုပ်ရတဲ့ဟာတွေပေါ့နော်ဒါပေမဲ့ तू mobile ကိုပဲအဓိကလုပ်တာဆိုတော့မတတ်နိုင်တော်တော်25ရခိုင်နော်ဒီဘုံဘူးနော်ကျွန်တော်အခုကဗာလဲပထမဆုံးတစ်ချက်ခုတ်လိုက်တဲ့အချိန်မှာ25ရာခိုင်နှုန်းရှိတစ်ချက်ထင်းနဲ့ခုတ်လို့ပြီးသွားတယ်ပေါ့နော်အခုလည်းမပြီးတော့ဘူး25ရာခိုင်နှုန်းက crit တက်ဖို့တော့ရှားလိုက်တယ်အခု crit မတက် crit မတက်တော့အလကားတက်ဖြစ်တယ် mobile မှာလား MMORPG အခုပြောတာ Tower of Fantasy ပေါ့နော်အမေအဲ့ဒါလည်း gacha game ပဲဆိုတော့ကျွန်တော်အဲ့ကြည့်စော့အောင်လားမစော့လားကျွန်တော်စဉ်းစားတယ်ကြိုးကိုရလို့အမေ MMORPG ဆိုအခု Albion ရှိတယ် Albion နဲ့တိတ်ချတယ်နောက်တစ်ခုကအခု Tower of Fantasy လာတော့မယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါလေးတစ်ချက်မျှော်ကြည့်လို့ရတယ် Tower of Fantasy ဘယ်လိုထပ်ထွက်လာမလဲတော့မသိဘူးတော့ Genshin Impact ကိုမှ graphic ပုံစံမျိုးနဲ့ MMORPG ပေါ့နော်အဲ့လိုmobile MMORPG အရန်ခက်တာဘာလို့ဆိုတော့စောင့်ပြောသလိုမျိုးပဲလူအများကြီးဆိုတော့ကျွန်တော်တခါကျကွန်ပျူတာဆက်တောင်တိတ်မနိုင်ခြင်းဖြစ်နေရလေ mobile ဆိုပို့ပြီးတော့ဝင်ထုတ်ပို့ကြီးရပေါ့နော်ပြောချင်တာလောက်တာပို့ကြီးဝင်ထုတ်ပို့ကြီးအိုးတစ်ချက်တည်းကြီးတော့ nice ဆိုတော့ mobile မှာ MMO လုပ်ဖို့တော့အရန်ခက်တာပေါ့နော်ဒါပေမဲ့အခုလုံးနေတဲ့လူတွေရှိတယ်ဟိုမှာဆို Albion တော့ Tower of Fantasy ကမထွက်တည်ဘူးဆိုဘယ်လိုထပ်လာမလဲတော့မသိဘူးဒါပေမဲ့ Tower of Fantasy ကိုအလွယ်နီးပြောမယ်ဆိုလို့ရှိရင်သူကတော့ဟို Genshin Impact ရဲ့ MMORPG ပေါ့အဲ့လိုပုံစံမျိုးနဲ့တွက်လိုက်ရင်ဟိုလွယ်မယ်ပေါ့နော်အဲ့လိုမျိုး T5 လုံးကအခုထိဟိုမရနိုင်ဘူး
ချက်တဲ့ပြော့29 minutes 17 minutesဖြစ်တော့ဗျာTower Fantasy ကตัว character กาชาเก่งกาชาမဟုတ်ပဲねตัว weapon เนี่ยกาชาတယ်အဲ့လိုပုံစံလုပ်ပလိုက်ဆိုတော့ကျွန်တော်တော့ gacha တော့မစော့ကျင်တော့ to be honest ပတ်စံတာကုန်တယ်ကွာကျွန်တော်အမြင်အဲ့လိုမျိုးပြောလဲဘယ်လိုပြောမလဲသူများရတာနဲ့ကိုရတာနဲ့ကွာွားတယ်ကွာအဲ့လိုမျိုးပြော found လို့မရတော့ gacha game တော်တော်များပေးမ found အခုဆိုဟိုညီကန်ရှင်ဖက်ကိုကြည့်ကွာ character တွေကမရှိတယ်ဒါပေမဲ့ level မတင်ချင်းဖြစ်နေ free to play တမအနေနဲ့ပေါ့နော်ပေးမ found အဲ့ဒါရခံစားဒါကြောင့်ကျွန်တော်ပြောတာဥပမာဒါသူတို့ဒါလူကိုစော့စေခြင်းလို့ရှိရင်သူတို့လှုပ်လိုက်ရမှာရှင်းလေးပဲကန်ရှင်ဖက်လှုပ်ရမှာရှင်းသူတို့အခုရှိနေတဲ့ EXP စောင်းနဲ့ပတ်စံကိုပေး found လိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တောင်မှအချိန်ပေးနိုင်တဲ့လူတောင်မှကွာနောက်ဆုံးကွာဟုတ်တယ်မလား character တော့ gacha ပေးရတာကျွန်တော်နားလေ constellation တွေက gacha ပေးရတာကျွန်တော်နားလေတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကဘာအရှိမအကောင့်နဲ့ကျွန်တော်စော့လို့ရအောင်မဆိုဟူးထောက်တော့ဖြစ်တယ်စော့ရမယ်အခုဆိုထိုးမာတော့ဟုတ်တယ်မလားဟိုမှာဆိုခိုင်ယာတော့ lisa တော့ကျွန်တော်တော့ကြင့်ကြည့်လို့ရတယ်ကွာဘာလို့ဆိုတော့ဟိုနေပတ်စံနဲ့ဟိုနည်းနေရာ found လို့ရတဲ့အတွက်အဲ့လိုမျိုးလေးပေါ့နော်ဖြစ်စေချင်တာသူတို့ရတယ်အဲ့ဒါလေးသူတို့ကမလှုပ်ထားဘူးဆိုတော့ပတ်စံတော့မှ reason နဲ့ pay found နေရဆိုတော့အဲ့ဒါရတိတ်တော့မဟုတ်သေးဘူးကျွန်တော်အမြင်ရပေါ့နော်အဲ့လိုမျိုးသူတို့ကအဲ့လိုမျိုးဖွင့်ချလိုက်လို့ရှိရင်လူစော့တဲ့သူကတော်တော်များလိမ့်မယ်။နိုင်ချမ်းကလူလိမ့်လာပြန်။ဘာလေးလိမ့်ပြန်။အော်စိတ်ညစ်တယ်နိုင်ချမ်းကတော့တခါလာလေတာလေ။သူကအဲ့လိုလုံးမရဘူးတူကိုချင်းစားပေးရ။အာမဟုတ်လိုက်တာနဲ့ကိုဟာနဲ့တော့မဖြစ်တာနဲ့တခါသူညောင်ပြောဖို့ကြီးပဲ။သူ့ဘက်ကိုပဲကြည့်ပဲပေါ့ဟုတ်တယ်မလား။နားလေမှုပေးတာအကောင်းဆုံးပါလို့Reason ကြောက်စရာလည်းနည်းနည်းလွန်နေတယ် daily row အနေနဲ့ထပ်ပြီးရင်ပိုကောင်းအစ်ပြမှာကျွန်တော်အနေနဲ့ကတော့ limit ကန့်တက်တာတော့ကျွန်တော်နားလေတယ်ကျွန်တော်လုံးဝမကန့်တက်ဘူးလို့ကျွန်တော်မဆိုလို့ပေါ့နော်နဲတာထက်ပေါ့နော်တော်ပြောသလိုမျိုးပဲကျွန်တော်အမြင်ကတော့ဟိုဘယ်လိုပြောမလဲတူ့ဘက်လည်းမျှကို့ဘက်လည်းမျှတယ်ကွာအဲ့လိုမျိုးဟာလေးလိုက်ရှာရင်ပို့ပြီးတော့ကိုကောင်းနေတော့ကျွန်တော်ယူဆရပေါ့နော်ဥပမာဆိုကြပါဆိုဒီ Racing 160ကနေတာတော့ဟုတ်တယ်ကျွန်တော် player တွေနဲ့နေတာဒီ player တွေနဲ့နေရဆိုတာအခုစော့စရာမရှိတော့ကွာဥပမာဒါစော့ပြောသလိုမျိုး character တွေကိုကျွန်တော်ဟိုနေ့လုပ်လို့ရှိရင် found လို့ရတဲ့ဟာနေရာပေးလိုက်လို့ရှိရင်ကျွန်တော်ဒီမှာစော့စရာရှိတယ်ကွာအဲ့လိုမျိုးကျွန်တော်လိုချင်တာပေါ့နော်ကျွန်တော်အနေနဲ့လိုချင်တာကိုပြောတာအခုက Racing နဲ့ပြီးသွားစော့ချင်တာတော့မပါစော့မှမသိဘူးအဲ့လိုမျိုးသဘောပေါက်လားမသိဟိုစော့စရာလည်းအကြောင်းကြီးနဲ့မရှိဘူးဖြစ်သွားတယ်အဲ့လိုမျိုးဘယ်လိုပြောမလဲကိုဟိုno ဟိုဗလဲကိုပိတ်လိုက်တယ်လို့မျိုးပဲကွာအဲ့လိုမျိုး game စော့ကျင်တာတော့မှစော့စရာမရှိဘူးဖြစ် of course ပေါ့နော်ဟို content တွေကတော့ဟိုလိုမျိုးပြောတာထက်ပေါ့ကျွန်တော် progressing တခုလုပ်လို့ရတဲ့ဟာမရှိဘူးဖြစ်သွားတာကိုကျွန်တော်မကြိုက်တာအဲ့လိုမျိုးကျွန်တော် creator content အနေနဲ့ပြောတာထက်ပေါ့နော်ကျွန်တော်အနေနဲ့ game ကစားတဲ့လူတယောက်အနေနဲ့ပြီးသွားပါဆက်လို့အောင်ပြီးသွားပါဆက်လို့အောင်အဲ့လိုမျိုးပေါ့အဲ့လေးလိုချင်တာ no အဲ့ဒါမဆိုင်တော့ဒါကိုရဲ့ progress မို့ဒါသူများရဲ့ progress ဖြစ်သွားတယ်ကျွန်တော်ပြောကိုရဲ့ progress ကိုပြောနေတာကနကြံကလာကန်ရှင်ဖက်က quest နဲ့ found ဆရာမရှိလို့ရှိရင် fan အောင်မဖြစ်တယ်လို့ပဲအဓိကကျွန်တော်တို့ end game ရောက်อ่ะ end game ဘာမှမရှိဘူးပြောမှာအဲ့လိုမျိုးဖြစ်သွားတယ်မဟုတ်မရှိတာမဟုတ်ရှိတယ်ပတ်စံပေးရမှာဒါပဲအဲ့လိုမျိုးnew war တို့ဘာညာတို့ကရှင်းတယ်ပတ်စံတစ်ခါပေးပြီးပြီးသွားတယ်ကွာအဲ့လိုမျိုးဆိုတော့တခြားထပ်ဝေခြင်း skin နဲ့ဘာညာတွေကဒါမျှတတဲ့ဟာလေကျွန်တော်တို့ skin နဲ့ဘာညာဝေလို့ရှိရင်စောင်းပြောတဲ့လိုမျိုးပဲဟိုဘယ်လိုပြောမလဲဟိုနည်းနဲ့မရှိဘူးကွာ
ပတ်စံskin တွေတော့ပတ်စံပေးရတာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီပတ်စံဝယ်လိုက်လို့ရှိရင်အဲ့ skin တွေကြောင့်မလို့ damage တွေတိုးသွားတယ်ဘာညာအဲ့လို benefit တစ်ခုမှမရှိဘူးလှတာတစ်ခုပဲကွာဆိုတော့အဲ့လားတော့ကျွန်တော်လက်ခံတချို့လူတွေကတော့မကြိုက်ဘူးเนาะအဲ့လားတော့ကျွန်တော်လက်ခံတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဘယ်လိုပြောအခုဆိုကျွန်တော်တစ်ချိန်လုံးထိုင်ဖောင်းနေလို့ရကွာလူတိုင်းဆိုရင်ဥမာဆိုကြပါဆိုအခု trade skill ကျွန်တော်တို့200အပြည့်ပဲတော့သူများတွေဆိုရှင်တစ်ခုနှစ်ခုလောက်ပဲသူတို့ကျင်တာကျွန်တော်ဆိုအကုန်ပြေးလုပ်ချင်တယ်အဲ့လိုမျိုးကွာဘာမှစော့စရာမရှိတာမှကျွန်တော်စီမှာလုပ်ဖို့ရှိတယ်ကွာအဲ့လိုမျိုးပေါ့နော်ပြောချင်တာအဲ့လိုမျိုးဆိုတော့ဂန်ရှင်ဘက်ကလုပ်ချင်တယ်တော့မှသူကမလုပ်အောင်လုပ်တယ်ပေးမလုပ်အဲ့လိုမျိုးပုံစံကြီးနဲ့လာတာဆိုတော့ကျွန်တော်လည်းဘာဆက်လုပ်အောင်မှန်းတော့မသိအဲ့လိုဖြစ်နေအခုဆိုတော့ကျွန်တော်အခုမှရှိတဲ့ spectral တွေကျွန်တော်တက်လိုက်လို့ရတယ်ရှင်းပြချင်ကျွန်တော်တက်လိုက်လဲစောင့်ပြောတယ်လို့မျိုးပဲပြီးသွားပြီလေတက်ပြီးခဏပဲကွာပြီးသွားတယ်ကွာအဲ့ဒါတွေကနောက်နေ့မှဆက်ဆော့လို့ရတယ်ကွာအဲ့လိုမျိုး spectral တွေမှာတစ်ချိန်လုံးတစ်နေ့ထင်းနဲ့အကုန်ပြီးအောင်ပေးမဖောင်းသူကမနေ့ပြန်လာမနေ့ပြန်အဲ့လိုမျိုးကွာဒီနေ့ဒီလောက်ပဲအဲ့လိုမျိုးပေါ့နော်သူ့ရဲ့ဒီဟိုနေ့ပါလေသူတို့ရဲ့ဒီဟိုနေ့ attitude ပေါ့နော်ဒီ game ရဲ့သဘောတဘာဝနောက်နေ့ပြန်လာအခုတော့ဒီနေ့ဒီလောက်ပဲဆော့ရမယ်အဲ့လိုမျိုးထပ်မဆော့ရတော့အဲ့လိုမျိုးပုံစံနဲ့သူတို့ကအဲ့လိုမျိုးလောက်ထားတော့ limit အရင်လောက်ထားတဲ့ဖြစ်တဲ့အတွက်ဘာမှဆော့စရာမရှိတယ်လို့ဖြစ်နေတာပေါ့နော်အဲ့လိုမျိုးဘယ်လောက်လဲ53တော့9မိနစ်ပဲကျန်တော့အဲ့လိုတစ်ပင်လေးနဲ့ခုတ်ပြီးပြန်တော့ young tree mature wood လို့လား young tree young tree တွေရော mature ထဲတယ်မ Odin Valhalla Racing အမောင်ကြီးကအဲ့ဒါကျွန်တော်မသိဘူးတော့ကိုကြော်ရတော့ကိုကျွန်တော်လည်း mobile game ရှိမှကျွန်တော် mobile game ဆော့တာမရှိဘူးတော့ဒီ Genshin Impact က PC မှာရှိတော့တော့ဆော့ရင် mobile မှာရှိတယ်ဆိုပြီးဖြစ်သွားတာပေါ့နော်အဲ့လိုမျိုးကျွန်တော် mobile game တွေတိတ်ကိုမဆော့ဖြစ်တာတော့ရှင်းပြောရမယ်ဆိုလို့ရှိရင်အဘီယံကိုတဘောပေါ်ကြတယ်တဲ့အဲ့ဒါလည်းပါ limit ကိုမရှိရဟုတ်တယ်အဲ့အကြောင်းပြောတာ of course ဆိုတော့သူကတော့ဆွမ်းပြောတော့ပတ်စံပေးလိုက်လို့ရှိရင်တော့ဟိုဘယ်လိုပြောမလဲဟို quality of life ပဲပြောကျွန်တော် progress ကိုပုံမြန်သွားပဲပြောပေါ့နော်အဲ့လိုမျိုးအားလေးတွေတော့ရှိတယ် yes definitely ကတော့ဒါပေမဲ့အဲ့ဒါတွေကကို control လို့ရတယ်ကွာကျွန်တော်အနေနဲ့ရွေးမှာကျွန်တော်အချိန်ပေးမလားပတ်စံပေးမလားအဲ့လိုမျိုးပေါ့ရွေးချယ်စရာရှိသေးတယ်ကွာအနည်းဆုံးဂန်ရှင်ဘက်မဟုတ်မင်းပတ်စံပေးရမပေးမရအဲ့လိုမျိုးအချိန်ပေးလည်းမရအဲ့လိုမျိုးဂန်ရှင်ကြီး progress ကိုမရှိတာအဲ့ဒါကြောင့်ဟို content အနေနဲ့ပြောတာတဲ့ကိုယ့်ရဲ့ account တစ်ခုရဲ့ progress ကိုမရှိတာပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ပတ်စံပေးမှာပဲ progress တက်မယ်မဟုတ်မတက်အဲ့လိုမျိုးလုံးဝအဲ့လိုမျိုးဂန်ရှင်ရလို့ဖြစ်တော့မဆို raising ရှိမှပဲလို့ရဆို raising ဘယ်လိုထိုက်အောင်လို့အချိန်စောင့်တာလဲစောင့်ပြတ်တဲ့မျိုးပဲအချိန်ပေးတာမဟုတ်ဘူးအချိန်ကိုစောင့်ရတာအဲ့လိုမျိုးဒါပေမဲ့အဲ့ဒီအချိန်ကိုစောင့်နေတဲ့အချိန်မှာကိုကလည်းဘာမှလုပ်လို့မရအဲ့လိုမျိုး raising ရဘာလို့လူတွေအားတဲ့အချိန်ကမတူဘူးလေဥပမာဆိုရပါတော့ကျွန်တော်တို့က9ရက်အလုပ်9ရက်အလုပ်1ရက်အားဒါမှမဟုတ်ရှင်1ရက်အားတဲ့အချိန်အဲ့1ရက်မှာကျွန်တော်ကပေါင်းပြီးစော့ရမှာဆိုတော့ပေါင်းပြီးစော့ဖို့တော့ကလည်းပြီးသွားပြီကွာမရှိတော့ကွာအဲ့လိုမျိုးတွေဆိုတော့ဘယ်လိုလုပ်အောင်မှန်းအောင်မသိဘူးမျိုးကနောက်လာမယ့် event တွေအတွက်ပြဿနာတက်နေဆိုဟုတ်လာတယ်သွားတော့ကျွန်တော်မကြည့်တော့မီဟိုရပါလာကြည့်လိုက်တယ်ကျွန်တော်အခုတော့မှ Battle Pass ဝယ်မလားမဝယ်လားဒီနေ့နောက်ဆုံးရက်ကျွန်တော်စဉ်းစားနေ Battle Pass ဝယ်မလားမဝယ်လားတော့ကျွန်တော်စဉ်းစားနေကျွန်တော်မဝယ်တော့ဘူးလို့ပဲကျွန်တော်ဆုံးဖြတ်ထားတယ်ပေါ့နော်ခုလောလောဆယ်အေးပေါ့မအခုဒီလိုမျိုးအရင်တော့ပတ်စံပေးတဲ့လူတွေကနာတာထက်ပေါ့နော်ဒါတော့အမြင်ရှုထောင့်နဲ့ကွာသွားပြီပေါ့ဥပမာဒါကျွန်တော်မေးမယ်ဆိုရှင်ဂန်ရှင်ဘက်ကဒါအခုထိတာဆွမ်းပြောသလိုမျိုးပဲကောင်းနေတော့မှကွာလူတွေလက်ခံနိုင်တော့မှသူတို့ဒီလောက်ထိဘယ်လိုပြောမလဲတဘောထားနဲ့ကြီးလိုက်ကွာကျွန်တော်အခုပြောတာအခုထက်တဘောထားနဲ့ကြီးလိုက်ပေးတဲ့ဟိုနေ reward လေးကောင်းလိုက်ဟိုလိုမျိုးပြဿနာတွေမထွက်လာစေရအောင်ကျွန်တော်ပြောနေတာအခုကဂန်ရှင်ဘက်ဘယ်လိုပြောမလဲအရင်ဘယ်လိုပြောမလဲကစီနေတဲ့လိုမျိုးခံစားရတယ်ပေါ့ကွာသူတိချက်ကွာသူနာမည်ကြီးတယ်ကွာကျွန်တော်ပြော fight စားတစ်ကောင်ပေးလိုက်ပြဿနာမရှိကွာသူတို့တော့အဲ့ဒါကိုသူတို့ဘာလို့မပေးလဲအဲ့လိုမျိုးကွာကျွန်တော်အမြင်က fight star တစ်ကောင်လေးပဲကျွန်တော်ပြောတာနော်အဲ့လိုအများကြီးပြောတာမဟုတ်အဲ့လိုမျိုးသူတို့တော့လည်းဒီလောက်ထိအရန်နစ်နာမှာလည်းမဟုတ်အခုဆိုသူတို့တော့အရန်နစ်နာသွားတယ်ပိုတောင်းနစ်နာတယ်
ပေမဲ့အဲ့လာကိုသူတို့အနေနဲ့ကမှန်တယ်လို့ယူဆမှာပေါ့ဒါ company တစ်ခုနဲ့အမြင်ကမတူပြီးတော့လည်း gacha လည်းကျွန်တော်တစ်ခါမှမစောဘူးဒါလည်းကျွန်တော်ပထမဆုံး gacha ရဲ့အဲ့လိုမျိုးနောက်ပြီးတော့သူကဖြစ်စေချင်တာကဟိုဘယ်လိုပြောမလဲ mobile ကိုဦးစားပြီးတော့လုပ်ချင်တာဒါပေမဲ့တိထားမှာ content creator တော်တော်များများတွေက mobile ဆော့တာမဟုတ်သဘောပေါက်လား mobile ကိုဆော့တာမဟုတ်ကွာ yes ဟိုဘယ်လိုပြောမလဲဒီဒူအများစုက mobile ပဲဆော့နိုင်တာကိုကျွန်တော်လက်ခံတယ်ဒါပေမဲ့တိထားမှာက content အနေနဲ့ပေးတဲ့ဟာတွေက mobile ကိုအဓိကဟိုဗာလဲစောမ်းပြောတော့ mobile တမားတွေဆော့နေတာမဟုတ်ဆိုတာ तू ကတိရမယ်ကွာအဲ့လိုမျိုးဒါပေမဲ့အဲ့ဒါကိုလည်းသူတို့တွေကလည်းစောမ်းပြောသလိုမျိုးပဲဟိုဘယ်လိုပြော mobile က mobile ပဲအဲ့လိုမျိုးနည်းနည်းဟို flexible နည်းနည်းတိတ်မဖြစ်ဘူးလို့ခံစားရတယ်ပေါ့နော်ကျွန်တော်အမြင်မေးမယ်ဆိုရှင်သူဒါ PC အတွက်ဥပမာဆို तू ခွဲလိုက်ကွာခွဲချလုတ်ပလိုက်ကွာကျွန်တော်ပြောတာ PC ဥပမာဆိုကြပါစို့handphone နဲ့ဆော့လို့ရှိရင် limit ရှိမယ်ဥပမာဆိုကြပါစို့ဟိုဗာလဲကိုယ့်ရဲ့ဟိုဘယ်လိုပြောမလဲဗာလဲဒီဟိုနေဥမာဆိုကြပါစို့လုတ်ဟိုအရာကြည့်မယ်ဆိုရှင်ဟိုဗာလဲ keyboard ထဲမှာ mobile ဆိုဝင်လို့ရတယ်ဒါပေမဲ့လုတ်လို့ရတာ limit ဖြစ်တယ်ဒါပေမဲ့ PC မှာဝင်သွားလို့ရှိရင်လုတ်လို့ရတာအများကြီးမရှိဘူးအဲ့လိုမျိုးတွေပေါ့နော် तू အဲ့လိုခွဲခြားလုတ်လိုက်လို့ရတဲ့ဟာကို तू ဘာလို့မလုတ်လဲအဲ့ဒါကျွန်တော်မရှင်းတာအဲ့လိုမျိုးပေါ့နော်ဒီ technology လေးသူတို့လုံနေပြီပဲဘာဖြစ်လို့အဲ့လာကိုသူတို့အခက်ခဲရှိလို့ပဲဖြစ်မှာပါကျွန်တော်မေးမယ်ဆိုလို့ရှိရင်ပေါ့နော်အတိအကျတော့ကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့စောင့်ပြောသလိုမျိုးပဲအဲ့ဒီနေရာတွေမှာသူတို့နည်းနည်းလိုအပ်သွားတာကိုပြောတာပေါ့နော်အဲ့လိုမျိုးဝယ်မနေနဲ့အကိုလက်ဆောင်ကိုချိုးလာနောက်ရီလက်ဆောင်ပေးလိုက်လက်ဆောင်ပေးလိုက်ဆိုတာပြောမှဟိုဗာလေ give away ပေးဖို့အတွက်တော့ကျွန်တော်ပြန်စဉ်းစားနေရအေးအယုံဦးတင်မရှိတော့ some people are going to shoot okay some people တွေတော့ပြီးလို့မရှိတော့Okay ဒါပြန်ယူမယ်ထည့်မယ်ဒါထည့်လို့ရယူလိုက်မယ်ဒါပြန်ယူလိုက်ဒီဥစားက schematic ကပါရ violent distance ခါနော်IOLENTTISCN ခဏနော်ကျွန်တော်ကြည့်အောင် Osh မှာပါတယ်မသိ Osh မှာတော့ကြည့်အောင်အဲ့ဒါအပြင်ကို domain ဝင်ရတာလည်းငရေအဲ့ဒီနေရာမှာဥမာဆိုကြကျွန်တော်ထင်တာတော့အဲ့နေရာမှာလဲသူ gate လောက်ထားတယ်ကွာအဲ့လိုမျိုး randomize ဆိုကျွန်တော်အခုဒီမှာဆိုရှင် gear တွေကြာ randomize ရှိတယ်ဒါပေမဲ့ခက်တာကျွန်တော်တို့ဟိုဘယ်လိုပြောမလဲစတိုက်ဝင်လို့ရတယ်ကွာ like limit မလောက်ထားအောင်သူက reason နဲ့ limit လောက်ထားတော့ဘယ်လိုပြောမလဲအရန်ဆိုးတယ်ကွာအဲ့လိုမျိုးနောက်ဆိုသူဒီလိုလုပ်လို့ရတယ်သူစတိုက်ဝင်အောင်သူတို့လုပ်လိုက်ဒါပေမဲ့ PC ယူလို့ရှင် reason 3အဲ့လိုမျိုးဆိုကျွန်တော်နားလေတယ်ကွာဆိုကျွန်တော်တောက်လျှောက်ကျွန်တော်ဝင်နေလို့ကျွန်တော် reason 160ကျွန်တော်ထားတာဥပမာဆိုကြပါဆိုဒီဥပမာသူကြလာတဲ့ဟိုနည်းနေရှိမှာကွာ5သူ4 star တောင်ကြကြ4 star နဲ့သူကြလို့ရအကုန်လုံးယူမယ်ဆို reason 20ကုန်မယ်5 star တစ်ခုပဲယူမယ်ဆိုလို့ရှိရင် reason 5ကုန်မယ်အဲ့လိုလုံးလိုက်ရင်တော့မှအဆင်ပြေတော့ကွာကျွန်တော်ပြောတာနားလေလားမသိဆိုတော့ဥပမာဆိုကြ reason 5ကုန်မယ်ဆိုကျွန်တော် reason 5ရှိလိုက်တိုင်းကျွန်တော် domain တစ်ခေါက်ဝင်တိုင်းကျွန်တော်ကြည့်လိုက်မယ်ကျွန်တော်မကြိုက်ကျွန်တော်မယူနောက်တစ်ခေါက်ကျွန်တော်ထပ်ဖောင်းနောက်တစ်ခေါက်ကျွန်တော်တက်ဖောင်းကျွန်တော်ကြိုက်တဲ့အထီကိုကျွန်တော်ဖောင်းလို့ရအဲ့လိုမျိုးဆိုတဲ့အဆင်ပြေတယ်ကွာတော့မဟုတ်မင်း reason ဆိုတော့အခုကျွန်တော်340ပေါ့နော် reason 40ပေးလိုက်မယ်5 star နှစ်ခုရမှာဒါပဲ5 star နှစ်ခုကလည်းကိုလေးရွေးလို့မရကွာပြီးတော့ကျွန်တော်ထပ်ဝင်ရင်ပေးမဝင်တော့အဲ့လိုမျိုးတယ်အမှသူလုံးလိုက်ရမှာဆိုတော့ကျွန်တော်ပြောတယ်လို့မျိုးပဲ5 star တစ်ခုယူရင် reason 5ကုန်မယ်ဟုတ်ပြီနော်4 star ယူလို့ရှိရင်1ကုန်မယ်ပဲအဲ့လိုသူဥပမာနဲ့ပြောလိုက်လုံးလိုက်လို့ရှိရင်ကျွန်တော်ဝင်လိုက်တယ်ကျွန်တော်ကြည့်လိုက်တယ်ထွက်လာတဲ့ဟာမကြိုက်ကျွန်တော်နောက်တစ်ခေါက်ထပ်ဖောင်းမကြိုက်ကျွန်တော်နောက်တစ်ခေါက်ထပ်ဖောင်းဒုံမင်းကိုသူခက်အောင်လုပ်လိုက်အခုဆို10မိနစ်နဲ့ပြီးနိုင်တဲ့ဟာကို3မိနစ်ချတဲ့ဟာကိုသူလုပ်လိုက်အဲ့လိုမျိုးတွေလည်းအဆင်ပြေတယ်ကွာကျွန်တော်ပြောတာအဲ့လိုမျိုးလည်း okay တယ်အခုက तू က no မဖောင်းအဲ့လိုမျိုးအားကြောက်ဆိုတော့ဘယ်လိုပြောမလဲဟိုနည်းနည်းပါးပါပေါ့နော်ဟိုနားနည်းနည်းဒီနားနည်းနည်းလေးပြင်လိုက်လို့ရှိရင်တော့အစွမ်းပြောတယ်လို့မျိုးပဲ smooth တော့ဖြစ်ပါတယ်ဒါပေမဲ့သူတို့လည်းသူတို့အမြင်သူတို့ vision သူတို့ရှိတယ်ကွာအဲ့လိုမျိုး
ကျွန်တော်လည်းရှိမြလူတိုင်းအတွက်ပို့ကျွန်တော်ကလည်းပြောပြလို့မရတော့လဲဆောင်းပြောသလိုမျိုးပေါ့သူတို့လည်းသူတို့ဟာသူတို့အစင်းစားပုံသူတို့လုပ်ချင်တဲ့ပုံစံရှိမှာပေါ့ရှိကောင်းရှိမှာပေါ့အဲ့လိုမျိုး okay distance BISS အဲ့တော့အမေနောက်မေ့ရောviolent distance က forge VIOLENT violent machine auto draw spear you oh violent distance က tier 4 spear 900ရော interesting ထောင်လေးရထောင်လေးရဟိုနည်းလောက်လိုက်လို့ရှင်ဘာလို့မြားလို့တော့3000ဟုတ်လားမြားလို့တော့3000ပါ你妈离了我些。哦，多少你打五点的路路遥啊？啊，这么多年呢？啊，这样年呢？I think I probably can go ဒါနဲ့လည်းလုတ်လို့ရပါတယ်ကျွန်တော်မြင်ရတော့3000ကျော်တော့ရတယ်ဆိုလည်းမစိုးပါဘူးမြားတဲ့အရင်မြားဘယ်လိုပေးရမလဲ that is a question ပေါ့နော်ဒါလုံမလား all curriculum ကတစ်ကုန်3000ရမယ်ရပါရဲ့ကျွန်တော်ဟိုဘက်သွားတော့သူများတည်တယ်ရပါရဲ့ဝီဖာဖာဖွာ1200လောက်တော့ရနိုင်မယ် Yep ဒါတော့ရနိုင်တယ်New Wall လည်းအဲ့တိုင်းပဲ New Wall ကြတော့သူတို့မလုတ်ချင်တာလားအတွေ့အကြုံမရှိလို့လားတမင်တက်ဘယ်လိုပြောမတိချင်ဆောင်းနေတာလားအဲ့သုံးခုတည်းတစ်ခုခုပေါ့နော်တိချက်အတွေ့အကြုံမရှိတော့နှစ်ချက်ကလုတ်မလုတ်တက်လို့သုံးကလုတ်တက်ရတာနဲ့တမင်တက်မလုတ်ပဲနဲ့ဟိုဘယ်လိုမတိချင်ဆောင်းနေအဲ့သုံးခုတည်းတစ်ခုခုပဲတော့ New Wall ပြဿနာကြတော့သူလည်းသူပြဿနာနဲ့သူရှင်းရှင်းပြောရမယ်ဆိုလို့ရှိရင်တကယ်ဟာတာတွေပဲပတ်သွားလိုက်ပါအပတ်ပြီးမှပြန်လာမှပဲယူလိုက်ပဲဒီဥစ္စာတော့တင်သေးလားတော့စဉ်းစားနေတိတ်မတော့တင်တော့တလို့မျိုးပဲဒီဟာလေတိတ်ပြီး efficient တိတ်မရှိတယ်လို့မျိုးပေါ့နော်I am talking for it. တခုလောက်ထပ်ရတင်ပြီကွာကျွန်တော်မနေ့ကတော့လည်းတောက်လျှောက်လုံးနေဒီနေ့လည်းတောက်လျှောက်လုံးနေခုတည်းရောမရနိုင်လေခုတော့မပြီးတော့လက်ကိုပြန်ပိတ်လိုက်တာလားဘယ်လိုလေးတော့ပြောတတ်ပါဒါမှမဟုတ်ရှင်ဒီ chest တွေကိုသူ nerf လိုက်တာပြောရတာတော့ရန်ခဲရောဟိုင်းနေရကျွန်တော် PC ဝင်ပေးမယ်ရ
hello ကြိုးပြောပါအေးဘာမှမဟုတ်ဟိုတော်လာပြီလို့အော်အေးလေကြည့်လေဟိုပါလေအေးတောင်းနေတက်ကိုပေးတယ်နော်အဲ့ဒါကတက်ကိုဟိုဘက်သွားတာအော်မင်းတရားလိုက်မှာငါ live လွှင့်နေတော့အဲ့ကြောင့်တည်ဒီဆောင်ရှိအောက်မှာဆောင်အေးကိုကျကျွန်တော် DC ထဲမှာရှိတယ်တော့ပြီးကျွန်တော်ညီနဲ့ပြောအောင် ဘုံက DC Universe ထဲရောက်သွားပြီပေါ့ဘလို့ DC Universe ဟုတ်တယ်ကယောအေးကိုကြိုးပြောကြားပြီဘာမှတော့သူတွေပြောစရာမရှိပါဘူးပြောမယ်ဆိုရင်အတင်းအောင်အောင်လေးမီဟိုရိုအကြောင်းမီဟိုရိုနေတရားဟိုပြောနေရောပဲဘာလို့သူတို့အရင်စူးစားရဆိုဒါပြောတဲ့လူရှိအောင်မန်နေပြောကွာအဲ့လိုကြိုးစားရလို့ပြောတဲ့လူတွေနဲ့တွေ့ကျင်လာသေးတာတွေ့ကျင်လာတာโอเคဘာလို့တော့ခု complaint တက်နေတဲ့ဥစ္စာကိုသိတယ်မသိဘူးပါလေဟိုနင်းပေးရလား KFC chicken wing ဟိုနင်းကိုပြောရလားno KFC chicken wing မဟုတ်ဘာလဲခုကျွန်တော် event ကသူတို့ဟိုပါလေသူတို့သတ်မှတ်ထားတဲ့ streamer တွေကို giveaway ပေးမှကျွန်တော်တို့က promotion လုပ်ပါလို့ရမယ်ဟုတ်တယ်လေ KFC wing ဟာလားအဲ့ဒါ KFC အဲ့ဒါပြောရလေအဲ့ကြောင့်ပြောရလေဒီမှာအမှတ်တူပေးလို့ရတဲ့ဟာကရှင်းပြောရှင်ပတ်စံပေးစရာမလိုပဲနဲ့သူတို့ကြိုက်တဲ့ streamer ကို2နိုင်ကြည့်လိုက်3နိုင်ကြည့်လိုက်လို့ရှင် win ရတယ်အဲ့လိုမျိုးသူတို့လုံးတင်တဲ့ဟာကိုသူတို့တွေကသမင်တက်ပတ်စံနဲ့လုံးလိုက်တယ်ပတ်စံလုံးလိုက်တာ yes of course ဆိုတော့ streamer တွေရတာဒါပေမဲ့ stream သူတို့ကျွန်တော်တို့ page နဲ့ streamer တိုင်းမရအောင်သူတို့တတ်မှတ်ထားတဲ့ streamer မှပဲရအဲ့ဒါပြဿနာအဲ့ကိုပြောကျွန်တော်ပြောနေတာလည်းအဲ့ဒါကွာသူတို့အဲ့လို streamer တတ်မှတ်ထားတာယူကမှားတာသိလားပြောတာပါမကျန်တဲ့ sorry streamer တွေကြတော့ဘာတော့သူတို့ကဖတ်မလုပ်ဘူးလားအဲ့လိုလားသူတို့လုတ်သွားတဲ့ပုံကြီးကွာအဲ့လိုဖြစ်သွားပြီကွာအေးပေါ့လေပြီးတော့တရုတ်ပြည်မှာဟိုမှာဗါတယ်ကြက်ကြော်တပုံးစားလိုက်ရတဲ့ဟာကိုကျွန်တော်တို့ဒီမှာကြက်ကြော်တောင်မရအောင်ပတ်စံပေးလိုက်ရတဲ့အပြင်တောင်းမှလေးပဲရတယ်အေးလို့အဲ့ဒါကိုပြောရတယ်ဘယ်တော့တော့ဘယ်လိုဒုက္ခနဲ့ရှောက်ပြီးလုံနေတာစိတ်ဆင်းရဲလို့အဲ့လိုကောင်လာတော့ပဲအဲ့ဆိုမစော့နဲ့ပေါ့ပြောနေကြဘုမပြင်းတော့ဒီတိုင်းပဲထွက်မှာလားဘယ်လိုလဲ sorry မပြင်းတော့ဒီတိုင်းပဲထွက်မှာလားအဲ့လိုလားကျွန်တော်ထင်တာဒီတိုင်းပဲထွက်မှာပါသူတို့ပြောပြီးပြင်တာပဲတော့ပြန်ပြင်လို့လေအဲ့ဆိုတော့ဂန်းရှင်းရတော့မဟုတ်တော့ဘူးကွာလားအဲကြောင့်မှီးပြီးစော့နေတာလို့ကျွန်တော်အစားတွေကမှီးပြီးစော့နေလားအဲ့လိုကောင်းတော့ကောင်းစေခြင်းနဲ့သူတို့ကမကောင်းလာလဲမတတ်နိုင်ဘူးပေါ့နော်အဲ့လိုမျိုးနောက်ပြီးတော့ခုဟို character ထွက်မှာလဲအဲဗီရိုနဲ့ဦးလာနဲ့ကူပေါင်းထွက်လာတာအေးပေါ့အမှန်ကကျွန်တော်အစတည်းကပြောနေသူတို့လှုပ်တင်တာတော့ကြာပြီပေါ့နော်သူတို့ကမလုံအပဲနဲ့လှုပ်တယ်အဲ့လိုမျိုးအမှန်သူတို့လှုပ်တင်တာကအကောင့်တစ်ဟိုဗာလဲဆိုတော့ rerun ဆိုပြီးတော့တက် banner တစ်ခုကိုတစ်ပတ်တစ်ခါလှုပ်ပလိုက်အခုအကောင့်တွေလည်းများနေပြီအဲ့ဒါသူတို့ကမလှုပ်သူကတမင်တက်ဆိုတော့ပြောတော့အချိန်ဆွဲနေတာပါပဲဘာမှမဟုတ်မနေရောသူတို့ဒီ new character တွေချပေးထားတဲ့ဥစ္စာတွေကွာတီးလာထွက်မဲ့ဥစ္စာတွေအများကြီးပဲကွာအဲ့တော့ကသူတို့က rerun လဲလာခြင်းတယ်ကွာအဲ့ကြ rerun ကိုကြားထဲမှာညှက်ပေးလိုက်ကွာတီးမှာဥမာကိုပြောလို့ကွာ9ရက်ကတော့နည်းနည်းတော့နဲတယ်ကွာတီးမှာသူတို့တော့ကအကယ်၍ဟိုဘယ်လိုပြောမလဲ10ရက်15ရက်အဲ့လိုမျိုးလောက်ဆိုလည်းမစိုးကွာတီးမလား10ရက်15ရက်အတွင်းဆွဲကြဘာလို့ဆိုအကယ်၍ကွာ fake မရှိတဲ့လူတွေကြတော့ဘာဖြစ်ဖြစ်ဝယ်ပြီးတော့လိုချင်တဲ့ character ကိုဆွဲကြမှာပဲကွာအဲ့ကြသူတို့ပတ်စံရမှာပဲကွာတီးလားသူတို့အမြင်ရှိဒါကြောင့်ကျွန်တော်ပြောရတယ်ကျွန်တော်လည်းကာချာအကြောင်းကျွန်တော်မစော့ဘူးတော့ကျွန်တော်နည်းနည်းပြောရခက်တယ်ကွာသူတို့လည်းအရင်တော့ဆောင်းပြောတယ်လို့မျိုးပဲဟိုဗာလဲနောက်တစ်ခုပါHonkai Impact သူတို့လည်းအဲ့ဒါလေးကာချာပဲလေဟုတ်တယ်မအဲ့အတွက်တော့သူတို့ဒီမှာ data ရှိပြီးတော့ဒီလိုလုံးလိုက်လို့ရှိရင်သူတို့လည်းစမ်းဘူးမှာပေါ့အရင်တော့လေဟုတ်တယ်မလားစမ်းဘူးလို့သူတို့ပြဿနာတစ်ခုတက်ခဲ့လို့လည်းဖြစ်လို့လည်းဒါကြောင့်သူတို့မလုပ်တာလည်းဖြစ်လိမ့်မယ်လေဟုတ်တယ်မလားအဲ့လိုမျိုးတွေတော့ရှိနိုင်တယ်ပေါ့ကွာဒါပေမဲ့
အတိအကျမသိတော့ဒီ game ရဆိုမျိုး Honkai Impact ဆိုကွာလုံးစရာရှိတယ်ကွာ Genshin Impact တကယ်ဘာဆိုဘာမှလုံးစရာမရှိတာကွာအဲ့လိုမျိုး ဟုတ်တယ် ဆိုတော့ဘယ်လိုပြောမလဲနည်းနည်းပြောခက်တယ်ပေါ့နော်သူတို့ရဲ့ဒီ game ကိုသူတို့အမီကဘာလဲဆိုတော့သူတို့လည်းမပြောကွာတော့ပါလားသူ Genshin Impact ကိုသူတို့ဘယ်လိုလုပ်ချင်လဲဆိုတာလဲဟိုမှာဆို New World ဆိုပြောရကွာသူတို့ New World ကိုသူတို့ဒီလိုလုပ်ချင်တယ်သူတို့အမီကဒီလိုမျိုးကြိုက်တဲ့လူဆိုရင်သူတို့အမီတွေကိုလက်ခံနေကြိုက်တယ်ဆိုရင်ဆော့ပေါ့ဟုတ်တယ်မျောလင်းချစ်ထားပြီးဆော့ပေါ့မကြိုက်တဲ့လူဆိုမဆော့နဲ့တော့ပေါ့Genshin ကြတော့လည်းမပြောဆိုတော့သူတို့ဒီလိုမျိုးလုံနိုင်တယ်သူတို့ဒီလိုလုံလိမ့်မယ်ကိုကတည့်ရမှာကိုအမျောမှန်းတယ်ကိုမျောကိုလုံပြီးကိုခံစားနေရတယ်လို့မျိုးဆိုကိုအဲ့လိုပြင်းအေးပေါ့အဲ့ဒါကြီးပေါ့နော်ညှော်လင်းချက်မရှိဘူးကွာဒီမှာသူတို့လှုပ်ရှင်လဲလှုပ်မယ်ဆိုတဲ့အတွေးနဲ့သာစော့ရင်စော့မစော့ဘူးဆိုရင်တော့ဒီပြောသူတို့တွေကပြောတာငါတို့ဒီလိုလုပ်မယ်လို့ငါတို့တခါမှမပြောဘူးလေဆိုတို့ပြောထားရကိုကခံစားအောင်လေဟုတ်တယ်မလားသူတို့လည်းမမှားဘူးလေမှန်တယ်လေဟုတ်တယ်မလားကျွန်တော်ပြောတာလေနားလေလားမသိဘူးလို့ပြောပြီးတော့ခုကို KFC ဝင်လာလားအကောင်လည်းကြည့်လိုက်လေဘာမှမဟုတ်ဘဲနဲ့လူကြီးချပြီးကောက်လုပ်လိုက်တယ်သေရောကျန်တဲ့ကောင်တွေဘလောက်ကွန်ပလိန်တက်တယ်သူတို့မပြင်းဘူးဆိုပြီးသွားပြီလေအပွဲကပြင်တော့မပြင်တော့ပါကျွန်တော်အမီကနောက်ဆုံးပြင်လဲကျွန်တော်အမီကတော့ဆောင်းပြောသလိုမျိုးပဲတခြားနည်းနဲ့သူရှင်းပြရင်ကျွန်တော်ပတ်စံပေးရင်ကျွန်တော်နားလေတယ်ပတ်စံပေးတဲ့အပြင်တော့ promotion လေးတောင်မပေးဘူးရက်ဆက်တာအေးလို့အဲ့ဟောပြောတာအပူရက်ဆက်တာအဲ့ဒါကိုကျွန်တော်မကြိုက်တာကျွန်တော်ကပို့ပြီးတော့အဲ့မှာကျွန်တော်ပို့ပြီးတော့ထက်တော့တာတော့promotion လေးတော့မပေးကွာ like တခုမှတော့မပေးကွာကျွန်တော်ပြောခမကျွန်တော်ပြောတာကဥမာဆိုကြပါဆိုကျွန်တော်တို့ဥမာအေးပေါ့လေပတ်စံကသူတို့ရတာမဟုတ်ကွာကျွန်တော်နားလေဆိုသူတို့ရတာမဟုတ်တဲ့ဟာကိုဘာလို့ free ပေးရမယ်တူ free ပဲပေးလိုက်တော့ဘာလို့ဟိုက limit ထားဒီက limit ထားနေသေးတယ်ကျွန်တော်လည်းနားမနေတာတဲ့အဲ့လိုမျိုးဟုတ်တော့တမတ်တာကြီးကဆိုးတယ်ကွာဒီလားမှန်တယ်ပြောရင်ကွာ streamer တိုင်းဆိုရင်ကိစ္စမရှိဘူးကွာဒီလားဒီ Genshin Impact ကို stream နေတယ်အရင်စဆော်လေးက stream နေတဲ့ streamer တွေအကုန်လုံးကိုကျတဲ့ streamer ကိုဟိုဘယ်လိုပြောမလဲပတ်စံပေးလိုက်တယ် gift ပေးလိုက်တယ်မျိုးဆိုရင်တော့လက်ခံလို့ရသေးတယ်ကွာသူကတတ်မှတ်ထားတာကြီးသိရမှာအဲ့ဒါကြီးပို့ပြီးစားတယ်သူတို့ streamer မှဆိုတာကြီးအဲ့ဒါကြီးမှားတယ်ဒီလားမတနိုင်ပါဘူးသူတို့အမြင်နဲ့သူတို့ပေါ့ကွာသူတို့တင်တာ okay တယ်ထင်တော့သူတို့လည်းလောက်တာပေါ့ကိုသူတို့အဲ့ complaint နေရှင်းနေရတယ်လေကျွန်တော်တော့သွားတော့မကြည့်တော့ပါဘူးမင်းတို့ကျွန်တော်လည်းအဲ့ဒီကဟိုပါကျွန်တော်တို့သူစောင့်နေတဲ့ Discord ရဲ့တငယ်ချင်းတယောက်အညီလေးတယောက်အကောင်ကသူသွားဖတ်တော့အဲ့လိုဖြစ်နေတာဟာဟုတ်လားလို့အဲ့ဆိုတော့ရိုးကြီးကတဖြည်းဖြည်းနဲ့ရုပ်နေပြီတော့ဘာလဲလုံမလဲမသိဘူးလို့အဲ့မဲ့ complaint တော့တက်နေတယ်ကိုယ်အေးလို့ပဲပြောလိုက်တော့ဒါပေမဲ့မပြင်ဘူးဆိုကြီးကတော့သွားပါကြာပါကျွန်တော်ပြင်ဖို့တော့နဲမယ်တော့နဲမှာဒီခုလာမဲ့ event တော့လို့ပုံစံဆိုနောက်လာမဲ့ event ကျရင်ဘယ်လိုချိုးမလဲမသိဘူးဆရာသမားတွေပြောတတ်တော့ပါကြည့်လိုက်ပေါ့အကြိုင်လုံးလိုက်ပေါ့မကြိုင်တော့ထားလိုက်တော့ပေါ့အဲ့ဒါမှကျွန်တော်ဒီတစ်ခါလေးဟိုနေ့တော့မဝယ်တော့ဘူးစဉ်းစားနေရပါလေပထမဆောင်ဝယ်စရာအကြောင်းမရှိတော့ဘူးလို့အဲ့လိုမျိုးအဲ့အကြောင်းပြောမဝယ်နဲ့တော့လို့ဒီမှာလက်ဆောင်ပေးလိုက်လို့လက်ခံတယ်ဟောလက်ဆောင်ပေးတာလေဝယ်တဲ့တူတူဝယ်လို့လက်ဆောင်ပေးဦးလေကိုကျိုးရတယ်ဟုတ်တယ်မလားဝယ်တာအဲ့လားဝယ်လို့မှာဟမ်ဝယ်လို့မှာလားဝယ်ရနှစ်ကုန်ပါလေနှစ်ကုန်ရင်မလေးလုံးမဲ့လို့တော့ဗာလဲ character တစ်ခေါင်အရာဆိုပြီးတော့လုပ်ပဲအဲ့ဒါကြီးရတော့ဒိုးကြီးနည်းနော်ပါကိုကလည်းဘာလို့စဉ်းစားနေတာ face 80တော့ face 80သိကြရရှူပါface 80အဲ့ရှူရ character ပဲအဲ့လုံးဝတချို့ကောင်နေဆိုရင်ဟို face စုတာဟိုဘယ်လိုပြောမလဲ PD စုတာတဲ့ကောင်နေဆိုနှစ်ကောင်လောက်တော့ရတယ်လကားပြောတာနော်ကျွန်တော်စေးထိုးသလိုအမှအောက်က comment တွေတက်လာအောင်လာကရှင်ကဆောက်ဦးတပြ game နဲ့တော့ဘာလို့စိတ်ပြည့်စရာ game ဖြစ်သွားပြီတနာပါတယ်ကျွန်တော်စိတ်ပြည့်စရာတော့မလိုပါဘူးကျွန်တော်ပြောတာဒါကလည်းစောင့်ပြောတော့ပြောတယ်ကုမ္ပဏီတစ်ခုရဲ့ဟိုနေမှာလည်းသူတို့ရဲ့အမည်သူတို့ကိုသိရတာပေါ့ဟိုလေစောင့်ပြောတော့မျိုးပေါ့ဟိုတူကိုကွာဟုတ်တယ်မလားသူ့ဘက်လည်းကြည့်ကိုယ်ပဲလည်းကြည့်မြတ်တလုပ်ဖို့အရေးကြီးရယ်ကွာကျွန်တော်မြင်ရတော့အဲ့လိုမျိုးဟုတ်လေစိတ်ပြတ်တယ်ဆိုတဲ့တယောက်ကိုအကြံပြုချင်တာဗာလဲဆိုတော့ character စုံနေပြီလားဟို DPS ရှိလားဟိုဘာလို့ရညာလို့ရတိတ်ပြီးတော့မရှိတော့ဘူးကိုယ်စားနဲ့ကိုယ်စင်ပြေနေတယ်ဆိုရင်ဆက်စောဒီတိုင်းဘာမှစိတ်ထဲမှာထားမနေဆက်စောအကယ်၍မစုံဘူးဆိုရင်တော့ရောင်းစားပလိုက်ခုဈေးကောင်းတယ်လို့သိလားဟုတ်လားအခုဈေးပြန်ကောင်းလာဟုတ်လားကိုကျွန်တော်အကောင်ခု reseller စီမှာဘယ်လောက်မှတ်လို့တော့ဒါပေမဲ့ဟူးထောင်ရှိလို့မလားဟူးထောင်မလို့မလား
ဘူးထောင်မပါလို့ရလို့ ဟူ လား ထောင်ပဲကျွန်တော်ဥစားဟူထောင်ပါတာဟုတ် အေး ကျွန် လေ တော်ကော ဘူးထောင်ကဈေးကြီးတယ်တော့အထူးသဖြင့်ဘူးထောင်နဲ့ဟုံပါလေကျွန်တော်မှပြောနေကြတွေ့တာဘူးထောင်လည်းရှိဟုံပါလည်းရှိဆိုစိတ်ပူတာ ဟူထောင်က perfect farming လေ ပြီးတော့ဒိုင်လူကလည်း perfect ကို Christian ကလုံးဝကြည့်စရာမလိုတော့ပြီးတော့ Gan Yu ကလည်း Amos ပိုးနဲ့က perfect လေကိုကျွန်တော်အရင်ကောင်းသိလိုက်တယ်မလားဘန်ဒီကျုံးလီအာညာနဲ့ဆိုတော့အကုန်လုံးကလည်း perfect နီးပါးဖြစ်နေပြီခု Rizela စီမှာဈေးသွားမေးတာပြန်ဆယ်မလို့သွားမေးတာ200ကျော်နေပြီကိုကြီး ဟုတ်လား အေးလို့ပထမကကျွန်တော်ပြန်ဆယ်ဖို့ဆိုပြီးတော့ကျွန်တော်ရောင်းလိုက်တဲ့ chart ကိုခွက်စည်းနဲ့ပေးထားတဲ့ဥစ္စာလေးသိရမလားအကောင်စီတော့ပြီးတော့မေးကြည့်တော့သူကတယောက်ကိုတခြားတယောက်ကိုပေးလိုက်ပြီဆိုတော့တခြားတယောက်ကိုလိုက်တော့တခြားတယောက်ကလည်း reseller စီရောင်းလိုက်ပြီဆိုတော့ okay လို့ reseller ဆိုတော့အေးဘလောက်တင်ပါတော့မို့အနည်းဆုံးတင်ဟို2000 3000ပေါ့အထက်လိုက်ဆရာသမားဈေးပြောကြီးခွဲတာတော်ပြီတော်ပြီလို့အဲ့လောက်ကြီးမလိုက်တော့ဘူးလို့ကိုရီတော့ပေးလိုက်တာခွက်စည်းနဲ့ ဒီတိုင်းပါပဲ ကိုရီရောင်းမယ်ဆိုရင်ဈေးနှိမ်နေကိုရီဝယ်မဲ့ချိန်ပို့ပြီးဈေးများတယ်ဒါပါပဲဒါပေမဲ့ခုလောလောဆယ်တော့ဒီဟူထောင်နဲ့ဗာလဲဟိုးမနဲ့ရှိတယ်ဆိုရင်ဈေးရတယ်ဈေးကောင်းတယ် ဟုတ်တယ် ဈေးကောင်းတယ် အစိုးကြီးခွတ်လိုက်မှမှန်တော့ကျွန်တော်လည်း that's not the case ဥပမာဆိုအစိုးကြီးခွတ်လိုက်လို့ရှိရင်အခုကလည်းဒီလိုမျိုးကန်ရှင်ကတဖြည်းဖြည်း downfall ဖြစ်လာလို့ကျွန်တော်တို့အနေထားအရာကြည့်မယ်ဆိုရှင်တဖြည်းဖြည်းဘယ်လိုပြောမလဲမကောင်းလာတော့မလို့ကျွန်တော်တို့ကဒီလိုပြောရတယ်ဥပမာကန်ရှင်ကဒီထက်ပိုကောင်းလာလို့ရှင်ဘယ်လိုလုပ်ဟုတ်တယ်မကိုလည်းမသိနိုင်ကွာအဲ့လိုမျိုးဆိုတော့ကျွန်တော်အမြင်အမြင်ဒါတော့ဒီတိုင်းပါပဲဟိုဘယ်လိုပြောမလဲဟိုအစောကြီးဖြစ်လိုက်မှအဲ့လိုမျိုးတွေးတာထပ်ပေါ့နော်။အော်ကိုတင်ကန်းစာယူလိုက်။အော်မီဟိုယူကဒီလိုလုပ်တတ်တယ်ဆိုပြီးသွား။ဒါပေမဲ့နောက်တစ်ခေါက်မီဟိုယူအတစ်ထွက်တဲ့ game တွေကိုတတိထားဆုံးတယ်။အဲ့လိုပဲပြန်ဖြစ်တော့မှာလေ။ဟုတ်တယ်မလား။ company တစ်ခုရဲ့အကြောင်းမသိသေးတဲ့အတွက်မတတ်နိုင်ဘူးလေ။အဲ့လိုမျိုး။ ငါအဆောင် အေး ဟုတ်ပါဒီမှာဟိုဘာ Okay ကိုကျကျွန်တော်ညီနဲ့တော့ပြောလာအောင်မယ်နော်။ Okay bro bye နော်နောက်ကျမှတင်းဟောပြန်လာခဲ့မှာ ဟုတ်ရောနောက်တော့ဇော်ကြီးနဲ့လိုက်လုပ်ပြီးတော့ကျေးဇူးပါ thank you for the like တော့တိုင်းပါပဲဒီတိုင်းပါပဲတိုင်းကြုတ်ကူငါလည်းစပြီးတော့ထူဝိုင်းလူတွေအကုန်မှီခဲ့တဲ့အကောင်2000ဝယ်ဟုတ်လားအဲမလာပါကျွန်တော်ညီစရာပစ္စည်းယူမလို့ပဲရှိသေးတယ်အေး hello ညက်တော့တက်လာပြီလား Okay သူပြောတာကသူကဒီနားမှာရှိပြီဆိုတော့5 star draw 16နဲ့16ခု 5 star တောင်ရှိရဟုတ်လားကျွန်တော်တော့ဘယ်လောက်ရှိတယ်ကျွန်တော်မသိဘူးတော့ character တွေဘာတွေရှိလို့ရှိလဲတဲ့သုံးလီခတ်ဆိုတာရှာတယ်ဒီမှာထည့်စရာမရှိတော့ shit ဒီမှာတာ Wapanga Greystone Jake Loss Acquire Full Acon ဟိုအဲ့ဒါအောင်မှာ1000 ခွဲပဲရတယ်
Hello ကြားလားကြားအောင်လေသူ Okay တို့ပြန်စောင့်နေရပြီ No Okay ဒီနားမှာကတစ်ပင်ပါလို့လေးတယ်mature wood လို့လား mature wood တယ်လို့ဟိုကတ်တယ်လို့မျိုး mature wood ကရှားတာပြောတယ်ဒီနားပတ်ပတ်လေး ဝယ်တဲ့လူအနေနဲ့တန် stable ကလုံးဝ like break down ဖြစ်နေပြီကွာဆိုတော့ switch side ဆိုတာလဲဆိုတော့မျိုး trying to you know ဟိုဘယ်လိုပြောမလဲဟိုတခုဘယ်လိုပြောမလဲ like ထွက်ပေါက်ရှာတာလေ like something to hope on ကွာအဲ့လိုမျိုး so for me it makes sense ကွာ like ဟုတ်လား very close ကွာ ထပ်ပေါက်သေးတယ်ဆိုကချာ game ပဲ free to play တော့စောနေတာတေကောကနေတာအနေချာမင်းဘတ်တယောက်ရှိရမတုံးလည်းမရှိတော့やめてください。အဲ့ဆိုရင်ဒီဥစ္စာကိုဟိုဘက်မှာတော့ထားလိုက်လို့ရတာ You do timber. You do timber နဲ့လုပ်လို့ရတဲ့ဟာရှိလိမ့်မယ်။ဒါလည်း tier 3 timber or refined wood. ဆိုတော့ မင်းတက်လိုက်တာလားကိုရီးယားnow I like I'm a policy, no policy, but they can use. But cool, but fools, yeah, but fool kindly, yeah. One pool 啥ပဲရှိတယ် တန်ဘူးတူ Ian never had that. Ionလားအဲ့မှာ Oh.
အော်2 tendre ကလည်းအပေါ်ကနေနေပြီးတော့ပြစ်တာပဲမှတ်လားအဲ့လိုမျိုးကြီးအော်တော့အဲ့ဒီ2 tendre အပေါ်ဘက်ကိုတော့တက်သွားလို့ရတုံးပဲပေါ့မရတာကအဲ့ဒီဟိုဗါလေတွမ်းပြောတလို့မျိုးအပေါ်ထပ်တက်တာမရသွားတာပေါ့โอเคပတ်သွားလိုက်ရောအေးဘောတမ်းမျိုးချက်ချင်းမရောက်တော့ကွာ tendre ကိုတက်နေရတယ်哎，人家呢，都对，哎呢，哦，完了，俺这上发呀西分出来的钱，那也买了，西分来的钱买，这都 skill 都变完了。不是 magic ကြောင်မသိငါတော့မသိဘောနော် maybe one thing you can control မလို့သူလည်းပြောပါတယ် like သူလည်းမြင်ဘူးကသူအနေနဲ့ control လို့မရကွာ like အဲ့လိုမျိုးအဲ့ကြောင့်သူလည်းအဲ့အောင်မသွားခြင်းဒါပေမဲ့ငါမသိတာဟိုအကောကဘာကြီးလဲအော်ဟို Hamadiga နဲ့တူသွားတဲ့တယောက်မလားအဲ့တူသွားတယ်အဲ့ကြောင့်ငါမသိလိုက်ဘူး I have no idea who he is မသိဟုတ်လားမသိဟုတ်အဲ့တော့မသိငါစသချင်းအဲ့တယောက်ဘယ်သူမှန်းငါမသိဘူးဟိုဗာလေသူတို့ဟိုဗလာကြီးလာတဲ့အချိန်လေအဲ့တယောက်ငါမမှတ်မိဘူးနောက်မှဗိုင်းနဲ့တယောက်မှဟိုကလေးလေးဆိုတာပြန်မှတ်မိလာအဲ့လိုimportant ငါမသိတော့ဘယ်သူမှမသိကွာလို့ဒါပေမဲ့ somebody is going ငါ victor ဆိုငါသိကွာ important ဒါပေမဲ့သိမှာလူဆိုးဖြစ်မယ်ဆိုတာသိတော့နည်းနည်း swipe လို့ဖြစ်နေကွာ I don't like that feeling ကွာဒီက victor ကြီးကသိမှာဟိုလိုမျိုးထောက်ပြီးငှက်ကြီးတယ်အဲ့လိုအိုးဗာလေစင်ချရဘူးလေဘေးစင်ငါမသိတော့ cinch ကဘာတူလဲမမှတ်မိတော့ငါလည်းအရန်တိတ်မစော့ဘူးဆိုတော့အဲ့အော်အဲ့ဒါ cinch ကြီးလားအော်အငွေ့ထွက်ပြီးအနောက်ပြောင်းပြန်လှန်လိုက်တာလေအငွေ့ကြီးထွက်လှန်လိုက်တဲ့အော်အဲ့တယောက်လားအော်ဟုတ်ပြီမဟုတ်ကွာငါလည်းနာမည်အကုန်မသိငါအကုန်မသိကွာဒါပေမဲ့စပြောအော်သူက cinch ရှိတာတော့ရှီးရပဲချိန်ထွက်လာမလဲမသိရောအဲ့လိုတော့သူရှီးလိုမျိုးကင်ထားရကွာအဲ့စင်ကြီးကလေပြီးတော့အနောက်ပြောင်းပြန်လိုက်အဲ့လိုမျိုးနောက်ပြောင်းပြန်လာလိုက်ပြီးအငွေ့ထဲဝင်တော့သူအငွေ့ထဲဝင်တေးကွာလို့အဲ့တယောက်စင်ရှိတယ် okay အဲ့တယောက်ကဟိုဗာလဲ Victor ရဲ့ mentor လို့ဖြစ်သွားတာပါ I guess အဲ့လိုမျိုး Harry Potter ထွက်တော့မယ်ကြဖိုးလိုက်တော့လေအမှတ်ပြန်မပေးနဲ့ကညဘာဖူးရပါလဲလို့အခါဖူးပြပါလေအဲ့ဒီတိုင်းမခဏထားတာပါဖူးတော့မှပဲကျွန်တော်လုပ်လာမယ်ဒါတော့ကျော်စံဟိန်းလို့လိုက်လို့ပဲကြည့်ပြပါလေဩတော့စိတ်ကြီးတာငါမသိလိုက်ဘူး I didn't know who he is စိတ်မှတော့မသိလိုက်ကွာတို့စိတ်လို့ခေါ်ရလားတို့ဘယ်လိုခေါ်မှန်းတော့မခေါ်တယ်哦，都cinch ဖြစ်မဲ့လူပေါ့မင်းပြောချင်တာအဲ့ဒါကြောင့်哦နော် you swipe လိုက်ရော so ဟုတ်လေအမ cinch ကိုခေါ်လိုက်တမျိုးကွာတမောပါလားမီ cinch လည်းမခေါ်သေးဆိုငါနည်းနည်းထလို့ရတယ်လေအမ swipe တယ်အမကွာ तू ကအထက်မှာနာမည်ခေါ်လိုက်အဲ့နာမည်ကိုငါနဲ့မသိရင်တမျိုးကွာတမောပါလားမသိရတော့မျိုးနားလေလားမသိရပြောကြီးနာမည်ခေါ်လိုက်ပြီးငါမသိရင်တမျိုးပါအခုက cinch လို့မခေါ်သေးပဲနဲ့ तू က cinch ဖြစ်မယ်ဆိုတာသိသွားတော့နည်းနည်းအားလိုက်တော့ it's okay ဘူးထောက်ဆွဲခိုင်းတာလား okay ဟ
ဒါဟမ်မင်တင်ကရဲ့ skill တွေကြည့်ကြတယ်ချတယ်ကြည့်နောက်ပြီးတော့ငါထီမိုးလေးငါစောက်မရအောင် range ရောင်းဝတ်တယ်ရ metro ဝတ်တယ်ရနေ metro ဝတ်တယ်အမြင်မှာပူပြီးတော့ဟာ okay metro ဝတ်တယ်မှာပါ ဟုတ်လားကြားတယ်ဟာလားဘယ်လိုဟုတ်ပြီတက်တာပါသူဘယ်လိုဆွဲထုတ်လဲဟုတ်လား Maple bad good luck okay ခုဘာလုပ်ရမလဲဆိုရင်အသေးစားတွေနဲ့ရအောင် craft လိုက်ရမယ်ဆိုတော့ data တွေလည်းမရှိတော့ဆိုတော့ဒီဘက်ပဲဘက်ပဲအရင်ပြန်ပြီးတော့ Ricky လို့မင်္ဂလာပါလို့ဆီလ်ကိုရဲ့ဟိုဗာလဲဟိုသူ့ရဲ့အောက်က like royal မိန်းမကြီးလေဟိုတယောက်လေသူ့ကိုငါအရင် root ပေးခြင်းတယ်ကွာဒါပေမဲ့ तू ကမထက်လာတယ်လို့မျိုး she tried so hard ကွာ I mean come on she worked so hard ကွာထပ်ထွက်လာအားလို့ပြောဟိုဗာလဲဟိုဘက်ကအခုဟိုဗာလဲမထရန်တာလားဗာလဲဟိုနေ Jace ရဲ့ဟိုမိန်းမလေ Jace ရဲ့ဟိုမိန်းမအမေလေမဲသူတို့တူရောကိုဒီ character ရှိတာ game ထဲမှာသူတို့နေရငါတခါမှမတွေ့ဘူးမဟုတ်လားဩမရှိနှစ်ယောက်လုံးမရှိဘူးသူ့အမေရောအဲ့သူ့သမီးရောမရှိဘူး
ခက်တလင်းကိုပြစ်တဲ့ဟာငါစောင့်နေတာခက်တလင်းရတယ်တနက်မပြစ်နိုင်သူတနက်အရင်ညက်တာပဲကွာခေါက်ပါလိုက်ခက်တလင်းကဘာလို့ဆိုဂိမ်းထဲမှာအရင်ကြမ်းတာငါသိတယ်ဖူပြစ်တယ်ဟိုဆို Jade ဆိုဟိုဘယ်လိုပြောဥမာ Jade ဆောင်ဖြစ်တယ် Jade ဆဲပါတယ်ပေါ့နော်ဥမာဆို Jinx ဆိုပါညာတော့ပြစ်လိုက်တဲ့ဟာဆိုအရင်ကြမ်းတာပဲကွာလိုက်သူ power နဲ့သူ team နဲ့လိုက်တယ်ကွာ I mean I get it ခက်တလင်းကမရောက်လာနိုင်ဘူးဖြစ်နေခက်တလင်းကိုစောင့်နေလို့ပြောအကုန်ကြည့်ပြီလေမဲဝဘာတူကြီးလဲအော်အေးဘောအဲ့မှာအကုန် I don't know like ငါတော့မပြောတော့အေးဘောငါစဉ်းစားနေအဲ့မဲကနောက်ပြီးကြ Oriana ဖြစ်သွားလားလို့ငါလို့စဉ်းစားနေမဖြစ်နိုင်ဘူးအော်ဆိုတော့တည့်မှာပတ်ဖြစ်သွားရကွာ like Jace ကသူ့ကိုပြန်ပြင်လိုက်တယ်ကွာငါအဲ့လိုမျိုးစဉ်းစားနေရပါတော့ဖြစ်မဲ့ဟာငါအဲ့လိုစဉ်းစားနေမဟုတ် okay မဆွဲလေဘယ်ဝတ်တော့မဘယ်ဝတ်မရပါတော့ရဒီရတယ်ဒီဥစားရ maternal letter တိတ်တော့မတန်တော့လို့မျိုးပဲဒီဥစ္စာရောင်းရအောင်ဘယ်လောက်ထိရတယ်မသိ brand အကောင် system ကပုံသေးဖြစ်သွားပြီပေါ့ no system ကတော့ပုံသေးလို့မပြောတော့ဘူးလို့ Ricky ရေလို့ပြပြတယ် no ပြတဲ့လူတော့မရှိသေးပါဒီဥစ္စာပါခေါ်လဲဆိုရင် petrify wood ကနှစ်ချက်ကျော် petrify wood ကပမာသုံးလို့ရတယ်လို့နှစ်ချက်ကျော်ဆိုတော့400ကျော်ပဲရှိမှာ600ကျော်ပဲရှိနောက်ဆုံးရောင်းထွက်လာမှာ craft ပဲခေါ်လိုက်ပါတော့ညာနေဆိုဟုတ်လားအထင်က display park တော့မအေးဖြစ်နိုင်နေရအဲ့ဒါတခါရှိလိုက်ကြီးတော့လုတ်ပေးရတယ်ပေါ့Steel နဲ့ skin လုပ်လိုက်ပါမယ်โอเคดี
အဲ့မှာပြောရမှာဆိုဘာကိုတိတ်အားမရဘူးလို့အားရတဲ့အချိန်က jeans အတွက်သူလုတ်ပေးလိုက်တဲ့ jeans ကိုနေဗါလေမီးထိုးတော့သူသွားတဲ့ဟာတော့ငါအဲ့မှာသူအမှတ်ပေးလိုက်ရောက like good ပေါ့နော်ကျန်တဲ့အချိန်ကသူလုတ်လို့ရတဲ့ဟာတွေကလွယ်တယ်အဲ့လိုကြီးကွာ like come on like again I know စစ်ကိုရဲ့ဟိုညာလက်ယုံနေဟိုမိမကြီးလေ तू ကငါဖြစ်စေချင်တာ तू ကဘာရဲ့ mental ဖြစ်စေချင်တယ်ပေါ့ငါအဲ့လိုအဲ့ तू လည်းလက်တစ်ဖက်တည်းပဲတတိရအမ तू တေတော့မလားမတေဘူးရော no she's မတေရောမတေရော she's still alive စစ်ကိုကတေရောအဲ့ဆိုရှင်ဟိုဗာလဲ Mugan Train 10မှတ်ဆိုလို့ရှင်မင်းအခုဒီကအားလုံး overall ဆိုဘယ်နှမှတ်ပေးလဲတာဖို့ကောင်းဟာလားဟောဒါမဲ့လေအေးဘော I guess overall ကြည့်မယ်ဆိုရင်တော့ဒီဟာပိုကောင်းတာ like story ပဲဖြစ်ဖြစ်ဟိုနေပဲဖြစ်ဖြစ်အကုန်လုံးတော့တေချာတယ်ဒီဟိုကပိုကောင်းတယ်ဟာထင်တာ Mugan Train ကကောင်းတယ်ဆိုတာကငါတို့ဘာကြိုက်တယ်ဟာကို तू တီးလို့အဲ့မှာ तू ဆွဲတာတော့အဲ့လောက်ပဲငါပြောလို့ရမှာအဲ့လောက်မှာပါဟိုနီးကအခုဒီဥစ္စာတစ်ပတ်လည်းရှိတစ်ကွတ်လည်းရှိရကွာအဲ့လိုမျိုး like but all the things are like you know make sense ကွာ like တကုတ်ဖြစ်ရတဲ့အကြောင်းဒါတပတ်ဖြစ်ရတဲ့အကြောင်းဒါအဲ့လိုမျိုးအကုန်ပါတယ်ကွာအဲ့လို I have no idea အထင်က sheriff က weak ဖြစ်တယ်သူ character I don't know ပြောတယ်မင်းတိထားမှာတယ်အဲ့ဒီဗာလေဒီ head over ကသူက small country ကနေပြီး hack set ကြောင့်သူကကြီးသွားတယ်အဲ့လိုပဲပြောလို့ရမှာဟိုအစဝိုင်းတော့တယ်တိလေးဆိုတော့ I don't think they have enough technology I guess ဟုတ်လားeternal ice အဲ့ဒါ ice controller လောက်တဲ့ဟာကြီးတော့တော့ ငါစတဲ့ mail ရဲ့အမေကိုဟိုနီးလို့ထည့်တယ်လားဟိုဗာခတ်တလင်းရဲ့ mentor ထည့်တယ်စပင်တူလို့ဟို shadow ကြီးလုံနေတဲ့အချိန်လေးဇမီးကလည်းကောက်ပဲကွာပေါ့ပေါ့ဆိုမဲသူကသူဗာခတ်တလင်း mentor ကသူဟုတ်တာတော့ပြောပဲဟုတ်နောက်ရတော့Ricky ရဲ့တော့အခုတော့စအေးလာပြီကျွန်တော်နေနေကတော့အတော်ပဲပေါ့နော်အေးတယ်ဆိုတာလဲ15 degree ကနေပြီးတော့20 degree အတွင်းအလောက်လောက်ပေါ့နော်25 degree အတွင်းပေါ့အလောက်လောက်တော့ရှိတယ်ကျွန်တော်နေတာအဲ့ဒါတွေကတော့ okay တယ်ပေါ့နော်3 degree ထိတော့ကျွန်တော် okay တယ်ရှင်းပြအောင်ဆို
ဆိုတော့ for some person နဲ့ကြည့်မယ်ဆိုတော့ yes ပေါ့နော်တချို့လူတွေအတွက်လည်းဆိုလို့ရှိရင်300အထက်အကုန်ပြောင်းဘုံတွေအကုန်သိမ်းလိုက်တော့တယ် Intercept ပြောင်းပြီးသိမ်းလိုက်တော့ဘလို့မလို့မင်းပြောင်းကျင်တယ်ပေါ့အဲ့ဒါငါပေးလိုက်မယ်လေငါပေးလိုက် အမေမင်းကျင်တာအခင်းကပိုခတ်သွားလိမ့်မယ်တော့အခုအရင်တော့လွယ်တယ်ဆိုတာကဟိုဗာလေ content system ရလို့ဥပမာဆိုငါတို့ဘဲကိုတတ်လိုက်ပြီးဘဲစီကနေ content system ရတယ်လေအမိတီးလားအဲ့ content system နဲ့တော့လောက်ရတာကွာဆိုဘဲတွေထိုင်ဖောင်းနေရောအခုကဘဲက content system မပေးတော့အဲ့လိုမျိုးမုတ်တောင်မှအခုပေးတာတော့အခုမုတ်ပေးသေးလားတော့ငါမသိဘူးเนาะအခုအကောင့်တိတ်သွားမှငါတူးလို့မရတော့ bug နေတာလားဘယ်လိုဖြစ်သွားလဲတော့မသိဘူးပေါ့နော်အေးအခုအဲ့ဒါကြောင့်ဆိုတော့ basically က no ပေါ့ကွာလို့ဆိုတော့ I don't know မင်းတိထားမှာကမုတ်60အခု60မှာ196ရတာလေအဲ့လိုမျိုးတီးဒီလေးဝင်လာနောက်ပြီးတော့ကိုကိုလေးအခုလိုတာ Everform မှာ some obsidian flux လို့နော် Everform
လိုက်ပါcraft လိုက်တုတ်တန်ဆိုတော့39တရားချန်တော့29ဟုတ်တယ်ကကိုညှားနဲ့တူတူပဲလေအမေချင်းအရန်ခတ်တယ်လေလက်တစီတို့ပါညာတွေတော့Oh of course for PVE နဲ့ခတ်တာပါပဲငါထင်တာအကောင်နေဒီအပင်မလို့တာလွယ်လေအောင်းမီလားဟုတ်လားအော် heavy ရခံစား heavy ရခံစားစနေI will be back.
Oh, di ni ha ya. 1 hour. Heavy logging. Oh, logging ရတယ်ငါလည်းအခုဒီက number check အင်ဂျီ တော့အောင်ပါစေရော Rồi, nó rồi tệ toàn. Auto quên lại ba bông tỏ. Auto già, nó mà lại. Thì được hậu đấy. Được hậu. Yeah. Stone brick. Now you're nhất từ nào nè winter phiêu lại được về chế du bạn, thank you so much. Thank you. Okay, let me see it here. No. Ooh, cold. Refined resources, more raw resources, raw gemstone.
casualty ဟုတ်လား It's ဟိုနေ့ကမုတ်တယ်3 block နဲ့အော်ပစ္စည်းရမယ် shit လုံးစရာတဲ့အရန်များပစ္စည်းရောင်းပြီး stone block တော့ I think 70 is ridiculous. Okay, so ကအခုဘယ်နှခုရှိနေ My order Lisa don't. Okay, SMOD Asmodium. My order. Yeah, yeah, that's a. Yeah, 60နဲ့ Let's see. Yeah, 60ကို30ဆို8000အောင်ပေးရမယ်ဈေးကလည်းမြင့်ဟာ Asmodian ရှိမယ် Real letter နဲ့240 Yeah, ဆိုတော့မှ1000ရှိနေ wood. Wow, phone out the new. Hello, if you're Okay, အဲ့ဒါဒီကစေးကြည့်ဆိုတော့စူးစမ်းပြီးတော့လောက်ရမယ်ထင်မှာပါပါ Anyway, 8.2 constellation မရှိဘူးဒီဥစားအချောပြီးတယ်ဆက်တော့လိုက်ပါ lock
Jojo. Game holder. I got stream about Jojo. La Constitution or Jojo. Use all Jojo. Yosaka or Jojo. That's not focusing. Jojo. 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 Hello, Kotazan of Minglava. That's the medium. Kota never been yala. 2.729. 199. Oh, legendary that you. That's not it. Final shoe 699. 0.7 299. String 399. Okay. Pero lo ဖြစ်မလဲဆိုတော့ရောင်းဖို့ရောင်းနေရ 2.8 5 plusထုံးမာက save ဖြစ်တာပဲတုံးရတာအနည်းကတော့ထုံးမာလို့ကျွန်တော်ထုံးမှုလိုက်တာရပါထုံးမာ save ဖြစ်တာထုံးမာတော့မစိုးပါဘူးကျွန်တော်မြင်ဆိုလို့ရှိရင်ဟိုနေမှာ3နီအသေးစားလေးပေါ့နော်အဲ့လိုမျိုး3နီအသေးစားလေးဆိုအရင်ကောင်းတာပဲ that plus ဆိုရင်499 2.85 plus that base plus con ဆိုရင်
399. Oh, madam, so well, if you ask me. Counted him up. Oh. Keep it high. 399. 2.7. 2.7 no. 4.9 out there. That plus 299. Oh man. Two 2.7 plus 9 out there. That plus console 199. Oh, my God, really. I don't think I only who the wins will be. HP 2 cent and no plus 2 sub beta. So HP 2 cent and no plus, that's also a good one. $199. Okay. Drawing name here there 4.9 so $299. Constitution 4.9 199. 2.7 focus and strength. 2.7 stamp money is a 299. Yoshi Lockness stamp money. 0.7. 2.7 constitutions of 199. In Lockness straight. 0.7 piece of 299. Don't go a champ, eh? Dale 299. And Hajai. And if you have pre-update download Yano, yes. 对啦，对来了。好多啊，这。Okay, 結果。哦，คนนี้ป่ะเลยคนนี้ผมပြောနေအေးပေါ့အေးပေါ့ခုလည်း ending လာနေပါပြီငါ့အောင်မေးမယ်ဆိုရင် to be honest can they make it through ဟုတ်လား focus 4.9 4.9ဆိုတော့intellect လို့လားဆိုပြီးရတယ်ဒီ
Mm. Relax. Ổn định màပြောnày đi. Và lạiအခုမှခြီလိုက်တာမှဟိုနည်းဖြစ်တယ်ဆိုတာ ဘာတော့စဉ်းစားမိရတည်တယ်ဟိုပါလေသူတို့တွေအောက်ဆို့လုပ်တယ်အကုန်လုံးအိန္ဒိယဘက်ကိုရောက်သွားတယ်အလွယ်နီးတွေငါဒါလည်းပဲပြီးအကုန်လုံးပေါင်းစလိုက်တာပြီးလွယ်နီးတယ် That's all I can think about, to be honest. India also slow here. Okay, ဒါလေးတွေရောင်းလိုက်ပြီ Out. Okay. Engineering map. Smoking. Craft photo a yellow. Don't ya attack this craft. Coco sort of near means what P. Damage တခုရှိတာဟိုတစ်ပင်ကြီးကလေးကြတဲ့အချိန်မှာသူက empower ဖြစ်သွားပြီးတော့ damage နေတဲ့အချိန်လေးရှိရနော်အဲ့ဒါမဟုတ်နော် okay I'm just saying. What I done.
yes ရုပ်စာတွေတော့မတော့ရုပ်စာရတယ်လား content system ကုန်တော့လက်ဆက်ပြောင်းတော့ဟိုးပတ်တော့ essence ကိုဟိုဘက်ပြန် yes and no နော်ဟုတ်တယ်အဲ့ဒါလေးလည်းပါ yes that's also correct ခဏလေးနဲ့လည်းပြတ်သွားပါသူဆိုဟုတ်တယ်တစ်ချက်ထင်းတယ်ကိုတာဆိုင်ရတော့ပြတ်စားရှိတော့ညာနီးမို့ကျတော့စောင့်မျိုးလှုပ်ရှားတွေကတော့အများကြီးပဲအဲ့လိုမျိုးနည်းနည်းနားလေဖို့တည်းနည်းနည်းခက်တယ်ပေါ့နော်အဲ့လိုမျိုးရုံးနဲ့တန်းလိုက်ဆိုဘာကြည့်ရမှန်းတော့မသိအဲ့လိုဖြစ်အရန်များလုံးဝကြည့်ရပစ္စည်းတွေလည်းအရန်များအဲ့လိုမျိုးတွေပေါ့နော်ဟုတ်တယ်ဝင်းဆိုတော့တိုက်ပါအောင်အဲ့လောက်ထားလိုက်ပါပတ်စံမပေးသေးဘူးပတ်စံမပေးဦးနေနေအိမ်ပတ်စံမျိုးမနေ့ပြန်ညဆိုနိုင်ပြီဆိုတော့ဒီနေ့ရတော့ဒီမှာပဲအဲ့ဒါဘုမLet's see. Tipping pan. Ja.
呀，我今年呢，没念多少嘞，我把来阿呆我多有 chess 盘了，没压到了。chess 盘啊 ，trophy 的没压过 ，trophy 和你 resources 的没压过 ，kind of sad。Good thing I stack 的压，我记住点了呀。我对我 stack 的，比如我 craft 呀，到 craft 来，我 stack 的，good craft 呢。I don't know. Maybe just bug lost in the nether. I don't know where she is, to be honest. Hard to say. We believe you more. I never peer thing like that. It's not about I believe you. It's about peer thing like that. I love you. Okay, stone nigga. Putrid stone in it. Buffalo, yeah. Obsidian sandpaper နဲ့လုံးလေးရ putrid လေးရအော်သူက load stone ပြင်ပြီးရောလား putrid မလို့ရောအဲ့ဒါကြောင့်လို့ Okay stone တွေကပုံရတယ်ဆိုရင် let's see stone cutting က Winswap ပဲရော Winswap မှာထားလို့ရရောWinswap မှာထားလို့ရတယ်ရောstone block လို့300ဆိုတော့104 stone block 104104ဆိုတော့လေး16 416 stone block
You know, cool. The PVP flag time, no? Oh, ngā lura honi no. Oh, some flag say do it. Honi ne ma. Ever form up. Yeah, man. Now ma do. Oh, cool. Lalo yada. Lalo kau la. Azola ngā sao. Ever form no? Ever form. Only some flags. Oh, vale, obsidian flags, bro. Obsidian flags, so some paper she did cut it. Ever form. Or some people touch it, cut it, ever form. Some people can be. Some people they flex it. Ever form. Oh, but me thought they were made those flags for no. Some people are actually glad you like. Some people they lose it. Oh, itu gua dekat amyai soup ya lo. Cinta lah ever for. Này à, lùi lùi.
my sound, yeah. Sorry, shit. Yeah. Mana pushing. มันก็มาชีตลอดดอกตีได้มาแต่ยาโดชิonly stone ရှိတယ်နော်မရှိကြီးစား plus တာပဲဟာလားတော့နင်းလိုက်အေးဝေး plus ကပို့လို့ရဟိုနေ့ကအခုလည်း gear တိတ်မရှိတော့ဆိုတော့ဒီ flex တွေတော့ဒီ refine agent တွေဒီဘက်တော့ဟို skin tanner လွယ်လို့ကျန်တာအကုန်သေးကိုတည်လာလို့ရပြီဟုတ်လားတွားလိုက်ပေါ့တွားလိုက်လို့ရှိရင်လည်းအမထားဖို့နေရတော့လန်အေးဘောတဲလာလဲငါလိုတာတော့1000ပဲပေါ့နော်ဒါပေမဲ့နောက်ပိုင်းညထပ်လို့မယ်ဆိုတော့မင်းဒီဘက်မှာဘယ်လောက်ထားလို့ရမင်းတစ်ချက်ကြည့်လိုက်ကွာပြောချင်တာအဲ့လိုမျိုးမဟုတ်လေဒီဘက်တဲလာဆိုတာနောက်ငါအခုဒီမှာငါဂီယာဟိုနေ weight ကပြည့်နေပြီကွာတဘောပေါက်လာအများကြီးတော့မလို့ဒါပေမဲ့ငါအခုလို့စင်လို့1000လို့တယ်အဲ့လိုမျိုး1000ထပ်လို့တော်ယူမယ်ပေါ့အဲ့ဒါဆိုလည်းပြီးရောပေါ့ကွာအမင်းတိုင်းတော်ယူနေရတာစောင့်နေရတာဆိုတော့အကြောင်းမို့အဲ့စောင့်ကြမလို့မင်းတော်ယူမယ်ဆိုပြီးရောအဲ့ဒါဆိုမှအေးပေါ့အားကြောင့်ပြောရလေဒါကြောင့်ဒီဘက်တော့ရွှေ့ထားတာလို့အားလို့ရှိရင်ရွှေ့တာရွှေ့အေးကောပြင်းနေဆိုအားလိုက်တော့ရတယ်မတန်လိုက်အားဆိုဒီဘက်မှာဘာတွေနဲ့ပြည့်နေဟုတ်လား28အော်28ပဲလို့တော့ခဏထားအကကြီးက200 200 Ừ.
အတစ်ထက်ပေါ့နော်အရင်တော့မတက်အောင်ဖြစ်နေအခုတက်အောင်ပါပါငါတင်တာဟိုလိုမျိုးလေတင်မှာ legendary ဟိုလိုပစ္စည်းမျိုးတယ်ကွာအဲ့လိုမျိုးဒီဘော resources နေရပါလေအဲ့လိုမျိုးဒီနာမှာပါ armor plate တော့အဲ့လိုမျိုးတက်တယ်လို့တက်တာကွာstone နဲ့ ဟ
Fire stuff, yo. I don't pick up, yo. I'll do below young. Aircraft the high. I don't pick up. Look, you can't zala ya, your crop like so. How he's gonna sell? Got it, I go. Takado, eh? Rotate with her. Got it. The other you don't know. No. Yeah. Mona Bluff Ebonske. Ebonske မှာပါတယ်ထားထားကြီးอ่ะ Ebonske Reach
Ocean နဲ့ Lodestone Ocean နဲ့ Lodestone Ocean နဲ့ Lodestone ဆိုဒီလိုပြန်ပြတာ Ocean and Crumble အသေးတော့လို့တော့ခတ်တင်ပြန်ပြလာကြည့်ရ What's up, guys? It's your boy Damone, and welcome back to another New World video. Just shouts out to the stream for pointing this out. I didn't realize that there were more posts. I thought that they would, just be done for the weekend until the maintenance, but apparently that is not the case because these guys still work on the weekend. So due to viewer request, you guys had asked that I actually talk about my thoughts on these instead of just reading them to you. So I will read them to you. So you can listen to the sound of my voice as we talk about this, and I'll give you my thoughts on each section. So let's go ahead and get into this. So there was some talks about stability and performance in game. They had an update on the current issues because, as you guys know, there's a bunch of bugs and stuff going on with the game. People are feeling like the chest loot is nerfed, so on and so forth, and we'll get into that. So they said that stability and performance in game, they had released an update today that we believe improves stability and are working feverishly on a fix for performance. The Void Gauntlet introduced a problem with status effects where they are using approximately 10 times the bandwidth that they should, resulting in performance issues when multiple status effects not isolated to the Void Gauntlet are fired off. This impacts war, invasion, and any area groups of players are using weapons with status effects. We've isolated the issue and are confident we'll have a fix released to players once it has been thoroughly tested. Not catching this prior to release was a mistake on our part and a net result of trying to go too fast. Going forward, we strive to improve the quality of our releases. More details on release timing will be made available as soon as we have validated the fixes internally. Now, in terms of this, guys, I mean, it kind of is what it is, right? I could feel that they're moving too fast, and when you move fast, like, mistakes happen, right? Slow is smooth, smooth is fast. Like, it is what it is. But at the end of the day, like, I understand that they're probably on a timeline, and they're probably trying to get this out. And I also, as crazy as this sounds, wouldn't be surprised if server merges happen as fast as this week. Now, logically, I'm thinking that server merges will probably be next week overall. Well, not next, not this week, but the week after, because that just makes more sense. I feel like that's the safer play. But then it wouldn't surprise me if they tried to, all right, look, we're already in the sticks now. We might as well just merge the servers and then deal with, everything on the back end, right? Which could be something that could happen, so be aware of that. But either way, this change with the Void Gauntlet is kind of crazy, right? So if each Void Gauntlet that everybody's using is taking 10x the bandwidth, that's actually pretty wild. But fortunately, we were talking about this a little bit on stream. Fortunately, they have been responsive and actually getting to work on the issues that plague us or have been plaguing us. So my thought is that they'll take care of it, hopefully sooner than later. Now, as we get into the lack of transparency on penalties and appeals, they said understanding the messaging received when an account has had a penalty can be difficult, and we realize that the categories are too broad and may not provide enough information to players as to what they did that triggered the penalty. There are some steps we are going to take to address this. First, they'll be publishing some support articles that better address and provide insight into the categories and how these categories are tied into the code of conduct and terms of services. This will also provide insight into the penalties, duration, and the appeal process. Next, we are looking at the appeal process.
to provide more timely and better communication from acknowledgement that the appeal was received and time expected for a reply. Next, we are revamping the penalty messaging that is seen in game. The goal will be to provide additional clarity into the player actions that violated the code of conduct. Now, this is just kind of some no-brainer stuff here. Like, if you messed up, they're basically just going to tell you why. There were some people that did get banned or felt that they got banned for no reason. So hopefully this will give you guys some clarity. And then once you have that clarity, you'll be able to decide if you want to appeal or not. As we get into moderation, both in-game and community spaces, regardless of where you're participating, whether it's in-game or through our community spaces like the forums or Discord, we heavily enforce our code of conduct to ensure a positive and constructive environment. We want everyone to feel comfortable participating in the tournament and online. We hear the feedback about the inconsistency of penalties applied to player accounts and are implementing processes to address this issue. Please continue submitting reports of players in-game and flagging threads and comments in the forums from players who are violating our code of conduct. The team goes through each report to determine the context behind the behavior and player moderation history before taking action. As we are all human, it's possible that some unsavory actors are let through the cracks or someone may have been flagged erroneously, but we will take corrective action should this occur. We have some items we are looking into to make moderation more transparent, whether it's finding the mechanisms to implement an in-game communication system to issue warnings or suspensions, or a way to communicate if a report you submitted was taken action on. We are also working on few support articles that will help clarify moderation processes. Please keep your eye out when these articles are released. Now, as we get into the learnings from the PTR, they said this month we launched our first version of the public test realm, and we wanted to take a moment to thank everyone for all your support and valuable feedback. It has been exciting to see the number of players actively providing feedback and reporting bugs both in-game and through the forums. They said moving forward, we see the public test realm as an important tool in our development process, and you will continue to see us invest and improve this public testing process. We want to acknowledge that we have heard your observations, especially in terms of the Fire Staff and Ice Gauntlet nerfs, the buffs to Great Axe, and the reticle design for ranged weapons. Please fix your damn reticle, okay? While you won't always see the immediate changes that reflect the feedback we receive, this doesn't mean it's being ignored or that you won't see changes made in the future that address particular concerns surfaced by our PTR testers and players. Some changes, like the weapon balance and tuning, are things that we will constantly be monitoring and adjusting as the world matures. Other changes may need additional time for development and testing. When it comes to the weapon balance in particular, we will regularly adjust and tune these numbers as we gather and review your feedback, pair with game data, especially with the introduction of new weapons. Weapon balance will always be in flux. You can rely on us to continue listening, observing, and adjusting accordingly. And in our upcoming releases, you can expect to see more changes that reflect the feedback we have received from you, our community. We'll continue to seek out opportunities for you to provide early patch feedback and help shape the future of New World. Now, what I can say about this is that I've been in, most of the alpha tests, the beta tests, the preview, and I can tell you, like, they actually do listen. It's kind of crazy. So, like, I know especially my mages out there, you guys are a little upset about the Ice Gauntlet and the Fire Staff. So understand that, like, Amazon is not a company that's afraid to make changes, from my experience, right? So you guys have seen that, right? And I'm sure you guys have been expressing that, but that doesn't mean that it's the end all be all. I think the next big tick in terms of traffic, in terms of people playing the game and getting reinvested, is server merges. After server merges, I'm sure there'll be more balance changes, probably with weapons and things being tuned, because I'm sure you guys can tell with some of the changes, things have been a little erratic. So you guys can expect constant and frequent changes as they kind of dial things in and get things ready to go. As I mentioned before, I mean, it's really just a matter of us being patient. And if, you get burned out, by all means, please play something else, especially because this game is still in
its infancy. And while you play something else and wait, just check back because you know I'm gonna be putting videos out on the updates anyway. You feel me? So let's get into the next thing. Now, in terms of the undocumented changes, so this is a really big part that I'm sure affected a ton of people. And they're saying that it wasn't intentional, but they want to talk about and address some things here. So below is a list of some of the changes that were either unintentional or not documented. So they decreased the loot quality and amount from elite chests. This is an unintentional bug that was introduced in the 1.1 patch. We are investigating this issue and working on a fix, and we will release it as soon as it is ready. So from what I heard initially about this, there's a lot of propaganda that this was intentional, but they're making it clear that this was not. So right now might not be the best time to be looting chests because we've been looting some weird stuff. Like, for instance, we got all weapons for the most part in pretty much everywhere else but the pirates, and the pirates then we're getting armor. Like, it's been really, really weird. They also removed horticulture gear from the game. This is also an unintentional change, but you know, as I mentioned before in a previous video, that they would be basically sending this gear out, I'm assuming probably this week. They also removed double luck from the Weaver's Knot. This wasn't an intentional change that we missed in the patch notes. We never intended for items to have double luck, and by design, items should not have multiple instances of any perk. So they also did not, or they also did a tuning pass on a number of equipment shortly after release that have just recently made their way into the game. They made these changes because a number of new perks had been created but were not well represented on our named items. We updated a variety of our items with fixed perks to host the new effects. We understand that this has disrupted some of your carefully tuned character builds, and in the future we'll be more discerning and forthcoming about any changes we made here. Now, I do want to comment on this, guys, and you know, I'm sure like a lot of you guys, this is probably your first launch with an MMO, and we all have beliefs on how a game should and should not be, especially when you're investing your precious time. If I could just say that nothing, like, because the game is so young, I wouldn't rely on anything being permanent. At least not at this point in time. Like, these things will change like crazy. I would say at least for the first 6 months. So like when you're in the infancy, especially with an MMO, like the first 6 months are probably the roughest. And I know we have really, really high expectations for how this will all work out, but I'm telling you right now, things are going to get crazy. Like, we're going to rely on perks for weapons that we think will work a certain way, and then in 30 days they'll change it. And then it, like, for instance, when we were in alpha, they rebalanced the entire weapon system. Like, the weapons you guys are looking at, the talents, abilities and stuff, were completely different.
different a year ago, right? So understand that this is like a constant process, and I'm not justifying it. I'm not saying that it's okay, but I need you guys to understand that this is part of, unfortunately, an MMO launch for the most part, or at least every MMO launch that I've been a part of. So things are going to continue to be a little wild, but like I told you guys before, I'm in it for the long haul, so we'll see what happens. Now, as we get into the elite POI difficulty tuning, a number of POIs were increased in difficulty, places of interest or persons of interest. We increased the difficulty of bosses, increased the number of enemies, increased the level of some enemies, and adjusted the placement of some elite chests. These were intentional changes that we missed in the patch notes. We wanted to increase the challenge of those endgame areas. Now, as a part of this tuning pass, we adjusted some paths that allow players to attack enemies from safe areas or skip enemies. As a part of this tuning pass, the named enemies in Ebonscale Reach had their difficulty incorrectly increased too much, and we will be toning them down in a future patch. The Darkness Membranes in Great Cleave and Morningdale also had the difficulty incorrectly increased, resulting in enormous HP values, and we'll be adjusting them down in a future patch also. So, to kind of speak on this, there's a chest or a couple of chests in Mirrorguard Mines that I normally like to go through and grab, but I can't. Because before I was able to just tuck myself behind the chest and just kind of clip out and just be okay, but that's not a thing. I've noticed the AI is quite a bit more responsive as well, and stronger. I mean, I've been getting clapped. I'm talking getting hit by like 4K crits on the bow. Like, things have just been absolutely nutty as of late. And I understand that this is probably the direction that they want to go, and I think it's a good move, honestly, making the elites harder, especially if they intend on like increasing the drop table or making it so killing the hardest things in the game give you the best stuff. Because personally, and this is just my opinion here, I think it's ridiculous that looting chests is endgame. Okay, like that shouldn't be a thing. All right, like being able to watermark from just like random chests like throughout the world is kind of stupid. But like, if that's what the game is right now, like, I'm just gonna do it. So I do like the direction that they're taking, because at least this way it'll eventually incentivize actually playing the game instead of just, you know, grabbing chests all the time. But I would like to see them streamline the drop rates of like trophies and trophy materials, or have a more set way to get these specific items, so it's not just a crapshoot and we're not just playing like a loot game or a loot chest game. So that way, like, let's say if there was a quest or, you know, things that you had to do or certain bosses that you had to kill that drop said trophy materials, I think that would make a hell of a lot more sense than just having them on some random drop table in the game. All right, so they remove elemental quintessences as rewards from gathering elemental creatures. This is an intentional change that we made as a result of the number of these enemies and the spawn rates being much higher than we originally designed with the rewards for the creature. Our goal was to create a better balance between these creatures and elemental stones and plants for moats. They reduce the amount of wildwood required to make glittering ebony. We knew about that. And they also adjusted some other crafting materials, such as Asmodeum as Phoenix Weave. Player-to-player trading is now possible in expeditions. This was an unintentional quality of life improvement we forgot to document, and players can now see which trophies they have equipped from the bio screen. This is another intentional quality of life improvement we missed in the notes. We replaced Everfall Well and Morningdale Statue with a fountain, and this was an intentional change that was made for preparation in terms of an upcoming player event. Now, as we get into crafting and trade skills, for every trade skill, every trade skill has its importance to the overall item economy within New World. At the highest level of trade skill mastery, you're capable of crafting some of the most powerful items in the game. Pursuing the materials and crafting those items are in-game activities that are beneficial for players who are looking to craft the perfect item, as well as create high-value items to be traded. We want most of the things that you can craft at a trade skills cap to be able to be used by players who didn't craft those things. We also like that some things are just for folks who are capable of making them. As we continue development, we will look for opportunities throughout the range of trade skill levels and endgame. Now, in terms of the update on the stance on add-ons, their overall goal in any form of add-on is simple. It should not provide any advantage over a player using the regular game client. This means that an add-on can reorganize or present the information normally displayed in a different way, or provide information that normally will require a different UI to achieve. The idea with the map add-ons is that they fall under the latter category, and we of course have an in-game map,
and all they should be doing is displaying that map in a different way, right? So not showing you chests and all that other stuff, but they already went over this previously. In terms of gold selling players and bots, they said based on the changes we made in previous patches, reports of gold sellers are down 70% from previous volumes, so substantial progress has been made, but this will always be a battle. As these bad actors adjust, so will we. We are also identifying and banning the spam accounts of gold sellers more quickly overall. We're banning at a higher rate against the bots who supply gold and materials and are expanding that weekly. We'll continue to be diligent on that front while looking for further ways to prevent bots from including or intruding on your gameplay experience. Please continue submitting reports of players in game and use the correct report reason for quickest resolution. Amazon, could you call them and tell them to stop emailing me too? God damn. Be blowing me up, man. How do housing points work? So since multiple players can own homes on the same plot, each house is assigned a house score to determine which house is shown to the public. Your house score, the scores of any group members who also live on that plot, and the scores of the top 20 houses are shown in the house enter screen. The total score is based off 2 factors, territory standing and decoration score. The territory standing component of the score is the standing a player has gained while in the territory where that house is since the last time the scores were calculated. If the score is calculated every 2 days, it would be the standing that the player gained in the last 2 days on their house's territory. The decoration score is calculated from the items placed within the player's house. So in the November update, we resolved an issue where housing points spiked after the player first set up their decoration. After first judging the house and housing scores should be functional as intended. Down the road, we are working on implementing some UI features to help better demonstrate the scoring process. Now, in terms of the Harvester gear set, they're basically just talking about how they made a mistake and removed it from the game, and that you guys should be finding a full set in the form of a box that you'll open here pretty soon. And for the lost housing and compensation, this is something that happened a little while ago. Shouts out to Flipfire. It happened to him. They finally started sending out refunds and items and stuff that were lost from them basically canceling your house. So you guys should be expecting that soon. So if you receive something in game or if you lost a house, this is a answer for that. Now, there was also another post here for the elite POIs in endgame, and they just wanted to let people know and remind them of their vision for the future. But the big thing is they were just kind of reiterating on the fact that the chest was bugged, but their primary focus is not having any one source being responsible for all the content, right? So currently chess is the one source for all the content. So I'd imagine that's going to get tuned some way, shape, or form, but I don't know. We will see. Again, I just wanted to share this with you guys. I'll post links to both of these in the description box below, but I wanted to give you guys my take on all of this, you know, as we kind of continue to move forward. And like I said, I think the next big push is going to be server merges whenever that happens. But once we get that notice, you guys know that it's game time. So anyway, guys, that's all I wanted to cover today. If you guys got any questions, comments, concerns, definitely. Hey, hello. တစ်ချက်မေးမလို့ဟိုစား Emerald Dust လေးတည်လား သိတယ် အဲ့ဒါလေးပြော 7.5k ဆိုဝယ်မှာတာကမဝယ် 7.5k ဆိုမစိုးတော့စဉ်းစားလို့ရတယ် อืม အမေရာငါဆိုစဉ်းစားလို့ရတယ်9500ဆိုမစိုးတော့ ဝယ်မလားအခုငါတို့ message ပို့သူ 8k တော့မဟုတ် 7.5 လေးရရသူ 8k သူတောင်းတာ 7.5 ရမရမှာလောဝကြည့်လိုက် အဲ့တော့ဟိုအဲ့ဒီကတူးတယ်ဆိုတာလဲဟိုနည်းအတွက်သွားယူတာလေပါတယ် white ore ကွာအခုက white ore ကလည်းမရှိတော့ဆိုတော့ဈေးမရတော့ဆိုတော့ငါလည်းဘယ်လိုပြောရမှန်းလည်းမသိနည်းနည်းတော့ပြောရခက်တယ်ပေါ့နော် ဟိုတာကလိုချင်လားပြောတာက professional စစ်တည်ရမလား like အားလုံးလိုချင် ဆိုတာတော့ of course လိုချင်ဒါပေမဲ့9500ပေးရမလားဆို no တော့ငါမပေးချင်ကွာ like 9000ဆိုငါဝယ်ကွာ9000ဆိုငါဝယ်မယ်ဒါပဲအဲ့လိုမျိုး 9000တော့မဖြစ်နိုင် 9000မဖြစ်နိုင်ဆိုမဝယ်တော့ရ မဝယ်တော့နော် မဝယ်တော့ရ အဲ့ဒါထားလိုက် okay bye bye Hello မင်းစရာ am တို့လိုက်လုပ်ပေးတော့ကျေးဇူးများတင်ပါတယ် thank you so much မင်္ဂလာပါ okay arcane အစ်ထွက်လာတယ် yes arcane တော့ကြည့်ပြီးသွားတော့ဟိုนี้အကုန်90တော့ကြည့်ပြီးသွားအရန်ကောင်းတာ arcane เนี่ย string က drop တဲ့ပေးနေပါ yes string က drop ပေးရတော့ royal fisher အဲ့ဒီအကျွန်တော်ရပါ arcane ကမိုက်တယ်တော့အဲ့လိုပဲကိုအင်ကြီးအချက်ရအောင်
ကျော်ပြီးတော့အော်ဘယ်လိုစားရHalf fantasy ကိုတည်တာ yes တည်တယ်တော့ဒါပေမဲ့သူက gacha ဆိုတော့တိတ်တော့မထိခြင်းဘူးပေါ့နော်ကြားတာတော့ character တွေကတော့ကြိုက်လို့ထွင်ပြီးတော့ weapon တွေက gacha တဲ့လို့ပြောတယ်အဲကြောင့်တိတ်တော့မထိခြင်းတော့ gacha ကျွန်တော်ထင်တာကန်ရှင်းဆိုတော့ကြီးကျွန်တော်အတော့ပေါ့နော်တော့လာဆိုတော့ဥပမာတကယ်ဘာမှဒီရလဲအခုကျွန်တော်လဲပြီးတလောက်တော့ရှိသွားပြီဆိုလို့ရှိရင်တော့ yes ဆော့ဖို့တော့ရှိတယ်တော့ဒါပေမဲ့ gacha ဆိုတော့တိတ်တော့မထိချင်ဘူး to be honest အခု Genshin Impact လိုမျိုးပဲလေ Genshin Impact character တွေက gacha လေဟိုဗာလဲ promotion နဲ့ roll ရတယ်လို့ပြောအဲ့လိုမျိုးကွာ How fantasy ကအဲ့လိုမျိုး weapon တွေကိုတော့အဲ့လိုမျိုး gacha ပုံစံလုံးမှာနေနဲ့တကယ်ပြောတာ Angry Bird Angry Bird ဆော်ရင်ကြည့်မှာလားဒါပေါ့လေပပညာ character ကအလိုရတာမဟုတ်တော့MMO တိုင်းဟာ character တွေကတော့ယောက်ျားပဲမိန်းမပဲဖြစ်ပုံစံအမျိုးမျိုးကွာ train လို့ရတယ်ကွာဆိုတော့ဒါကတော့ MMO ပုံစံကတော့ yes ဒါကတော့ကျွန်တော်တို့လည်းခု character ပုံစံကြိတ်လို့ထွင်လို့ရအဲ့ character ထွင်ပြီးတော့အဲ့ character ကင်မဲ့ weapon တွေက gacha တွေဖြစ်သွားဥပမာဆိုကြပါကျွန်တော်အခုကင်တဲ့ weapon က life staff ခေါ်တယ်ဒါ healer အတွက်ပေါ့နော်ဒါကတော့ great ace ကပစိန်ပေါ့ဆိုတော့ကျွန်တော်ကပစိန်ကင်ကြည့်လို့ရှိရင်ဟိုဗာလဲ 5 star ပစိန်ကင်ကြည့်လို့ရှိရင်ဥပမာကန်ရှင်လိုမျိုးပေါ့ဟိုဗာလဲ character တွေက5 star character ရှိရ4 star character ရှိတယ်ဟိုနေ့မှာလဲ3 star တော့မရှိဘူးဒါပေမဲ့ weapon တွေမှာလဲအဲ့လို5 star character 5 star weapon 4 star weapon လိုချင်တဲ့5 star တွေကိုကိုယ်ကတွားပြီးဆွဲရမယ်အဲ့လိုမျိုးပုံစံပြောတာတော့ဆို character တွေကြတော့ဆော့ပြတယောက်တည်းပေါ့နော်ထွင်ကျင်တာထက်ပေါ့နော်တယောက်တည်းထွင်ပြီးတွားလို့ရှိရင်weapon တွေကကိုဆော့ကျင်တဲ့ weapon က4 star တွေဆို free ဖြစ်မလားမသိဘူးဒါတော့ Genshin နဲ့ရှင်ပြီးပြောမယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးပုံစံဖြစ်သွားတာကိုပြောပြချင်တာအဲ့ဒါမဲ့အတိအကျတော့ဆော့မျိုးတော့ထွက်လာရင်တော့သိရလိမ့်မယ်ပေါ့ဆိုလိုချင်တာအဲ့လိုမျိုး star အမြင့်စား weapon အကောင်းစားတယ်ဝစ်ချင်တော့ပတ်စံပေးယူရမယ်တော့တွားပြီးဆိုးရမယ်အဲ့ဒါပြောချင်တယ်Angry Birds ဆိုရင်ကြီး loss မစော့တယ် loss က beta မရလို့တော့ waifu တွေတေးချတယ် Check in a bit pole, yes. Oh, another challenge. Oh, please.
အားကြောင်းပါကျွန်တော်မျိုးထောက်ဖန်နဲ့ကြောင်းပါအခုတလုံးမှ beta PC beta လားမသိဘူးလို့လိုက်လားအခုတလုံးမှ PC beta ပြီးတော့ခေါ်တာဘောကြောင်းပါဒီချင်းတွေတော်တော်ဆိုးရFPS shooting နေနဲ့စမ်းကြည့်ပါလား FPS shooting နေ no စမ်းကြည့်တာထက်ပေါ့နော်အရင်တော့လည်း CS တွေမှာညာပြစ်တာတော့ပြစ်ပူးပါတယ်မပြစ်ပူးတာတော့မဟုတ်ပါဘူးဒါပေမဲ့ fast pace အရင်ဖြစ်လုံးတော့မကြိုက်ဘူးလိုက်နေရတာပင်ပန်းနေတယ်လို့စိတ်မောတာကိုပြောတာဥမာဆိုတရားဆိုကျွန်တော်အေးစေးကွာကျွန်တော်လုပ်လေရမလုပ်လေရဟိုကမဟုတ်လာထားတဲ့ခေါ်ချတော့မဖြားတော့မပြီးရမယ်အဲ့လိုမျိုးပြီးလောက်ရပြီးကွာအရင်မောတယ်ကွာအဲ့လိုမျိုးဒီမှာအဲ့လိုအေးစေးမရှိဘူးနော်လာပြီ ဒါမှ PVP ဆော့နေရအဲဒီကအရန်တက်ချင်တာကျွန်တော်ဘေးရပဲသူ့ရဲ့တောက်ပြီးထွက်ပြီးပြစ်နေတော့ညာတော့မှအရန်ပြစ်ချစ်ကျွန်တော်လည်းထွက်ပြီးပြောက်သွားတယ်မလိုက်တော့โอเคမတော့900ကျော်လို့ရပါတယ်စိုးတော့မစိုးပါဘူးဒါပေမဲ့ဟိုနေရာပဲပိုကောင်းတယ်လို့မျိုးအေးအေးဆေးဆေးလောက်ရတယ်ပေါ့နော်ဟိုလိုမျိုးဟိုဘက်နေရာကြဒီနေရာကြတော့တိုင်းပါကျွန်တော်မြင်မဆို3လလောက်ကြာမှာ yeah Epic Legend ဆိုရတာမဆို no Epic Legend ရဟိုနီးအရန်မကောင်းဩ review တွေကအရန်မကောင်းကျွန်တော်တွားပြီးမထိရတာတော့တော်လေးကိုဆိုတာတော့ Valorant ကနည်းနည်းခက်တယ် Valorant က Counter Strike နဲ့တူတူပဲလဲစတာနည်းနည်းဟို pace ကအရန်မြန်တယ်ကွာလို့မျိုး timing ရတဲ့ game ဆောရပါအင်ဂျင်မှာ typing ကျင့်တော့ကျင့်လို့ရတယ်တော့ WPM က word per minute ဘယ်လောက်ရလဲလို့ရှင်းပြောရင်ကျွန်တော်လည်းမသိတော့ online website မှာအဲ့လိုမျိုးဟာရှိတာတော့ရှိလို့ရှိရင်ကျွန်တော် website လေးပို့ပေးတာကျွန်တော်နည်းနည်းရိုက်ကြည့်တာမရိုက်တာတော့ကြာပြီတော့ရှင်းပြောရှင်တချို့စကလုံးတွေဆိုကျွန်တော်ရိုက်တာမြန်တယ်ကွာအဲ့လိုမျိုးအရင်တော့ဆော့နေတယ်ပတ်မိနေတယ်ဒီ skin เนี่ยဒီမှာထားခဲ့လိုက်လို့ရတယ်အဲဒီမှာထားခဲ့လိုက်ဒီစာကဒီပတ်အောက်ပြီOkay, anyway, the other take the sim here. I think I probably will go this team be I will being cool need did been be cool like that book going.
more per minute တော့ကျွန်တော်တော့မမှတ်မိတော့ဘူးလို့ပြောလို့ရှိရင်ရိုက်တာမြန်ပြီးတော့မှားတာများတယ်ကျွန်တော်အကျဉ်းလို့ပြောWanna test human reaction? I know website. But human reaction. I don't know load the higher. I don't know load the higher. Don't take the low pool. P11 MS တဲ့160 ms အမေဒီလိုမျိုးတွေကပြောလို့မကောင်းဆိုတာကကိုဒါလုံးဥမာဆိုကြပါစို့နော်ကျွန်တော်ဆိုလို့ရှိရင်တခုတည်းဝယ်လုံနေလို့ရှိရင် improve ဖြစ်လာတယ်ကွာဒါပေမဲ့တစ်ချိန်လေးကြာအောင်သွားပြောမယ် diminishing return ပြန်ထွက်လာတယ်ပေါ့နော်အဲ့လိုမျိုးဒီလိုမျိုး testing နေကြတန်းနာပြပါအောင်ကဲမျက်လုံးပြတ်သွားတယ်ပဲဟိုဆိုရှင်ဒါပေမဲ့တော့အဲ့ຢာလေးပဲတစ်ခါပေါ့254ဘာတွေရှိသေးတယ်325 save score save your score to see how you compare try again တခြားတွေကဘာတွေရှိသေးလို့လဲနှစ်တဲ့အများဖြင့်ကတော့220ကျော်တယ်မှာအများတခြားပါကြီးတယ်တော့ benchmark ဒါပဲ dashboard visual memories อ่ะ visual memory ဘယ်လိုသွားဆော့ရလဲသွား login ဝင်ရတယ်အဲ့ဒါ reaction time sequence memory အားဒါရအရန်ခက်တာကျွန်တော်မကြိုက်တော့ဒီဥစ္စာဒီဥစ္စာကျွန်တော်မကြိုက်ဒီလိုမျိုးတွေကရတယ်နောက်ပိုင်းမရတော့တခုနေတာမှာပါ score တဲ့ okay ဟိုကေကိုပဲပြင်ရတော့လားမှားနှိပ်သွားတယ်nice တဲ့ကျွန်တော်ထောင်းသူ close fader လိုက်ကြည့်နေတာတဲ့ weapon က3ချောင်းတောင်ကန်ရတာတဲ့ weapon ပြဿနာမဥပမာဆိုဒီအခုဆိုခုနင်းဆိုလို့ရှိရင်လည်း weapon 2ချောင်းကန်ရတယ် weapon ကန်ရတာပြဿနာမရှိပြဿနာပတ်စံပေးရတာအဲ့ဒါရဆိုတာပတ်စံလိုက်ပေးနေရတာဟာရဆိုတာကျွန်တော်မိတ်မယ်ဆိုရှင်ကချာအနေနဲ့အဲ့ဒီအောင်လိုက်ဝယ်ရတယ်ပေါ့ကွာပြောနေတာလို့ဒီရောက်တော့ chest ကိုကောက်လိုက်ပါမယ်ကောင်းတော့ဖြစ်နော်
လူတွေလည်းဖင်းတကယ်ရထင်းတကယ်ရှိတာပါရှိတာပေါ့တော့ရှိတာပေါ့ definitely တုံးပြန်တဲ့ဒီနှုံလေ Come on. Something. Resources ခရမ်းရအောင် resources ခရမ်းရအောင်မထွက်တော့မက်ကနမှတ်တာစမ်းကြည့်လေတော့မက်ကနမှတ်တာဟာဟို3800နှစ်ခု3800ပဲကျန်တော့ what the heck တရားရန်ပေါ် ဈေးကတော့အရန်တော့ပေါ်တယ် ကျန်တန်ရဒီကောင်းရဘယ်နှလုံးထိမှတ်နိုင်လဲအားပဲ accessory ရရှိဘူးခဏနေအဲ့လိုမှတ်တာမကျွမ်းလို့ရှင်းတော့ညာဓမ္မတွေ yes အဲ့ကင်းက PC မှာဘလို့တောင်းမယ်ကိုရေးစာနေဟင်းရင်တော့ဒီဥစ္စာ Steam ကနေပြီးတော့ download ချမှာလို့ Steam ကနေပြီးတော့เนาะဒါပေမဲ့$40တော့ပေးရတယ်လို့$40တော့ပေးရပါတယ်ဗျာSteam ကနေ download ချပြီးဆော့လို့ရပါတယ် download ချမယ်ဆိုအနမ်းမှတ်တာပါခေါ်တယ် number memory လားအော် number memory ကမရဘူးကျွန်တော်အရန်ညံ့အဲ့ number memory ဘာလို့ဆိုဟို1 2 3 4 5အဲ့လိုမျိုးကြည့်ပြီးတော့လောက်တာကျွန်တော်မမီဘူးလို့အဲ့ဒါကြီးကျွန်တော်ဒီအဲ့ဒါကြီးကျွန်တော်မရခဏလေး number memory start အော်ဒါလား3အဲ့ဒါဆိုဒီလိုမျိုးဆိုလို့ရှင်ဒီလိုမျိုးကနည်းနည်းလွယ်တယ်ဟိုလိုမျိုးအပေါ်အောက်တွေရှိတယ်ဟာတယ်လုံးလောက်ပဲ哦，谢谢。
shit ကိုလေးလေးတော့တော်ပါပြီကိုရာကမကြီးကိုလုံး10လုံးလို့10လုံးကိုလုံးအလားလားပဲရှစ်ကိုလေးလေးတော်ပါနောက်ဆုံးနှလုံးတူတာသိတယ်ဒါပေမဲ့ဘာရှစ်နဲ့လေးလေးဘယ်လိုဖြစ်ကောင်းလဲမှာအော်ရှစ်လေးကိုလေးဆိုတော့လေးလေးရှစ်လေးကိုလေးရှစ်ဖြစ်ရမှာယာအော်ယောဟာရှစ်တော့လေးတော့တယ်လို့အမှန်ပြောမှဆိုကနန်းနေနဲ့အလုံးလုံးတဲ့လူများလို့ရှင်ဒီကနန်းတွေကပိုကျွမ်းတယ်ကွာအဲ့လိုမျိုးလေးပါ chim test ရာအဲ့ဒီ chim test ရှိရတယ်အဲ့မှာမြောက်ကိုလောက်တာလေ1 2 3 4 5 6ဆို1 2 3 4 5 6ကိုကြည့်ပြီးတော့ဘယ်မှာရှိလဲဆိုအဲ့မြောက်က live မိရကျွန်တော်တော့မမိဘူးလို့အမြောက်ရကျွန်တော် live ဘူးမြောက်တော့မမိရှင်ကြည့်တာအဲ့ဘယ်နဲ့စက္ကန့်ပဲစောရတော့မှကြာလေးတယ်ကွာဟိုချစ်မိရတော့ဒီလောက်ထိမကြာဘူးကွာချစ်မြပိုးတော့မြန်လေးတယ်3စက္ကန့်လောက်ပဲရှိတယ်သူမြင်တယ်မြောက်တော့မမီတော့ရှိပြောတော့ရှိဒီပေါ်လေမြောက်ကလည်းတလုံးဓာကြီးပဲနှိမ့်တာဆိုတော့ကျွန်တော်လည်းတလုံးဓာနှိမ့်လို့ရှိရင်ပတ်စံရမယ်ဆိုကျွန်တော်လည်းတော့ရောမရမကောက်သွားကျင့်ပါတယ်practice ဟာကျွန်တော်ပြောချင်တာ practice ရဲ့ဟိုနေ့ကအရေးပါတယ်ပေါ့ကွာပြောချင်တာအဲ့လိုမျိုးရုပ်စာတွေကတော့ fire wings တွေကတော့အကြောင်းခုထားလိုက်ပါ bring time ဆိုရကောင်းမှလိုက်လာโอเคဆိုဘလို့ထိရမှာကျွန်တော်ထင်တာတော့30တော့မဟုတ်12ပဲအခုက6ပြီးသွားပြီလေကျွန်တော်ထင်တာအမြန်ဆုံးပြီးမယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တာနဲ့30လောက်ဆိုပြီးသွားပြီတော့အများကြီးက Netflix တွေက12ထိမသွားတော့30ထိပဲသွားတာဆိုတော့ I probably say 30ထိပဲထွက်လာနိုင်မယ် Oh crafting light တော့ crafting light တော့ဘာမှတော့အခင်းရမစိုးလို့ definitely is a good ဟိုနေကြည့်တော့ကောင်းနေတော့
အစားဆုံးထွက်မှကြည့်မလို့လားကျွန်တော်တော့ကြည့်ပြီးသွားပြီတော့မကြည့်ရသေးဘူးဆိုရှင်တော့ကျွန်တော်ထင်တာနောက်တစ်ပတ်တော့စောင့်လိုက်ဆိုရင်တော့စကြည့်လို့ရပြီတော့နောက်တစ်ပတ်ပြီးသွားတယ်နောက်တော့ပြီးသွားတယ်ကျွန်တော်သိရပြီလေဆက်လာအောင်လားပြီးပြီလားဆိုကျွန်တော်ဒီနောက် episode တစ်ခုလောက်ဆိုပြီးတော့one arc ပေါ့နော် season 1ပေါ့အဲ့လိုမျိုးပုံစံနဲ့ကျွန်တော် game မဆော့ game တော့မဆော့ဘူးမဟုတ်ဆော့ဘူးလေတချို့ကောင်တွေတွေ့ဘူးလေအဲ့လိုမျိုးပေါ့နော်အဲ့လို game မဆော့ဘဲနဲ့ကြည့်ရင်တော့မှလည်းအဆင်ပြေတယ်ပေါ့နော် game ဆော့ game ကိုကြိုက်တဲ့လူကြည့်ရင်ပိုပြီးတော့မိုက်နေတယ်အဲ့လိုဟောင်ကောင်ရုပ်ရှင်တွေမကြည့်တာ no လို့မကြည့်ဖြစ်လာဘူးလို့90လောက်က no ဟောင်ကောင်ရုပ်ရှင်ဆိုတော့ခုံဖူဟာစတကူလောက်ပဲတွားကြည့်ရအဲ့တော့နာမည်ကြီးလို့အာတကားအနေနဲ့အဲ့လိုကြည့်တာပေါ့နော်ဟောင်ကောင်ကားဆိုရင်လို့အဲ့ခုံဖူဟာစတကူလောက်ပဲကြည့်ဘူးရုပ်ရှင်တွေတိတ်မကြည့်ပြဘူးကျွန်တော်ကြည့်ရ anime ပဲကြည့်တာများတယ်အခုကိုရီးယားကားတော့မှတော့မကြည့်ချင်ဆိုတာသူတို့ကျွန်တော်မကြည့်ချင်တဲ့အကြောင်းအရာကားမကောင်းလို့မကြည့်တာမဟုတ်ကိုရီးယားအဲ့ဒီကိုရီးယားအတန်နားထောင်ရတာဟာတမျိုးကြီးပဲပေါ့နော်အဲ့လိုမျိုးဂျပန်ဆိုရင်နားထောင်ရနားရင်တယ်ပေါ့ကွာကိုရီးယားဆိုတော့တမျိုးပဲနားထောင်ရတာပေါ့နော်ဆိုတော့အဲ့ဒါအကြောင်းမို့ကျွန်တော်ကိုရီးယားကားမကြည့်အခုနောက်ပိုင်း Netflix မှာရှိကိုရီးယားကားတော်တော်လေးကျွန်တော်ကြည့်ချင်တာတွေရှိတယ်ကွာအဲ့လိုမျိုးဥပမာဆိုကြပါစို့ပါလဲဟိုဟောင်းလာပါလားမသိဘူးတစ်ထွက်တာဟာလည်းမစိုးကြည့်လို့ကောင်းမဲ့ပုံစံကြီးပေါ့နော်အဲ့လိုမျိုး Squid Game တော့မှကျွန်တော်မကြည့်ရဘူး Squid Game တော့တော့ကြည့်ချင်တယ်ဒါပေမဲ့အဲ့ဒီဆိုတော့ပြောလဲအဲ့ဒီအတန်ထွက်ကြီးကိုနားထောင်ရတယ်နဲ့တမျိုးကြီးပဲမရင်သေးလို့လားမသိဘူးပေါ့နော်အဲ့လိုမျိုးအဲ့ကြောင့်မကြည့်ဖြစ်တာများတယ်လို့ညာ Squid Game နဲ့ကျွန်တော်မကြည့်ရသေးဘူးနောက်ပြောအခု Hellhound ဆိုတာဟာအတစ်ထွက်လိုက်တာတွေ့လိုက်တယ် Netflix မှာအဲ့ဒါလည်းကြည့်ချင်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်အဲ့လို supernatural တွေဘာညာစိတ်ဝင်စားတယ်လို့ Good game is cringe for me ကျွန်တော်တော့မကြည့်ရသေးဘူးပေါ့နော်အဲ့လိုနောက်ပြောကိုရီးယားက Guardian ဆိုလဲနာမည်တော့ကြီးတယ်ပေါ့ဒါပေမဲ့တချင်းတော့ကျွန်တော်ကြိုက်လို့ဒါနားထောင်နေရပါတော့အဲ့ Guardian နဲ့အဲ့တော့လည်းမကြည့်လိုက်ရအောင်အဲ့လိုမျိုး drama ပြောတဲ့ drama မလို့ပါ Your Parasite ဆိုတာလည်းကျွန်တော်ညီပြောကြည့်လို့ကောင်းတယ် Parasite လည်းကြည့်လို့ကောင်းတယ်ပေါ့နော် Along with the God တော့တွေ့လိုက်တယ်လို့မျိုးပဲပေါ့နော်ဆိုတာတို့လည်းပါညာထိုးလို့ Along with the God 那多下去的。မကြည့်ဘူးတော့ Nope definitely Two War
တော့ဘယ်လိုမျိုးကားမျိုးလဲ fantasy ပဲလားလို့ရတာ fantasy လိုမျိုးပုံစံကြီးနာမည်ကြီးက2 war ဆိုကဘာနှစ်ခုရှိတယ်ဂျပန်ကားကြည့်ရမှာအရင်ပြင်ကျွန်တော်ဂျပန်ကားလည်းမကြည့်ဖြစ်ပါဘူးကျွန်တော်ကဘယ်လိုပြောမလဲအဲ့ဒီဂျပန်ကားထက်ပေါ့နော်အဲ့ဒီဂျပန်ပြောတဲ့ဟာမဟိုဗာလဲ anime ကြည့်တာများတော့နားယင်တယ်ကွာဟိုကိုရီးယားကြောက်ဘယ်လိုပြောမလဲနားထောင်ရတာတစ်မျိုးဖြစ်နေတာကိုအဲ့လိုမျိုးဘာသာရေးကားလားအဲ့လိုမသိဘူးအဲ့ဘာသာရေးလို့ပြောလိုက်လို့ရှင်လည်းတစ်မျိုးပဲနည်းနည်းဟိုလိုအစွန်းရောက်သွားတယ်လို့မျိုးပဲအမှန်လဲဥမာဆိုကြအောင်ဆိုတော့Christianity အေးပေါ့ Christianity အကြောင်းရေးတာဆိုဘာသာရေးလို့ပြောဒါပေမဲ့မြန်မာလိုဘာသာရေးလို့ပြောလိုက်လို့ရှိရင်နည်းနည်းဘယ်လိုပြောမလဲနည်းနည်းလေးသွားတယ်လို့မျိုးပဲတော့ကြားလိုက်ရတယ်ကြားချင်းအဲ့လိုမျိုးပုံစံမျိုးပြောတာပေါ့နော် Only focus and strength, vicious. Yeah, they beat it, yo. I just found that I'm a twice fanboy. Twice got to eat it. Who is twice though? Goblin တချင်းဆိုတာ yeah အဲ့ဒါကဟိုနည်းလေဆိုအောင်ပြော Guardian Goblin လို့ခေါ်တာလားဘာလို့ Goblin လို့ပြောလဲကျွန်တော်လည်းအဲ့လိုကြားဘူးပဲ Goblin ဒါပေမဲ့ကျွန်တော်သိလောက်ကအဲ့ဒါကဗာလဲ Guardian အဲ့ဒီကိုရီးယားကလေအဲ့သူ့တချင်းတော့ကြိုက်တယ်အော် Goblin Left finger rifle ဟုတ်လားကျွန်တော်တော့မသိဘူး twice ကျွန်တော် I have no idea. Ah, no, Shimata. Okay, 加完先加完我。Siri nenga Goblin啦 Okay. Want to upgrade Loom to T5 or Japanese skin so ဘာနေနေမကြည့်ချင်
anime တော့မကြည့်တာဟုတ်ပါပြီဗျာ Pepperota. What? Ba't yung jara eh? Labio. Nonsense. Oh, boy, yeah, why so you're alone? Out them chung jara. What the heck? Yeah, need to do it all, yeah. You were so many low. Lazy do yawu. Transit in it. So technically yes, one lazy team out. Oh, Japan wa vale ingda osati a yi van de pian be de set it out shi. Tu lo bao li jan so now yo lazy ma to do ba le. ဟိုအမဲသားတော့စားလို့ကောင်းမကောင်းတော့သူတို့အမဲသားလည်းစားလို့အရင်ကောင်းဟိုဝေဂရီတော့မဟုတ်ပေါ့နော်ဝိုင်ကျူတော့မဟုတ်ဝိုင်ကျူမီတော့မဟုတ်အမဲစောင့်ပြောတဲ့လိုမျိုးပဲသူတို့ရဲ့ဖိုးရှင်းကသေးတယ်ကွာအဲ့လိုမျိုးနည်းနည်းလေးပေါ့ဖိုးရှင်းကတိတ်လေးပဲအဲ့လိုအကြီးတယ်မဟုတ်အားလေးတော့တခုတော့မကြိုက်ဘူး but still it's pretty decent ခိုဘေးဆိုတာဗာလေလေစိတ်နာမည်လားလေစိတ်နာမည်ကျွန်တော်လည်းမသိတော့ဒီမှာအဲ့တော့ရောက်သွားတာပဲကျွန်တော်တော့တိတ်တော့မမှတ်မိတော့လို့ဘေးလေစိတ်လေးတော့မမှတ်မိတော့ခိုဘေးပြဖြစ်မှာပါခိုဘေးအကြီးဆုံးတစ်ခုပါပဲလို့မျိုးအော်ခိုဘေးပြီးရတော့နော်ပြီးကခိုဘေးမဟုတ်ဟိုဘယ်လိုပြောမလဲအမေသူတို့လှုပ်ထားတာစားကောင်းတာကိုပြောတာတော့ခိုဘေးတော့မဟုတ်ခိုဘေးနာမည်တော့မဟုတ်တာသိချာဒီဥစားပြီးအပေါ်ပြန်တက်လို့ရတာWait, ottimo.
Okay. Taiwan tradition လား simplify channel tradition တုံးတာတော့ကျွန်တော်မြင် Taiwan တခုပဲ tradition ပဲတုံးတာကျန်တဲ့ဟာတွေအကုန်လုံးက simplify တွေပဲတုံးတာ Taiwan ပဲ tradition ပဲတုံးတော့တာတော့မြန်မာပြည်ကတော့နှစ်ခုလုံးပါတယ်ပေါ့နော်ပြီးမှရလာတဲ့လူတွေက simplify ပေါ့တို့ Southeast Asia တော့ Taiwan တို့ဘက်ကလာတဲ့ tradition ပေါ့တုံးတာများတယ်ကိုးယူပေါ့နော်အဲကြောင့်ကိုးယူလို့ခေါ်တာအဲအခုနောက်ပိုင်းသူကကိုးယူလို့မခေါ်ဘဲနဲ့သုံးဝင်ပြောင်းသွားတယ်လို့မျိုးတော့中国လို့ကျင်တော့Taiwan အနေနဲ့တော့ပြောမယ်ဆိုတော့မပြောတတ်ဘူးပေါ့နော် Yes and no Yes သူတွေဖြစ်စေမသူတွေဖြစ်စေတော့ပြောတော့ကျွန်တော်အနေနဲ့ကတော့ဥမာဆိုကြပါစို့ပြောကြီးက simplify ပဲသုံးတယ်ဆိုတော့ simplify နဲ့ communication လုပ်တာပိုပြီးအဆင်ပြေတယ်ပေါ့အဲ့လိုမျိုးဖြစ်သွားတာကျွန်တော်အနေနဲ့ကြည့်မှာဆိုရှင်ဘာလာအဲ့လိုမျိုးပေါ့သူတို့မကြိုက်လို့ဘာညာအဲ့လိုမျိုးတွေနေတော့ရှိတာထက်ပေါ့နော်အဲ့လိုမျိုးလဲကျွန်တော်ဘာသာစကားပဲဟာကြီးကို communication လုပ်ပါအရေးပိုကြီးရောထိုင်ဝမ်သူ့အနေနဲ့မတုံးတာကစွမ်းပြောတဲ့အကြောင်းပိုင်းနဲ့ပါမှာပေါ့ပြောလို့မရအောင်ဒါပေမဲ့ငကိုတွေကလည်းသူကလည်း tradition ပဲတုံးလာတာဆိုတော့ကျွန်တော်တိလောက်က mainland ကလည်းငကိုတွေကလည်း tradition တုံးတာပြီးတော့မှ simplify ပြောင်းတော့တာကျွန်တော်တိလောက်ရတယ်လို့မျိုးပြန်ကေရှိတ်ကာမော်စီတုံးနဲ့တူမာဆိုလို့ထင်အားတွေတော့မပြောတတ်တော့ဒါသူတို့တွေသွားမေးပါပဲတီးတော့မယ်ဟာတွေအဲ့လိုမျိုးတွေက Butterfly Run 5နဲ့ Tuna R5 ရဲ့ effect ကဘယ်ဟာပိုကောင်းလဲ Butterfly Run R5 ကပိုကောင်းတယ်တော့ဒီလိုတော့ဆိုရင်တော့အကောင်းသွားတော့ဆွမ်းပြောတော့လိုမျိုးပဲ Butter Pass ကအကောင်းဆုံးပဲ damage လေးပို့ထွက်မယ် Run 5ချင်းရှိတာနော်အဲ့လိုမျိုးကျွန်တော်မေးမယ်ဆိုရင်ဘာလို့ crit rate ပါတော့ crit rate ပါတော့အဲ့တော့ Marvelous လိုက်လို့ပဲကျေးဇူးများတင်ပါ thank you so much weapon မှာဟိုနီးပါလဲပါလိုက်လို့ရှိရင်ကိုနီဂီယာမှာ crit rate ရှာတာတက်တာသွားတာပေါ့အဲ့လိုမျိုးအဓိကတာပါတက်တာသွားတာဟယ်လိုအပပမင်္ဂလာပါမင်းလမ်းမှာကစမဝတုံးတာဟုတ်တယ်လေအားအကြောင်းပြောတာအရင်တော့လည်းသူတို့လည်းဟိုနည်းတုံးတာ tradition တုံးတာပြီးတော့မှ simplify ပြောင်းတော့တာပါ
တော့ဘလိုပဲဖြစ်နေကွာလဲနှစ်ခုလုံးတက်တယ်ဆိုတော့အဆင်ပြေရင်ပြေတဲ့ဟာနဲ့ပဲအဓိကသုံးပေါ့အဲ့လိုမျိုးဒီလူကဘာ pass crit rate ကြီးနဲ့ဆို attack က2000ပြန်နေလား crit က90ကတော့နည်းနည်းများရပေါ့နော်crit attack က2000ဆိုမစိုးပါဘူး okay ပါတယ်ကျွန်တော်အဲ့လိုမျိုးမေးလိုက်တာတော့ okay တယ်တော့ iPod business share လုပ်ပြကျေးဇူးများတင်ပါတယ် thank you so much Twitch ထဲမှာထိုင်ဝမ်ကတယောက်ပါတယ်။ twice ထဲမှာပြောတာ okay ။ဘာပဲကြောင်းတော့ကြောင်းပါ။အထက်1800ဆို crit 900ကျော်တယ်2000လောက်ဆိုအဲ့ဒါဆို2000ပိုကောင်းလာပေါ့တော့။ crit damage ကိုပြောရလားတော့ crit damage ကိုပိုယူတင်တယ်ပေါ့နော်ကျွန်တော်မင်းဆို crit rate 200ကျော်လာတယ် crit damage ဆိုလို့ရှိရင်တော့1800နဲ့ crit damage ကျွန်တော်ပိုယူတယ်တော့ okay အဲ့ဒါဆိုရှင်1800နဲ့200ကျော်ယူတာပိုကောင်းတယ်တော့ crit rate ကမပြောင်းဆိုလို့ရှင် crit rate က80ပဲ crit damage က200ဖြစ်တော့မယ် attack က200ရော့ပြီးတော့ crit damage 200သုံးမယ်ဆိုကျွန်တော် crit damage ယူတယ်တော့Ironwood ပဲနည်းနည်းလို့လာဝါမှာ crit damage ပါနေတာနေတယ် crit ပါနေတာနဲ့ crit နေရှိတယ်အခုက crit တတ်ထားတာတဲ့ crit damage 32ထပ်တင်လိုက်ရော crit rate က60ပဲကြာ yeah crit rate 60ကအဆင်ပြေတော့ကျွန်တော်ထင်တာ crit rate 60ရော့ပြီးတော့32တိုးသွားတာကပိုးတန်တယ်ပေါ့နော်ဆိုတော့ crit rate ကတော့စွန့်ပြောတော့65အကောင်းဆုံးဒါပေမဲ့60ကအောက်ထက်ကွာဆို60ရှိသေးဆိုကျွန်တော်ထင်တာ okay လေးတယ်ကွာအဲ့လိုမျိုးဆိုတော့60ကတော့အောက်ထက်60ထဲမှာရောင်းပြီးတာပဲဆိုတော့ကျွန်တော်ဆိုလို့ရှိရင် crit damage ကို in push လိုက်တယ်အဲ့လိုမျိုးပြီးတော့စောနဲ့ crit မထတော့မှပဲစောတော့ပြောတယ်လို့မျိုးပဲဟိုဘယ်လိုပြောမလဲ crit rate နည်းနည်းပြန်တိုးရင်ပြန်တိုးပေါ့အဲ့ချိန်ကြလို့ရှိရင်အဲ့လိုမျိုးဆိုတော့အဆင်ပြေလို့ရှိရင် crit damage များတာယူတာအကောင်းဆုံးပဲလို့မျိုးကျွန်တော်အလုပ်ရတော့ကျွန်တော်ငငယ်တော့ရောက်ပဲငငယ်တော့အဲ့မှာတရုတ်စာဆောင်မွေးဖြေပါညာနဲ့ပြီးလို့ရှိရင်တရုတ်ပြည်မရောခီးတွားလာတဲ့ခီးစင်အဲ့လိုမျိုးတွားခဲ့ဘူးလေပေါ့နော်ငငယ်တော့အဲ့တော့14နှစ်အဲ့တော့အဲ့လိုမျိုး14-15နှစ်တော့အဲ့လိုမျိုးတွားခဲ့လိုက်ရတယ်အဲ့လိုမျိုးတော့အဲ့ဒါတော့ရောက်ဒါပေမဲ့ဆောမျိုးတော့အသက်ဒီကြီးတဲ့အသက်ကြီးလာတဲ့အချိန်နောက်ပိုင်းမှာတွားပြလာဆိုလို့ က
Maga Here she Here two live area Upatunguro Oro Hoa Anita Oh, di nawe di dekat sini. Oh, I see. Chào đã bộ biến tất lùng nhà mà tất lùng nhà below our tamata there a chain tamata raတော့မရှိဘူးတော့သူ maintenance မလုပ်ခင်မှာစောင့်ရင်ပြီးတာပဲ maintenance ရင်တော့စောင့်လို့မရဘူး Okay ဒီအောက်ဆင်းလာရင်အပေါ်ပြန်တက်လို့မရတော့အဲ့လိုမျိုးပဲလားဒီလိုဆိုင်ရအော်ဒီမတာ Okay အဲ့ဆိုပြန်အောင်ဒီမတက်လာတော့ဒီတစ်ခုဆင်းလိုက်တာလည်းမရှိတော့ဘူးအဲ့ဒါ60အတိပဲတဲ့ crit damage က230ဖြစ်တော့မှာလေတဲ့အဲ့ဒါပြဿနာမရှိတော့ကိုမ flash ကျွန်တော်ဆိုအဲ့တိုင်းပဲတွားလိုက်တယ်တော့အဲ့တိုင်းတွားလဲအဆင်ပြေတယ်ပေါ့နော် crit damage ကကျွန်တော်ထင်တာဒီလိုမျိုးကပိုကောင်းတယ်ပေါ့ဒါကျွန်တော်အမြင်ပေါ့နော်ဒါပေမဲ့တချို့လူတွေကအထက်200တိုးတာပိုကြိုက်တာတွေရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်တော့အခုကိုမောင်လည်းနောက်ဆုံးထားတာ60 230နဲ့1800ကျွန်တော်ကပိုကြိုက်တာကျွန်တော်ကြိုက်တာအဲ့လိုမျိုးဟုတ်ဘူးလေတဲ့ China မှာလို့ဟမ်အော်ကျွန်တော်ထင်တာ China ဒီဟာကျွန်တော်ထင်တာမရှိပါဘူး no အိုးဘယ်လိုပြောမလဲနိုင်ငံအရာတော့အဲ့လိုမျိုးထုတ်ထားတာရှိတယ်ဒါပေမဲ့ရှိတာတော့ရှိတယ်ဒါပေမဲ့အကုန်လုံးလိုက်နိုင်လားဘယ်လိုလဲတော့အဲ့ဒါမပြောတတ်တာပေါ့နော်အဲ့လိုမျိုး internet တော့လိုက်လို့ပြီးတော့ကျေးဇူးပါ thank you so much Weaver farmer ခုနည်းနဲ့ထားတော့မယ်တဲ့ Weaver farmer ဝတ်တယ်ထားတော့မယ်တဲ့ဥစ္စာ900ကျော်ရအရန်ဆိုတာအင်းချက်ဖို့ပါနဲ့စဉ်းစားဘယ်လိုလုပ်ရင်ကောင်းမလဲလို့ဟိုကလူမီလောက်ဆုံးမှရတာလားတခြားဟာကိုရတာ stone cutting where is some paper ကြိုက်တဲ့လောက်ဆုံးရတယ်လူမီမှမဟုတ်ကျွန်တော်ကလူမီတွေပဲတွေးရွေးလုံးနေလောက်ဆုံးဖြစ်ပြီးရောလိုမျိုးဘူးစောကဒီနေ့ဟုတ်လား
မနေ့ပြန်မှာပါ22ရက်နဲ့နိုဝင်ဘာ22ရက်နဲ့ညာမနေ့ပြန်မှာကျွန်တော်တခါထည့်လိုက်ရတာဟိုတခါထည့်ထားလိုက်ရောလူလည်းနေတာချပါလေโอเคဒီဥစ္စာကြက် low stone ဆို low stone block နဲ့ low stone ထပ်လို့တယ်ပေါ့နော်ဟို low stone brick တွေရှိပြီးတော့ obsidian နဲ့ထပ်လုပ်လိုက်လို့ရတယ်ဒါပေမဲ့ဒီမှာလုပ်ဖို့အတွက်က stone cutter 4ရှိသွားဒါ crop ဖို့တော့5မှာပဲခတ်လို့ရတယ်အဲ့မှာခံစားဆိုတစ်ပင်နဲ့ stone cutter 54ပဲကြာ wings ကတော့5ထိတော့ရောက်သွားရောပြင်ရလေးဒီတစ်ခုပဲရှိဟိုဘက်တော့လည်းပေါ့ PV မဝယ်ဖြစ်တော့ဘူးတော့ကျွန်တော်ဒီတစ်ခါတော့မဝယ်တော့ဘူးတော့တစ်ခါတော့ကြော်လိုက်မယ်တော့စဉ်းစားထားတယ်ကြော်ဖို့တော့စဉ်းစားလိုက်ရတော့Azure water တွေယူတော့မနဲ့မလို့တော့ပါ Azure water ဆိုတော့အခုရာဒီဥစားတဲတော့လိုက်ရဟိုပတ်ချန်တီကိုlow stone အတွက်ဒီဥစား244လောက်ယူတော့လိုက်မယ် Hey နာရဲ့ပင်းချင်းရဲ့ no တော့မသိတော့ဒါပေမဲ့ဂျွန်စီနာနဲ့တရုတ်ပြည်နဲ့ပြဿနာတက်တယ်ဆိုတော့အဲ့ဒါတော့တိလိုက်တယ်ပေါ့နော်ဒါပေမဲ့ဘာကြောင့်ဖြစ်လဲဘလို့ဖြစ်လဲဘာညာတော့အတိအကျမသိဘူးဒါပေမဲ့အဲ့ဒီဂျွန်စီနာဖြစ်တာတော့တိလိုက်တယ်တော့ yes something about သူပြောလိုက်တဲ့ဟာနဲ့ပတ်သက်ပြီးတော့နည်းနည်းတော့ကြားပြေးလိုက်တယ်ပေါ့နော်ဟင်မြားတွေပြန်ကြလာတယ်ညာပြန်ကြလာပြီဆိုတော့ညာထပ် create လို့อ่ะဒီကျူမှာရှာကြည့်တော်ပါကြီးတော့အဲ့လိုမျိုးတိတ်ကြည့်ကျင်တဲ့နေမှာမပါဘူးလို့လူတွေကလည်းဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်နေတော့အရန်ခတ်တာတော့ဟိုဟာလေးနဲ့ကိုစော့နေတာ No, I have no idea Pinchlin. Pinchlin တော့ဘာမှတော့မသိလိုက်ဘူးเนาะ Okay, Trovian Cinnabar. Trovian နဲ့ Cinnabar လို့တယ်EOLV OVM Coco the number Naku never general Chaco တော့ပြမတော့တူလာအောင်ညာကျွန်တော်ထင်ရတော့ဘယ်လိုပြောမလဲလူတွေကလည်းအမြင်အရမ်းများသွားလို့လေအဲ့လိုမျိုးအရန်ဟိုနင်းဖြစ်တာပဲနားလည်မှုပေးလိုက်အဲ့လိုမျိုးတွေမရှိတော့ကွာဟိုပြောလိုက်ရမှာအဲ့လိုလုံးလိုက်ရမှာအဲ့ဒါကျွန်တော်နားလေပါတယ်ကျွန်တော်လည်းတစ်ခါရန်ဖြစ်တတ်တယ်လေဖြစ်တာကိုလည်းပြောတာပဲအဲ့လိုမျိုးပေါ့နော်ဟိုဘက်လူလည်းနားလေပေးဒီဘက်လူလည်းနားလေပေးကွာကဘာပဲရှိတာအဲ့လိုမျိုးညတတာနဲ့ဆွမ်းပြောတယ်လို့မျိုးကွာစာနာပေးလိုက်သူတပါအောင်လေသူ့ဘက်ကလည်းမတီးလို့မတက်လို့ဖြစ်ကောင်းဖြစ်နိုင်တာပဲလေဟုတ်တယ်မှားတယ်သူဆိုတာပဲမှားမှာပဲသူနေပြောလို့ကြားတယ်ပြရတယ်ပြင်းပြင်းကိစ္စ
ကျွန်တော်အမြင်ကတော့အဲ့လိုမျိုးကြောက်သူတို့ကိုကြောက်လို့အဲ့လိုမျိုးဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲကြောက်လို့ဟိုဘယ်လိုပြောမလဲ respect ပေးတာပဲဖြစ်ဖြစ်ပါဖြစ်ဖြစ်เนาะကြောက်လို့ထပ်ပေါ့เนาะအဲ့လိုမျိုးဘက်ကကြည့်မဲ့အစားတော့ပြောတဲ့လိုမျိုးပဲသူဖြစ်လာတာနဲ့တယောက်နဲ့တယောက် respect ပေးတဲ့နေဟိုနေလုပ်တဲ့အဲ့လိုမျိုးဘက်ကကြည့်တိုင်းပိုမှတ်တယ်ပေါ့ကျွန်တော်အမြင်ကတော့တယုံမလို့ဒီလိုဖြစ်တယ်မဟုတ်လို့ရှိရင်မဖြစ်ဘူးအဲ့လိုမျိုးတွေတော့မရှိတဲ့အဲ့တော့ကျွန်တော်အဲ့လိုမျိုးရှူတောင်းကနေကြည့်မဲ့အစားပေါ့ဒီလိုကျွန်တော်ပြောတဲ့ဘက်ကရှူတောင်းကကြည့်လိုက်လို့ရှိရင်လူတိုင်းလိုဒီလိုဖြစ်တဲ့နေပေါ့နော်ကျွန်တော်အမြင်အဲ့လိုမျိုးဒါပေမဲ့ဖြစ်တင်တာထက်ပေါ့နော်ဖြစ်လုံနိုင်မလုံနိုင်ဖြစ်နိုင်မဖြစ်နိုင်နောက်တစ်ကဏ္ဍပေါ့low crystal wins for တော့ထားလိုက်တော့5မှာပို့လို့ရ level 5မှာပဲရတာဒါပြီးတော့cinema Asmodeus စေကူပတ်စံမရလို့တော့ပတ်စံနာမရလို့ရှင်လုတ်တယ်ပေါ့အဲ့လိုမျိုးကြီးတော့မဖြစ်တင်ပေါ့ဒါပေမဲ့လည်းစောင့်ပြောတယ်လို့ပြောပါသူ့ဟာနဲ့သူ့အမြင်ကိုယ့်အမြင်အဲ့ဒါလေးတွေရှိပါတယ် user အမကြောက်လို့တယ် internet ပြီးလောက်တာအဲ့တော့ကျွန်တော်မသိဘူးတော့ but I can see how it go အခုဆိုတစ်ခါလုံး90ဆိုလို့ရှိရင်10ခုဆို900ဆိုတော့160လုပ်လို့ရတယ်160လုပ်လိုက်ရမှာဆို100ပဲလုပ်လိုက်ပါမယ်100ပဲလုပ်လိုက်100ဆို300ကုန်မယ်ဆိုတော့900ကျန်မယ်100လုပ်လိုက်မယ်0.17ဆိုလို့ရှိရင်0.17အမြောက်900ဆိုလို့ရှိရင်85ကျပ်ဘယ်လောက်ပဲကျန်တော့0.1516ပဲကျန်တော့0.16 1 2 3 4 8 9 10 6000ပေါ့6000ဘလို့ဖြစ်မှာလဲ17ကို900 17 9 55 9500ပဲရှိရဘလို့ဖြစ်6000ဖြစ်ဩတော့ဒီထဲမှာမဟုတ်ပါဘူးဖြစ်ဆိုကို17နှစ်ဖြစ်ရမှာဘလို့3ဖြစ်ရမှာတော့6005နဲ့စားမယ်ဆိုရှင်6000စား900ဆိုရှင်12တော့12ခုထပ် create လုပ်အောင်မယ်ဆိုတော့ my orders က83ဆို12ခုဆို85 still okay so 0.2 ကျွန်တော်ကွန်ပျူတာ keyboard မှာရိုက်မှာ calculator မှာရိုက်ရဘာလို့မတက်လာလဲလို့0.2 နဲ့ရဒါတော့9ရက်ထိတင်ထားလိုက်လို့ရတယ်
呀，长当当了。calculator နဲ့ရိုက်ဘာလို့ခဏမထွက်လာလဲ keyboard မရဲဟုတ်နောက်ကလောက်ရပါလေဂျွန်စီနာသူဟိုနေ့ပါလေတရုတ်လိုသူပြောတယ်ဆိုတော့ဘယ်လိုပြောမလဲတရုတ်လိုသူသွားပြီးတော့လေ့ကျင့်ပြီးပြောတာတော့အဲ့ဒါတော့ကျွန်တော်ချစ်ကြည့်ပါတယ် really cool လို့ညိုရ Christmas update ရှိတာ interesting ရောI don't think there is ပေါ့နော်ဒါပေမဲ့ဒီ fountain တူပြောင်းလိုက်ရင်ဆိုတော့သူတို့ပြော event တစ်ခုကြောင်းလုပ်မှာဆိုတော့ကျွန်တော်ထင်တာ Christmas event ဖြစ်ဖို့များလိမ့်မယ်တော့ဆိုတော့ we'll see သူတို့ event တစ်ခုအတွက်တော့သူတို့လုပ်ဖို့ရှိတယ်တော့သူပြောရတယ်ဒါပေမဲ့အဲ့ event က Christmas ဟုတ်မဟုတ်တာမသိချာတာတစ်ခုပဲပေါ့နော်ဒီလိုမျိုးလေးတော့တစ်ခုတော့ရှိတယ်တော့လေးတော့ရှိပါတယ်ဗျာတုံးတွေinteresting ကြောက်တုံးတွေဘယ်လိုလုပ်အောင်ဒီဘက်အရင်ထည့်ထားလိုက်ပါမယ် low stone တွေဆိုရင် low stone ဖြစ်ပြီးတော့ကြောက် low stone တွေလည်းတွားလုပ်အောင်လေးတစ်ခုယူငါမွေးလေးတစ်ဖြည်းဖြည်းနဲလိုက် okay ဒီဥစ္စာ grasping light GRASPI grasping light ခဏနော်grasping light က lifestyle ကြီးလား900 lifestyle ပြီရော okay 900 lifestyle ปักလိုက်ပဲရှိတယ် grasping light က900ရောသူက900ကြီးရော900ကြီးတယ်ဟင်းထိုက်ဆန်တော့ thank you for the like လိုက်လို့ပြရကျေးဇူးပါတယ် thank you dear Cobra okay စီပလင်းပုံဖြစ်တော့လန့်သွားတာဒီမှာက wood ကလက်ကိုတိုးရမယ်ဆိုတော့因素嘛都ထားမယ်even scale မှာတော့ထားမယ်ဒီဥစားဟိုဘက်ထိပြန်တည်သွားမှာfireplace accessory နဲ့ basic ဘက်ကလည်းရှိပြီလားဆိုတော့ကိုင်းဆိုတော့ရာခု feeling ရဒီပစ္စည်းရွှေ့တာနဲ့ပဲအချိန်ကုန်နေတယ်လို့မျိုးပဲတော့what should I do to this ဒီ downtown ကိုကြာဘယ်လိုလုပ်မလဲတစ်ချက်ပြန်စဉ်းစားဒါအဲ့လိုမရတော့ဒီဥစ္စာ cross weave က morning dew ကနေတွားပြန်လာယူမလို့ဖြစ်နေဒါထဲလို့ရတာထဲmorning day ကနေပြန်ယူလာpure solving
နာရီကချန်အမေနာကျွန်တော်ညီတောင်းမယ်ချန်ဟိုဘက်မှာတော့ပြစ်ထားလိုက်အထည့်လိုက်လို့ရတယ်ပြစ်ထားပါထည့်လိုက်မယ်ပုံဝင်တော့morning deal ကနေတွားယူလိုက် cross weave တွေဒီမှာအပြက် craft လိုက်လို့ရ even skin တော့မယ်ဆိုတော့ skinning တွေပါအကုန်ယူတွားလိုက်မယ် skin တွေပါယူတွားလိုက်မယ်ဒီဥစ္စာက even skin မှာဒါထား absorb water ရော shoot even ဒါ mona bluff မှာထားခဲ့လို့ရရော mona bluff မှာဘယ်လောက်ထားလဲ300ကျော် I guess ရပါတယ် mona bluff မှာထားခဲ့လိုက်လို့168ပုံလိုက်တော့ကဲအဲ့ဆိုရှင်တစ်ပင်မဲ့ထိုင်ခုတ်ပြီးတစ်ပင်မဲ့လောက်ရတော့မယ်ဒါပြီးတော့လို့ရှင်တစ်ပင်အကြီးစားခုံလားတေးစားခုံမလားနောက်တကနာညနေ4နာရီထိုးပြီညကတော့ဟိုဘက်ပြန်တဲတော့လို့ often and tanning ပြန်ယူစရာတော့ဘာမှတော့မရှိတော့ပါဘူးနော်တော့မရှိတော့မနာသေးပါအားတော့မနာသေးပါဒါပြီးဒီ water ပြန်လို့မရတယ်30ပုံလို့ but free water ကအခုကရုပ်စာများတယ်ဆိုတော့အဓိကတော့ဟိုနှစ်ခုများ Read water မှာလှမ်းဝင်စီးပေါ်တာရမ်းပေါ်တာ Read water မှာလှမ်းဝင်လိုက်လို့ရ so Read water မှာကဟိုဝယ်ရမယ်ဝယ်မယ်ဆိုရင်တော့မှဝယ်ရမယ်ဆိုတော့ဒါပေမဲ့မဝယ်လို့ရှိရင်ဒီဘက်ပဲပြန်သွားပြီးတော့ဒီကိုပြန်လိုက်ထပ်တော့တူအောင်99တော့ရေးလိုက်တာကျွန်တော် post အရင်ဝေလို့ဒီ water ဆိုရင်ရ14တောင်ကုန်အဲ့တော့ကျွန်တော်ထင်မှာပါmorning deal ကနေ64တော့အရင်ဝေလို့ကြီး morning day ပစ္စည်းကိုလှမ်းယူချင်တာအဓိကရုပ်စာယူမယ်ဆို52ရော9952ကန်ဒီဘက်50ဆို100လောက်ပဲရှိမှာနော်ရှင်းတာပဲတော့ဒီကိုအရင်တော့လိုက်မယ်ခိုးစရာခိုးပြီးတော့အပေါ်ထပ်ပြန်တက်ပေါ့ဘယ်လိုပဲရှိ Okay let's go here Metro Wood ဒီမှာတော့ငိုင်းဒီအချိန်မြေးတိုင်းငိုင်းရစက္ကန့်စာကဲကျွန်တော်ရေဘူးတွားယူတာပြန်လာမယ်
ရာလက်ခါကိုသွားပြီးတော့ craft လိုက်ပါမယ်လက်ခါတွေတော့ craft လိုက်ပါမယ်ยัง Okay, okay, toilet. See you later. Thank you for coming. Thank you for coming. 좀 잡았다. Snail. Ay, hale, snail ang video fishing. 야, 어디 요 크래프팅 하, 스타트 하, 쿠디 맞지 않아? 치아 사도지. 사 쿠디 오 맞지 않아? 잘 나. Yeah, no, guy. Yeah, like yeah, aggressive here. Unique threat 1 to 4. 1 to 6 Cineba.
Come on. Something good. Plong. So you cut out that. Cut one. Ooh. Cut one. Ooh. Yeah. Why let the sun go on shine? Why let the sun rest in shoes? Oh, Come on, give me something good. Oh, 就得了。不要，那窟窿得了。
么？砰砰啊！哇พี่จะเสียแล้วเนิร์ฟอะไรแล้วตี Oh well. I'm a Shibu. I'm a Shibu. These size go where do I'm not get I. Con nên chờ là nên chờ là anh sao này à chờ đây đó efficient nó đây đó một phía đó Wee. Menit lah. In Chapo ကလည်းဒီနေ့9000တောင်သုံးလိုက်ရော2000နဲ့9000ပဲပြန်ကျန်တော့အဲ့တော့အင်္ဂါကပေးတယ် crafting ရဲ့တုံးနေတော့ က
တစ်ပင်နဲ့ ham ဆို ham ကပိုးလွယ်တစ်ပင်ရတာမှာခက်တယ် ham ကရှင်းအမ်ပွင့်နေ 189 well at least 180ဒီနေ့196 89ဆိုတော့ကျွန်တော်ထပ်တက်သွားပါပြီ engineering ကတော့မထပ်တက်လိုက်လို့ရဘူးဒီနေ့180နဲ့6ထိရနာ186ထိရနာ No, schematic chef. Schematic တွေတော့ပိုကြလာတာတော့တွေ့ရတယ်။ဒါပေမဲ့ the point is ကကောင်းတဲ့ schematic တွေမဟုတ်တာပိုခံစား။အဲ့ဒါဘူးငိုကြတယ်တော့ဘူးအော်တယ်တော့မလို့တော့ Hello ကိုကိုမောင်မင်္ဂလာပါလို့အဲ့လိုပြရတယ် Hello Shirelo မင်္ဂလာပါ Thank you for the like colorful wind chime ပေါ့ဒီလေဟာတောင်းပစ္စည်းရလာပေး 破有点逼了。Got light mode.
မြားတွေကောင်းပါဆိုင်
Well, if you are a subscriber to my channel, you are going to get lucky again because you're going to get insider trading news first before everyone else. So I've got today a bunch of different things for you guys to dig into. All right, we got things to buy, we got things to sell. Okay, we got a lot to look at here. So I'm just going to jump right into this, and we'll see if on your server, if any of these are viable. But on my server, pretty much all of these are viable. So hopefully at least one of these will work on your server, but it's kind of hard to know because low pop, high pop, that kind of thing. You know, a lot of things can be different. Okay, so the first thing is pretty massive. So the first thing is, again, with these moats and these quintessences, there's a huge opportunity. So if you saw my video from earlier today, they confirmed that quintessence will never drop again from those elemental creatures. Now, as for the moats, they made it sound like maybe they're supposed to drop moats now. I'm not sure how they're going to change it, but they're definitely not going to drop 100 plus moats. They're going to drop, I don't know, 10 to 20, 1 to 5, whatever it is, it's going to be significantly less moats. Now, obviously, the market has corrected because of this after my last video talking about this, and life moats are going up now. But there's one thing that doesn't make any sense in light of this news, guys, and this is where you can make some insane money. Life Quintessence keeps on getting listed for cheap. Like, really cheap. And it's not just my server. A lot of servers are like this. That's how I found out. Someone in my Discord was like, is this happening on your server? And I looked and I was like, sure enough, it's happening on mine too. So here's the situation with this. The reason people keep doing this is because there's all these people out in the world who got their logging to 200 on those wolves back when they dropped Life Quintessence. And Life Quintessence wasn't worth much, so they just jammed the 4,000 Quintessence or whatever they had into their storage and just left it there to rot somewhere in, like, you know, Eben scale, somewhere random. They just threw it and just left it. So all those people are like, oh, whoa, it's worth like 3 now. And so they all start going to their storages and unloading. But at some point, the supply will run out. And when that supply runs out, this price is going to go way up. It's going to actually stabilize at where it should be. Where at 0.3 even, it should be worth a lot more than worth a lot more than 3 for the quintessence. Now, life moats have historically been the cheapest moat, but the reason for that is because life quintessence dropped off those wolves. So nobody ever had to convert moats into quintessence, which is the biggest burn of moats in the market because it takes 60 moats to make 1 quintessence. Well, sorry, the math's a little different than that, but that's about roughly how it is. So what's going to happen then is life moats are going to go up in price, assuming they don't bring back those drops or make it like 30 or 40. If they bring them down to 10 to 20 or 1 to 5 or get rid of them entirely, life moats will be worth closer to the price of all the other moats. So on my server, it's going to be different on every server. My server, the other moats hover between 0.7 and 1.5. And then the life moats historically have been 0.3 to 0.5 in relation to that because life quintessence is free. But if life quintessence is not free and those moats only drop like 1 to 5 per wolf or something, then suddenly life moats might go up to like 0.7 each on my server. And at 0.7 each, this life quintessence should cost at least 25 coins or something like that, not 3. So in light of that, what I'm going to do is I'm going to buy up crap tons of life quintessence at these prices. And I'm also going to see about buy orders. Let me take a look at buy orders too. What are they at? Okay, 1. I will buy 10,000 at 1. I don't know if I want to put it that much down. I don't know if I'm going to fill that much. So I'll just put 7 just so I can keep some free money. All my money's tied up right now. I don't want to tie up all my money right now. Someone might just overcut me anyway. But yeah, so I'm going to buy up crap tons of this 3. I'm going to put buy orders for 1. I'm just going to keep an eye on this. I'm going to keep on dipping into this and buying into this when I see a lot of it listed for way too cheap. And then I'm going to throw it in one of my storages. In this case, it's Monarchs. I never go to Monarchs. So I'm going to go there, which is where I'm at right now, and I'm just going to throw it all in my storage and just let it rot for the next few weeks until all this gets sorted out and a new price comes up. And if before then, if I see it go up, I will come and unload it from storage onto the trading post, you know, ahead of schedule. But I have no problem sitting on this for a long time, like 1 week, 2 weeks, 3 weeks, you know, that type of time frame. So this is something that is a huge opportunity on a lot of servers right now. People are not realizing what's happening, and you can definitely buy up this life quintessence. If you have the bankroll to do it, you can buy up this quintessence and hold it for a few weeks, and hopefully at some point it'll pay up. You want to sell as quickly as possible, though, if you see it go up, like to 20, because we don't know how they're going to change the moats. It sounds like they are going to nerf them,
but they might only nerf them to 20 to 40 per drop or something where it could still affect the market. But either way, they're worth more than a coin a piece, okay? Because those life motes are always going to be worth at least 0.1 or more, and there's no chance that the life contestants is worth 1 a piece then. So if you see it like that, buy that crap up, hold that, and make some insane money. But that's not all for today's video. We've got lots of stuff today. The second thing that we're moving on to is alchemy. You know how there's that new ingredient, and you have to use Alkahest in order to make potions. So infused Alkahest is 10 Hyssop. By the way, I told you guys in previous videos to invest in Hyssop, and on my server at least, it is turning out to be very true and very crazy. Prices are going through the roof compared to what I paid, like at least 5 to 1, and maybe it'll go higher, we'll see. Okay, so Alkahest. 10 Hyssop to make 1 Alkahest, right? And an Azoth water for the infused. It's not Azoth water for the other ones, but Azoth water for the infused. And then infused health potion uses the Alkahest, and then a medicinal reagent, and then earth reagent, spirit reagent. So there's something that's not adding up though here, all right, on my market. And maybe you'll see this on your market as well. And the same thing's going to happen for the mana potion, okay? And the regeneration potion. We got the same issue. We use the infused Alkahest. And then these things, which cost, depending on the ones, 1 coin, 2 coin, you know, something like that. Or in this case, 0.5 and 1. Well, after the earth moat thing from the last video, I don't know what the price can be like now. But, you know, at least another coin on top of that. So wait a minute. Let's take a look at this together, guys. All right, so let's look at infused health potions. All right, so they're 3 apiece. So that must mean the other ingredients are like free, right? But wait a minute. Let's look at Hyssop. So we need 10 of these to make 1 infused health potion. So 10 of these is 6 coins. It costs 6 coins, but wait, there's more. What about Azoth water? Azoth water is 3. So that means just from those 2 ingredients alone, we're at 9 coins to craft an infused health potion. What about the motes? What was it? Was it soul mote? Soul motes are 1. So we're at 10 coins. At least 10 coins to craft 1 infused health potion. And they're only 3 apiece. And here's the thing. I was going to make this video earlier, but I got caught up making another video, which I don't know if I posted before this one or after this one. I upload them, but I don't always post them in the order I uploaded, so I don't know which one's coming first. But they were less than 2.5 earlier today, and I doubted myself. I was like, okay, well, I don't know. I don't know why I doubted myself. The math's right there, okay? But there were like 3,000 infused health potions at 2.5 or less. Someone came by and they bought them all. Also, it's going to depend on your server for this one. We got more coming. So if this doesn't make sense on your server, don't panic. I got more in this video. Much more in this video to go over. Not just this. But we're going to look at potions first. So the health potions on my server get used like crazy. I have a PvP heavy server. People do Outpost Rush all day long. People pop these things all the time. People bought these at one point, even when they were 15 coins a piece, people were buying them. That's how much people buy them on my server. Thousands of these get consumed every single day. And now that open world PvP got buffed, even more is going to get used every single day. So on my server, obviously it's going to be different if you're on a low pop server or a more PvE oriented server by just random odds. But on my server, my guesstimate on the average consumed infused health potions per day is somewhere between 3,000 and 7,000 of these consumed every single day. I know that sounds crazy, but I've dabbled in this market before, and based on my sales volume, that's where I would guess the actual volume of usage is for infused health potions. I want a medium to high pop server. Sometimes there's queues even on this server. Okay. So with that being said, I think it's probably a good idea, if all these factors line up on your server too, to buy these infused health potions up. Now, in my case, I really wish I would have bought the 2.5 because it was guaranteed money. That's the cheapest I've seen them for in like 4 weeks. But I'm at least going to buy these to 3, and I may even just buy these all the way to 3.5. The big problem is I got to find storage space now. Okay, so storage space is going to be a killer. So one thing you can do is just immediately turn them around and sell them for 14 days at the price you hope they will go to, and then just deal with it later. And if they do go that high and they all sell, then that works out, and there you go. But I'm just going to go ahead and buy thousands of coins worth of these because I have money to invest. I'm going to take this risk, guys. Now, you guys don't have to take this risk, but I'm going to take this risk. So what you can do then is go back and sell them then for 14 days. There'll be a listing fee, whatever. And I'm going to say 7.4 for this one, right? And I'm just going to list for random amounts like that. And I'm just going to
hope that they sell, and if they don't, I'll be able to pull them whenever I want and relist them for cheaper here and be able to turn some kind of profit, because there's a very, very, very high chance that they're just going to be going up. They're just going to be going up. Okay. Also, did someone just list more? Hold on a minute. 7.8 list, or is that like a visual bug? Someone listed more. I want those 2.9s. Oh my god, someone just listed an insane number of 2.9s. Okay, well, I'm going to buy those after this video because it's just, I don't want you guys to sit here and watch me buying things. But we're not done with infused health. Sorry that I dragged it out so I didn't mean to. Infused mana. Okay, infused mana. These were like 0.2 a piece on my server. They're already to 1.5. Actually, they're 2 because there's no volume available for these. These also are going to cost at least 6 coins to make minimum. So you may want to consider buying infused mana potions too. I'm at least going to buy up these because I need infused mana potions. I've been meaning to buy some for a while for PvP because I'm a healer and I burned all my mana. But that's another one. And then there's infused regeneration potions. Same deal. Same deal. In my case, these happen to be higher. Now, your server, you might get lucky and these will be cheaper than the health. Maybe this will be the one you invest in. But look into these guys. Consider buying these and holding them like a stock market, and selling them back because Hyssop is only going up. So let me go back to Hyssop for a second. Hyssop is going up. And some people were like, well, then people will just gather it. Not so fast, though. That might be true on a low pop server. But if you're on a medium to high pop server, there's a problem. So many potions are used per day, and Hyssop's used in the lower tier potions too, that the average daily consumption of Hyssop now is on my server, as a reference. Your server is going to be different. On my server, the average daily consumption of Hyssop is going to be somewhere between 30 and 100,000 Hyssop a day. It's hard to know. I mean, maybe more, but it's going to be at least 30,000 a day because I know at least 3,000 infused health potions get burned a day. Right there, that's 30,000. So probably like 200,000 Hyssop a day, at least 50,000, I'd imagine, but just to give you a range of how much is used a day. People think, oh, they'll just gather them. You have to ask yourself, what if every single Hyssop spawn in the entire map was being gathered at all times? How much Hyssop would be generated a day doing that? I guarantee that, I don't guarantee, but I want to think that that number is probably only like 20,000 an hour, 10,000 an hour if all the Hyssop spawns in the game were harvested non-stop, literally all of them. Because I don't know if you guys have ever farmed Hyssop for spices, seasonings, I mean. But then we drop like 5 each. So it takes a while. They have 15-minute respawn, 5 each on a Hyssop. And sometimes they come big clusters, but Hyssop's kind of a bitch to farm. so these prices on my server have only been going up. They were 0.2 this morning. They're 0.6 now. I don't know if they'll stabilize. But if they stabilize higher than 0.5, these health potions are going to cost a fortune to make. Absolutely crazy. All right, so I'm sorry that I felt like it dragged on for so long, but let's move on to the next one because we're not done here. There's more. There's more going on in 1.1 to make money. I've got a lot of it to dump at you guys right now. Okay, so here's another investment opportunity for you guys and another thing you should sell if you're holding any. So if you've ever made Runestone, Runestone requires Obsidian Voidstone. So Obsidian Voidstone, maybe it's 5 a piece on my server. It's come down. It was 10, and there might be a reason for that. Obsidian Voidstone uses Loamy Lodestone, which is worth 4 a piece. You get these from Earthcrag, and it's just a pain to get enough of them, so the price is always kind of whatever, 5, whatever, and you need, I don't know if it was 1, I can't remember how many you need. I just know you need these for those, and then you need a bunch of Voidstones to make a Runestone, and you need Runestones to make dungeon keys. So Loamy Lodestones, of course, have value. But there was a change in 1.1, and now you type in Lodestone, and all these other Lodestones that are worth a lot less can now be used instead of Loamy Lodestone. You can use any Lodestone in order to make the Obsidian Voidstone. So just go through on your server, take a look at what Loamy Lodestone's going for, then go look at your other Lodestones and see if you can find them for like less than 1 or something really good, and then go through and buy them. Now, I personally am not going to get into this one too much because the margin's only a 2 to 1. And so Lodestone's going to go down, or Loamy's going to go down, the other ones are going to go up, so the price is going to meet between them. So on my server, the price is going to probably be like 3 or 2.5. So there's not a lot of wiggle room on a lot of these, so I'm not going to touch it. But look it up on your server, because on your server, you might get lucky. Because every server is different. You might be able to see where Loamy's at 10, and one of the other ones is at like 0.5. Then go to that 0.5 one and buy the crap out of it. All right, and so on that same note, Molten Rune, and there's a whole bunch here. Molten Rune, and we got Glowing Spore,
and we have Corrupted Rune, and we have Earth Totems. Now, these all drop from different open world dungeons from Elite Supply Chests. I have a video actually on how to farm these every single day by yourself in case you're curious. I'll try my best to remember to link that in the description for you guys. But these should go up in price because they made it cost significantly less corrupted crystals and materials in general to make the keys for Genesis and Lazarus. And these are used also to make those. So that means more of these will be used than were in the past. And I already see this in Molten Rune. On my server, Molten Rune was only worth about 2 coins, 1.5 coins, literally 12 hours ago before the patch hit. Now they're up to 6. I actually already bought 28 back then. I could have bought way more, but I just wasn't taking it seriously, and big regrets, it's already at 6. So check the prices on that. Glowing Spore. Now, this one's always the cheapest, so I'm kind of afraid to even get involved in this one, and I might regret it. Who knows? It might go to like 3 or 4 or 5 or 6, and I could have bought it at 1. You know what? Just for the heck of it, it's not very much money anyway. I'll just go ahead and buy a little bit more. But, yeah, this is another one to look at. Think about investing it, because these got to go up. I mean, they're literally going to be used like 3 to 4 times more often probably now. So, but you don't have to get invested in that one if you want to. There's not even a lot of money there, but that's definitely one to take a look at. And again, server by server. Look at every server. You know, whatever server you're on, that's the kind of thing, you know, you just want to look at each one and see if you can find one that works for you. Now, there's one other thing about the same kind of topic here. And then we got something that's another way to, like a crazy way to save money with something that changed. So, Void Ore. Do you guys have Void Ore sitting around for any reason? Okay, on my server, it's surprisingly still worth 3,500. I saw it all the way down to 2,000 like 5 days ago. I'm surprised it's rebounded a little. If you guys have Void Ore, I would consider selling that crap as fast as you can, because they added that luck bonus for PvP for gathering of 30%. And so that's going to make Void Ore even easier to get. Once you get that additional 30%, it's going to bring that average up so much higher that Void Ore is going to be generated significantly more. And now, people do have to have PvP on to go do it, so that's going to slow them down, right? Well, if everyone's fighting over the Void Ore and everybody has that stuff on, just on average, you're probably going to generate more. Like, let's just be real. It's going to be generating. Now, I could be wrong on this, but it's been trending down anyway. So if you have any sitting around, dump that crap. Dump that crap so fast, okay? Okay, so the last tip here. Actually, the last tip. So, one thing that changed is that 10% PvP luck to normal luck. It's either that or there's some kind of like exploit going on or something. Well, at least on my server, and I got alerted this because someone else told me this was the case in their server. So it's up in my server too. So if you go to weapons or armor and you organize by gear score, nowadays on mine, since the patch, there are so many gear score 600 items for sale, and it's growing like every day. That if you guys want 600 gear score armor, just look through here for some good deals. Like, here's a hat for 1,200. It's not got the best stuff on it, but you know, if you check this every day, you might be able to find something that's as good as Voidbet or better and only pay like 2,000 or 3,000 coins for it. So this is for saving money after the patch, because whatever changed, there's just so much 600 gear score legendaries, so many gear score 600 legendaries on the market now. Absolutely insane. So just look through here every day and see if you can find something that's a really good fit for you, and it'll save you a ton of money. And you don't need to get your watermark on to put it on. If you just buy a 600 gear score thing, you can just throw on 600 gear score. It's as easy as that. So definitely check this every day, and you might be able to find some deals that'll save you an insane amount of money in the long run, where you just buy something instead of buying Void Armor. So just keep an eye out, and you might get a good deal in here if you look all the time. So that's everything for this video. This video had a lot of random stuff for you to look into and investigate, buy and sell, invest in, and lots of different...
Okay, sorry. Yeah, it's it. Earnest soul. Yeah, damage in the name yeah like come alive. Oh, damn, I'm here. What the heck? Yeah, I'll bet in no line on my soul.
okay ကျွန်တော်ဒီနေ့ဒီလောက်ပဲတော့နောက်ပြန်နေလေနောက်ပိုင်းမှာထပ်ပြန်တက်တာပဲတော့အဲဒီတစ်ချက်ဟိုလို့ရှိရင် okay good night see you tomorrow guys bye bye ညာဘက်ကျရင်တော့တက်လာဖို့လို့မရှိတော့ပါဘူးစောချီနီတော့ဒီမှာ like လုပ်ပေးတော့ thank you so much ဒေါ်လာ1000ရေးမယ်ကိုရတယ်နည်းနည်းလေးရှင်းပြလို့ရဟိုနီးကိုပြောရလားလို့ဟိုဗာလဲ Axie Infinity ကိုပြောရလားလို့ခဏနေရောနော်ခဏကျွန်တော်ဒီမှာပြီးဖို့တော့လုပ်နေ Axie Infinity ကရှင်းတာတော့မရမလို့ရတယ်ဒါပေမဲ့အခုရှိတာကဥမာနဲ့ပြောမယ်ဆိုတော့နော်ဒီရလေးထားပြီးဒေါ်လာ1000ရင်းမယ်ဆိုလို့ရှိရင်အခုမှစီစဉ်စတာပေါ့နော်ဆိုတော့ကိုတိထားမှာကတစ်ချက် SLP တရက်ကိုအနည်းဆုံးတော့တရက်ကို85တော့ကိုရအောင်ပြန်ယူရမယ်ပေါ့နော်ဆိုတော့ SLP ဈေးကဘယ်လောက်ရှိလဲဆိုတဲ့ဟာကSLP ဈေးကိုကြည့်တက်လားဒါမှမရှိဒီလောက်လောက်လိုက် Discord လာလို့ရတာကျွန်တော် Discord မှာရှင်းပြပိုကောင်းလို့ပြီးတော့ကျွန်တော်ပြတဲ့ဟာလေးနဲ့ပေါ့နော် Discord နဲ့လုံနိုင်လို့ရှင်တော့ပိုးမြန်လိမ့်မယ်တော့ပြီးတော့ကျွန်တော် screen share ကြီးပြလိုက်လို့ရတယ်ပေါ့နော် Discord ပိုတက်လာလို့ရတယ်ကျွန်တော်ဒီ stream တော့ကျွန်တော်ပြင်တောင်းနေတော့ပိတ်တော့မယ်ပေါ့ဆိုတော့ဒါပေမဲ့ Discord မှာရှိသေးလို့ရှင် Discord မှာပြောလို့ရသေးတယ်ချင်းတဲ့ Discord ပေါ်လာလို့ရလား Okay အဲ့ဒါဆို Discord မှာကျွန်တော်စောင့်နေလိုက်မယ်နော်အဲ့ဒီ live ထဲမှာပဲဝင်လာလိုက်ပေါ့နော်ကျွန်တော်အဲ့မှာရှိမယ်နော်အဲ့ဒါကျွန်တော်ခု live ထဲမှာရှိရအားလို့ရှိရင်ဝင်လာလိုက်နော်ပြီးတော့ရှင်ကျွန်တော်အဲ့မှာရှိနေတယ် Okay ကျွန်တော်ဒီဥစ္စာအရင်ပိတ်လိုက်မယ်အချိန်လေးပြည့်ပြီဆိုတော့နောက်မှကျွန်တော်ပြန်တက်လာ See you guys tomorrow bye bye